Yini Tadana Do Ni Na Thao Nga Ya Nga Sa Khuna Khune Koza Dagri Thang Tong Ya Khuna Se Nga Khune Dagore La San Sa Tong Ye Kare Ni Na Thao Prasa Le Khune Pipwari La San Ne Ye Virang Zun Ne Bodhu Ne Magwe Tang De Da Ji Magwe Myo Aung Chan Da Ya Yang Min Su Tang Di Zeri Do Khana Kuri Chang Chang Tuy Na Se Yin Chin Ba At Do ยังอมมีสุตังติสิริโยทุติยอเจญญะธรรมปูชาทะเพ็งปวยเวเตยเวมัตติอลุชิญญะผิดจัตติณเปตโตมิบะเมอมุทาฤยยานันเนสะตะลันณีอุมยะอุโดมโมโมเอตามังโจสินแทมังอองตันทุนมังอองโมไนตะมิมะวินมิมิโจเอ็มโออุเตจองยองเวยมิตาสุนินตะกวะ เตียนะปริตตะกองตรอกองโตอิอามิตาทานะปิสยะทานะโกธรรมทานะอมตะทานะอภิวจาชิมิเปเมเตียรเวอมีกะพุทธะอโลจะอนัยอยู่จินเตียรอปริตัยเตียรเวอมีกะพุทธะอโลจะอนัยจินเตีย ဒီနေရာကိုမဟုတ်ကြမနာကြကြသေးမည်တရားတော်ရဲ့ပိုင်ရှင်ဖြစ်တော်မူသည့်သုံးလောကထွတ်ထားရှင်တော်မြတ်ဘုရားအားတရားတော်တရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကပိဋကတ်တော်လာဖယားရှိခိုးဖြစ်သည့်နမောတတဖယားရှိခိုးဖြင့်ညဉ့်ညာဖျားပြသုံးချင်းသုံးကဖယားရှိခိုးကတော်ကြပြီလျင်တရားဝအရှင်တိုင်ပေးမည်မြမကဗျာများဖြင့်လည်းရှိခိုးပြီးတကာလအဆုံးမှသာတို့အနုမောဒနာခေါ်ဆိုရွေ့ဓမ္မသဘင်ကိုဖွင့်လိုက်ကြမှ
dada bhagavado arahado dhamma dhambo dada namo dada bhagavado arahado dhamma dhambo dada namo dada bhagavado arahado dhamma dhambo dada kileda mandamya kinsimpa yue Magamuso Agudo go Segue Shile Mabu Miedi Arahan Gontin Kayashi Long Song Tinsha Nyadayago Sayamago Godo Mubjin Majin Majin Adi Mandi Tamatam Buddha Gontin Payashin Bono Song Song Dago Gontin Tumya Timbo Yisong-dong-mu-di Bhagavā-gong-thin Paya-shin Tho-paya-shin-a Tabhiro-mya-ga Kong-no-go-ma Kong-no-lo-ang-ga Ucha-yo-jo Lazong mo yue Shiko bai Mya swa bhaya Tadu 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 Dhamma Gavi Ngopaya Shiko Yopina Lai Bhavi Pritha Bhantaro Gondok Tin Yore Iriya Pumya Pshetya Romya Nāyū mātā nāyā bābī Dīyārā āmīgā Bhūdā alūjā Nāyū jīn Bhūdā alūjā nāyū jīn Hōmē pōnīgā gārāzē Ubaqā hāpūyū āyīn nāyā hōmā yātū Hāpūyū āyīn yāu mērā hūpāmā
ဟိုဘက်ကဟာအဖွဲ့ဒီဘက်ကဝါအဖွဲ့နော်တရားနဲ့ပျော်ပြီးတော့ဝါကနေဝါကနေတန်းပြီးတော့အိပ်ပျော်သွားမှာဆိုတာနော်ဟာအဖွဲ့ဒီဘက်ကဝါအဖွဲ့ပါဖွဲ့လေတကယ်ဝါမှာနော်ရှေ့ရှေ့ရတငယ်ချင်းတွေတော့ဟောသွားတယ်တငယ်ချင်းတစ်ပါးကတငယ်ချင်းတစ်ပါးကမျက်စိမေ့ပြီးတော့ မျက်စိမေ့ပြီးတော့သူပြောချင်တာပြောသူဟောချင်တာဟောအောက်ကပရိသတ်ကဝါပြီးတော့လေတန်းပြီးတော့အိပ်ပျော်သွားရှိတယ်เนาะနားလည်းပေးပါသူကဘုမဆင်ပေါ်တက်ရတာဆိုတော့လေဘုန်းကြီးတို့လည်းတရားစပြီးဆင်ပေါ်တက်လိုက်တာအခုမဝေးသုံးောက်ရှိပြီတော်တော်ကျယ်တယ်အတန်းကြီးပရိသတ်တို့များနေတယ်တကယ်ကြီးမျက်စိမေ့ပြီးတော့ရွတ်ချင်တာရွတ်နေလား အောက်ကပရိသတ်ငိုက်တယ်လို့ငိုက်နော်ပြန်ပြန်နေတဲ့လူတွေပြန်ပါတော့နောက်ကလူကတော့မမြင်တော့ပြန်ပါဗျာအဲ့ဒါနဲ့ကြာနေကစရာတော့ရေဟောတာသွားသတိရတယ်ဘုန်းကြီးတော်ဟာပရိသတ်မကြည့်ဘူးပရိသတ်မကြည့်ပဲမျက်စိမိတ်ပြီးသူဟောနေတာအတကောတဏှာကြီးပဲနှာကြီးပရိသတ်ကဘုန်းကြီးမျက်စိမိတ်ရဟောနောက်ကပရိသတ်ဖဏ္ဍလေးကန်ပြီးတော့ပြန်ပြန်သွားတယောက်ပြီးတယောက်ပြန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 ်သွားတော့ โอ้ดองหน้ามาไอ้กะลีเลี้ยวยิงเหมือนป่ายถ่าเลยธรรมะนี้เตี่ยวไปธรรมะกะลีอ่ะไอ้นี่ตัวเปลี่ยนไม่เอาตัวอาจารย์ทุบเลยเปลี่ยนจริงๆดิอันนี้กะลีโป่งใส่ซวยเลยเสื้อกะลีอ่ะงูวอว้าถ่าหมดเลยขาจังกะลีโหเนี่ยคัดปิ๊นๆซะๆเลยแผ่นแน่ใหญ่ไปแค่กองนี้งูมันนี่เนี่ยโหมันนี่ปะทวยอ่ะกูที่อภิธรรมไม่ฉะเสียวงูมันนี่เนี่ยโหมันนี่ปะทวยกว่ากูที่อภิธรรมไม่ฉะเสียวสุบิ๊ดพ่อนี่อลกานี่อ่องยะนะ เบซ่าขันอะไรอ่ะเมษีไม่ไปต่อติได้ตะไงจริงอะเมษีไม่ไปฮอดอ่ะอเบซ่าไม่ขันหรอกเนาะเบซ่าขันน่ะเป็นมโซบอกกูอโชไม่ရှိဘူးอโชไม่ได้ยังทําเองจุยได้ปฏิญาณจ้องขอทาไปแล้วเนาะแต่แม้ปริตัยโหญีนูก็တော့เนเนเลยป้ายใหญ่ရှိလာပြီဆိုတော့လေ ပါရင်နဲ့ပြိတ္တအခြေအနေတိလာပြီဆိုနည်းနည်းဝါးခြင်းနဲ့ထင်လို့ရှင်လေဟာအဖွဲ့ရစကလုံးလေးနဲ့ဟာအောင်လှုပ်လိုက်ရင်တော့မဝါးလောက်ဘူးထင်တာနော်မဝါးလောက်ပါဒါပေမဲ့ပြိတ္တဘုန်းကြီးတို့ဂုံယူပါတယ်ဝန်တာပါတယ်အဲ့ဒီဟာအဖွဲ့နားမှာနေတဲ့လူတွေကဟာကိုမကြည့်ဘူးဗျာတဲ့အရှင်ဘုရားတရားနာခြင်းလို့လာပါတယ်ဘုရားဆိုတော့ဩမစိုးတရားကိုချစ်တယ်တရားကိုတန်ဖိုးထားတယ်ဟာထက်တော့သာသွား
ဟာရတော့ဟာရတဲ့တင်ကအဖြစ်ရည်လက်ရပြီဆိုရင်အဲ့ဒီရည်မှုရဲ့နောက်မှာငိုမှုတွေပါတတ်တယ်တရားကတော့မရအောင်ဒါပေမဲ့နှလုံးသားထဲမှာအေးချမ်းမှုတွေဖြစ်စေဒါကြောင့်မလို့ဘုန်းကြီးသူတို့ဟာအဖွဲ့နဲ့မပြိုင်လိုပါဘူးဒါပေမဲ့လေဘယ်သူအလိုကြပြိုင်ဖို့လိုတယ်လဲဆိုတော့ဗုဒ္ဓအလိုကြပြိုင်ဖို့တော့လိုတယ်ဘယ်သူလိုကြလဲ မြတ်စွာဘုရားရှင်အလိုကြအနိုင်ရအောင်ကြိုးစားရမယ်တဲ့ဘုသူ့အလိုကြလဲမြတ်စွာဘုရားရှင်အလိုတော်ရအနိုင်ရအောင်ကြိုးစားရမယ်တဲ့တရားတန်လေးနဲ့ဟဲလိုက်တာဟိုဘက်ကဟာအဖွဲ့ကြားလို့ကြားညာဆိုပြီးတော့ကြားမှာမဟုတ်ဘက်ကထုနေတာအသက်ကောနော်ဘုရားအလိုကြအနိုင်ယူဖို့ဆိုရင်ဘုန်းကြီးတို့ပြိဿမြာကိုမေးဖို့တခုတော့ရှိတယ်အနိုင်နဲ့အရှုံးဘာနဲ့ပါလို့ အနိုင်နဲ့အရှုံးမှနိုင်တာတဲ့ရှုံးနာနိုင်နာရဲ့ရှုံးနာဘာကကောင်းလဲနိုင်နာကကောင်းသလားရှုံးနာကကောင်းသလားနိုင်နာကောင်းပါလားဗျာနိုင်နာကောင်းမလားရှုံးနာကောင်းမလားနိုင်နာကောင်းပါဘူးအဲ့ဒါနဲ့ပတ်သက်ပြီးဘုန်းကြီးဒီ Chinese New Year ကိုရီးယားကိုပြန်သွားသေးတယ်တရားပွဲတွေကိုရီးယားမှာလည်းနှစ်သိက်ကိုတရားပွဲရှိတော့ တရားပြန်တော့ကိုရီးယားမှာလည်းနားမလားမနားဘူးကိုရီးယားတရားပွဲနှစ်ပွဲဗမာတရားပွဲနှစ်ပွဲဟောပြီးတော့9ရက်တည်းနေပြီးပြန်လာတာဖေဖော်ဝါရီ3ရက်နေ့မှာပြန်ရောက်တယ်တရုတ်နှစ်တည်းကိုပြည့်ရဟောမှာတရားတော့ဟောပြန်လာပြီးနောက်နေ့ရင်းငင်မတရားဟောဇက်တိုက်ရန်ကုန်ဟောမနေ့ကရန်ကုန်ပြီးတော့ဒီနေ့မကွေးဟောမနေ့ကယင်နံကြောင့်ကလေးတရားပွဲဟောပြီးလို့ရှိရင်အဲ့ဒီ9ရက်မနေ့ကညောက်ဆယ်မှာဟော ကျောက်ဆရာတို့တမင်ကရက်ကိုပြောင်းပြီးတော့ဘုန်းကြီးဟောကျင်လို့ဟောတာပြင်းတဲ့လူကလည်းရှင်မယာမနက်ဖန်ကဘာနေ့တော့ဘယ်နေ့ရက်နေ့လို့ဖေဖော်ဝါရီ13ရက်ဘာနေ့လဲတော်သေးတယ်တိလို့နော်
တချို့ကဘိုးချုပ်မွေးနေမသိဘူးဗလက်တိုင်းဒေးရောသိတယ်နော်ဗလက်တိုင်းဒေးရပဲနည်းနေတယ်ကြီးတို့မတူကမာတွေသိတာများနဲ့အငယ်လေးတွေနော်ဘိုးချုပ်မွေးနေတော့မသိဘူးဗလက်တိုင်းဒေးရောသိတယ်နေတူးနေမြဲဒီနေ့ကပါနေတယ်ဆန်နေရဲ့ပြီးတော့စုနေ Union of Myanmar ဖြစ်အောင်ဘိုးချုပ်အောင်ဆန်းကိုစူးစမ်းခဲ့တယ်နော်မန္တဖန်ကအဲ့ဒီကျေးဇူးရှင်ဘိုးချုပ်တခင်မွေးဖွားတဲ့ပတ်သေးဘိုးချုပ်မွေးနေတပတ်ခါကိုနေ့မဆိုင်ဗလက်တိုင်းနေ့ပါလုံနေနဲ့လူကြီးလို့ရှင်ဗလက်တိုင်းနေ့အထိမ့်အမှတ်နော်တယောက်နဲ့တယောက်ချောကလက်တော့မကြွေးကြနဲ့ကြွေးရင်အဲဒါကားစိတ်တွေပါတယ်အဲ့တော့ကြွေးမဲ့ဆန်းဘုန်းကြီးရှိကိုလာပြီးတော့အာမန္တဖန်ကတပတ်ခါ14
ကိုယ်ကထားပြီးတော့ပေးတယ်လားချောကလက်ဆိုတော့တော်တော်လုံးတယ်မန်းတော့ဒါလေအဲ့ဒီ14ရက်နေ့73ရက်နေ့ဘိုးကျုံမွေးနေ့ဖြစ်တဲ့အတွက်ကြောင့်အရှင်ဘုရားကြောက်စေတရားပွဲကိုတော့ဘိုးကျုံမွေးနေ့မှာဟောပြီးပါဘုရားဆိုတော့ဘုံညာကျန်တဲ့နေဆိုရင်တော့ဟိုမှာတရားပွဲရှိတယ်လိုင်တရားပွဲ73ရက်နေ့ပေးထားပြီးဒါပေမဲ့လျှောက်တဲ့လူကအလျှောက်ကအရှင်ဘုရားကြောက်စေပါဖေယဘယ်နေလဲ เจ้าเสบาพะยาเจ้าเสบาพะยาเจ้าเสบาบงยาอ๋อเจตุရှင်ตะไกอยู่ตั้วตริยาตัดฉုပ်จี้เยษาติฉะฉวยมวยแยเมียเจ้าเสบาลิอะไรจังเปี้ยงบ่ไล่ตาหลั่นยาฮ้อแม้73เยกูเสยเยนี่อะရှင်ปัญญาวระเนี่ยเนเนเฉิ่งพี่รอะရှင်ปัญญาเดบี้รอเสยเยนี่ฮ้อแม้พะยาไล่มา73เยนี่เดบี้รอเจ้าเสบาบาพะยาสิบงยิงเจ้าเสบามะแน่บังหาฮ้อมา ရှင်ထဲမှာခံစားနေရတဲ့အောင်းလုံးနေเนาะအဲ့ဒီမှာသွားပြီးပောက်ကွဲမလားလို့စဉ်းစားတာကြိုက်တဲ့လူကြောက်စရာလိုက်ခဲ့တကကြီးရဲ့ဇာတိချက်ကြီးမွေးရဲ့မြေမှာဓမ္မနဲ့သွားပြီးကျေးဇူးဆက်တယ်ဓမ္မကင်ပြီးတော့သွားတယ်တရားကင်ပြီးသွားမှာเนาะကိုလိုခုတ်တဲ့ဓမ္မမဟုတ်ဘူးတရားနဲ့သွားပြီးကျေးဇူးဆက်မဲ့တဲ့အဲ့73ရက်အဲ့မှာကြောက်စရာမဟုတ်ပြီး14ရက်ဘုန်းကြီးဒလောက်ကိုကြွား 15ရက်ဒေဒီရက်16ရက်ခွန်ကြိုက်ခမီး17ရက်ရံကုန်19ရက်တာယောဒီဟာအဆုံးနေတော့နေပြီးတော့ပါသေးတယ်နှစ်လပိုင်းကပြည့်သွားပြီအေးအဲ့ဒီလိုမအားလက်တဲ့ဂျာတာမကွေးကိုဒီအောင်မြင်ညံအောင်မြင်ဘုရားကနေမနစ်ကဟောပြီးတော့ပောက်သွားလိုက်တယ်လို့ပြောရမှာပေါ့နော်ပောက်တယ်လို့ပြောလူစကားနဲ့ပြောရင်လေစီဒီရဲ့ငကူကအလဲအပေါက်ကြီးလေ ไอ้อปอกนี่จ้องอ่ะล่ะซีดีไอ้อันนี้มะกวยนายกุญญีหมู่อะเต็มเป็ดไอ้อันนี้พี่รออูเม้นล่ะอะแท้เม้นล่ะเย็นนั้นจ้องอะกูမျိုးติดกะ2เย็บไปบาซะล้ํามาเวลาสอบเนี่ยฎับปองนี่โลปี้ไล่อ่ะจ้วรามาบุตัวนี้จ้วจ้วเลยขอเออฮะพ่อนี่มาเลยอัจฉิญญะตะกาจ้ะนี้จ้วจ้วเลยขอเด้นี้จ้วจ้าซ้นซ้าเนี่ยแหละเมียไล่ตาจ้วออกไม่จ้วหน่ายเนาะกู ถ้าตุบ้งจี้เลยสรว่าเปล่าล่ะเด้ซ้นจ้าเนี่ยแหละณีได้จั่วเนี่ยอ่ะแหละจ้าတော့จั่วတော့ไม่จั่วจริงเนาะซะถ้าญีจั่วจั่วได้ขอล่ะเนาะอะกูเลยเว้ยเตียบัวเนี่ยย้ายไล่ตาจั่วกูไม่จั่วจริงเนาะกูตะแกเป็นมั้นมาพี่ซะบ้งนี่เนี่ยเฉยนี้อ่ะดีก้าบ่มาเว้ยจริงกุนก้าบ่มาจริงกุนน่ะอะกูก้าเลยอ่ะแหละอจุ้ยเลเนี่ยเวรท่าล่ะเดี๋ยวละขณะน่ะเปล่าเลยไม่กวยมาเลยเปล่าได้กูดิอลุษิไม่พอดีเว้ยฮะ အဟုတ်မကွေးရတော့ဆရာတော်ဘေးရန်ကင်းပါစေအဲ့လိုပို့တယ်တရားအလုံးမဟုတ်ဘာတိုက်မိလဲမသိဘူးဟိုမှာကတော့ဆရာတော်ဘေးရန်ကင်းပါစေဆိုကိုကကြားတာဆရာတော်အကျွေးတွေကင်းပါစေသူ့ဖိုးလဲကြေပါစေတန်ဖိုးလဲကြေပါစေအဲ့ဒါမျိုးကြားကြတယ်အကျွေးတွေများတယ်အကျွေးနဲ့ဝယ်တာအဲ့ဒီကားပေါ်မှာအချိန်ကတော့ခန္ဓာကို body structure ကလေကားကိုရှင်ပုံစံဖြစ်နေတာခန္ဓာကို ကားကိုရှင်ပုံစံဖြစ်နေခါကျကျမ်းမာရတော့အရေးကြီးတာပဲကျမ်းမာရတော့အထူးဂရုပြုပါမယ်ဆိုတော့အစီအစိတ်နေလျှော့အစီအစိတ်စားလို့မရဘူးဒီလှုပ်ရှားမှုအားနဲ့အခါကျအခုတိတာလာတယ်မနစ်ကယုတ်လေးနဲ့တင်းနှိမ့်ယုတ်တူတလားမတူဘူးလားပို့ပြီးတော့အိုစားလာတယ်နော်မြောက်မပြောနဲ့မအိုပါဘူးဘုရားဆိုအသေးနဲ့အဲ့နိုင်မြောက်ပြောတာမနစ်ကတော့နည်းနည်းပိန်သေးတယ် လာတာပတာဖွေးဖွေးတင်းတင်းလေးပေါ့အခုတော့ဝါဝါဖိုက်မှန်ထောင်းထောင်းမောင်းမောင်းပြောင်းပြောင်းတင်းတင်းဆက်ကြောပါပြက်လာပြောစားရှင်ပြောတော့တဲ့ရေ
အဲ့တော့ဘုန်းကြီးကိုရီးယားတရားပွဲသွားဟောရင်လေအဲ့ဒီပွဲတစ်ပွဲပွဲတွေမှာကိုရီးယားတွေလည်းဟောဖြစ်တယ်ကိုရီးယားတွေဟောပြီးနေအဲ့ဒီတရားပွဲမှာဘုန်းကြီးနဲ့အတူကြောင်းတက်ခဲ့တဲ့ကြောင်းသားလေးတယောက်လည်းလာပြီးတော့တရားလာနာတယ်အဲ့ကိုရီးယားတရားပွဲဒီနေ့နယူးယားမှာလာနာတော့ကလေးကသူနဲ့အတူကြောင်းတက်တူမှာသူမေးထားတဲ့မေးခွန်းလေးကိုပြန်ဖြေပြပါတဲ့ဟာငါမမှတ်ပြီတော့မင်းမင်းဗာမေးထားတော
가면 이길 수 있을까요? 라는 질문을 물어봤어요. 신명은 마음이 올라가야 신명은 대비로 정대도 미타래. 저는 북한을 이기고 싶어요. 대비로 묘꼬리하고 난진에 배야. 또 아이도 미다. 아이도 연만 미다. 손님, 저는 북한을 이기고 싶어요. 어떻게 가면 이길 수 있을까요? 심야 대비로 묘꼬리하고 난야진에 배야. 별로 로인 대비로 난야물에 배야. 어떻게 가면 이길 수 있을까요? 에이글리야 미다. 보이는 니다. 다다나 뷰니다. 땅꼬리야. 땅꼬리야는 묘꼬리야가 1949, 50, တောင်မြောက်စစ်ပွဲเนาะအဲ့ဒီတိုင်းပြည်ခေါင်းဆောင်တွေမတက်ရနေတပတ်တပတ်ရန်ပြရနေတလူမျိုးတမျိုးတည်းရှိတဲ့နိုင်ငံကခွဲလိုက်ရအလယ်မှာဘော်ဒါဧရိယာလုပ်ပြီးတော့ဟိုဘက်မြောက်ကိုရီးယားဘက်ကအချမ်းကမြို့တော်ကပြောင်းပြုံရန်တောင်ကိုရီးယားမြို့ကဆိုးအဲ့ဒီဂျာမှာဘော်ဒါဧရိယာထားပြီးတော့ကလေးတွေအမျိုးတွေဒါကြောင့်မလို့အခုဆိုရင်သူတို့ညှိနေတယ် အဲ့ဒီမှာကွဲသွားတဲ့အမျိုးတွေပြန်တွေ့လို့ရအောင်ဆိုပြီးတောင်ကိုရီးယားအစိုးရကညှိနေရတယ်အဲ့လိုညှိလို့ချင်းသူတို့သဘောတူဝိုင်းတော့ဟိုဘက်ကအမျိုးတွေဒီဘက်ကအမျိုးတွေတွေ့ရမှာတလူမျိုးတည်းလေကိုရီးယားတရားကျော်ရှိတဲ့လူမျိုးတွေသူတို့မှာတမျိုးတည်းဘာသာစကားလည်းအတူတူပဲအဲ့ဒီအစိုးရမင်းများမတက်တာနဲ့နိုင်ငံကိုဘော်ဒါဧရိယာခွဲပြီးတောင်မြောက်လှုပ်လိုက်ရတယ်တောင်နဲ့မြောက်ကွဲတာကအရေးမကြီ
နှစ်မှာသင်ရတဲ့အခါကျတော့ကလေးတွေရဲ့စိတ်ထဲမှာအဲ့ဒီတမိုင်းကြောင်းအမုန်းတရားတွေရှိနေတာငိုတောင်ကိုရီးယားဆိုရင်ဂျပန်ဆိုရင်အများအယမ်းမုန်းတယ်ဟောဆိုဂျပန်လက်အောက်ကိုရောက်ခဲ့တာပေါ့ဂျပန်အောက်ကိုရောက်ခဲ့တာဘုန်းကြီးတို့နိုင်ငံလဲဂျပန်လက်အောက်ကိုရောက်ခဲ့တာပဲဒါပေမဲ့ဘုန်းကြီးတို့လူမျိုးတွေကလုံးဝအစွဲမထားဘူးအခုစဉ်ဂျပန်ကတော့ကောင်းတယ်လို့နေတာလေဂျပန်ကလည်းခွာချပေးတာ哦ကိုယ်ပားရိုက်ပြီးတော့အုပ်ချုပ်သွားတဲ့ဂျပန်လူမျိုးတွေတောင်မှဒုဗမာလူမျိုးကစစ်သားတွေဆိုကယ်ပြီးတော့ပေးထားခဲ့လိုက်တယ်အဲ့ဒီကျေးဇူးနဲ့ဂျပန်လည်းကျေးဇူးတင်တော့ဥပမာပြီးပြန်ပြီးတော့ရှော်တင်တာရှော်ပြန်ပြီးထောက်ပံ့တင်တာထောက်ပံ့တာနော်ဘုန်းကြီးတို့ဗမာလူမျိုးတွေကလေအဲ့ဒီလိုအညှို့မထားပါဘူးသူတို့တွေကြတော့အဲ့ဒီအညှို့တရားနဲ့တောင်ကိုရီးယားကဂျပန်ဆိုရင်အသေးမုန်းတာတမိုင်းကြောင်းအမုန်းတရားအဲ့ဒီကလေးကလည်းပဲမြောက်ကိုရီးယားတောင်ကိုရီးယားကလေးကမြောက်ကိုရီးယားကိုလည်းတမိုင်းကြောင်းရမုန်းတာအဲ့ဒီတမိုင်းကြောင်းအမုန်းတွေကိုမချေဖြတ်နိုင်လို့အဲ့ဒီအမုန်းတရားဘုန်းကြီးတို့ကယိုးတရားကဗမာဆိုတိတ်မုန်းတာယိုးတရားကလည်းဘာဖြစ်လို့မုန်းလဲဆိုတော့အဲ့ဒီဦးအောင်စေရကဝင်းတို့နဲ့တက်ပြီးတော့ယိုးတရားကိုတိမ့်ထားတာဆိုတော့အခုအယုဒ္ဓယာမှာပြင်းမပြင်းဘူးအယုဒ္ဓယာမြို့တော်မှာရှိတဲ့ဖျားပြက်တွေကြောင်းပြက်တွေဒီတိုင်းထားတာသူတို့ကနိုင်ငံတကာဧည့်သည်လိုက်ဒါဗမာတွေဖြစီးသွားတာသူတို့ကဗမာကိုဘာမကိုဖာမလို့ခေါ်တာဖာမတွေဖြစ်စည်းသွားတာယူရအတန်တွင်းနဲ့လေအဲ့ဒီအမုံတရားနဲ့သူတို့အဲတနင်္ဂနွေနဲ့တတိဆိုင်အောင်မှာတိုက်ပွဲတွေတကယ်တတိဆိုင်အောင်ထဲမှာပြတဲ့ရှိုးတွေကြတော့ဟိုမြန်မာနဲ့ယူရနဲ့တိုက်ပွဲဖြစ်တယ်စင်နေနဲ့တိုက်ရတယ်စင်ကိုမြန်မာတွေကစင်ပိန်လေးတွေသူတို့ကစင်ကောင်းကောင်းကြီးကြီးတွေနဲ့တိုက်ပွဲလို့ရအဲ့ရှိုးမှာတော့ဗမာရှုံးတယ်လက်တွေအပြင်တော့သူတို့ကရှုံးခဲ့ပြီးတယ်အဲ့ဒီတမိုင်းကြောင်းအမုန်းတရားကအခုအထိပဲယူရီးယားတွေကဗမာဆိုမုန်းနေတော့မယ်ယူရီးယားဘုန်းကြီးတွေကလည်းဗမာဆိုမုန်းနေတာပဲအဲ့တော့တောင်ကိုရီးယားကလေးကလည်းအဲ့ဒီမြောက်ကိုရီးယားကအဲ့ဒီအမုန်းတရားနဲ့သူတို့အောင်ဆန်းစာဂွန်ဆိုတာရှိခဲ့ဘူးတယ်အောင်ဆန်းစာဂွန်ဆိုတာကသူတို့ချန်တူးဝမ်လက်ထက်ဘိုးချုပ်အောင်ဆန်းအာဇာနည်ဘိမှန်ကိုအလေးပြုဖို့လာမှာမြောက်ကိုရီးယားကသူရှိုရီးယားလာပြီးတော့ပုံခွဲတာလေကြားဘူးတယ်မဟုတ်လားဟုတ်လို့လားတမိုင်းကြောင့်နေမိနေမှာဆိုတော့မမာရီးယားမမာတမိုင်းတော်သိတာမဟုတ်ဘူးနော်တမိုင်းမတိုင်အာအနဲ့တူတယ်ကိုယ်တမိုင်းကိုသိအောင်လို့အဲ့ဒီတည်းကစားပြီးတော့ဂျပန်ကိုရီးယားကိုမြောက်ကိုရီးယားကိုသူကမုန်းနေတာမုန်းတော့အဲ့ကလေးကလည်းပဲအဲ့ဒီအမုန်းတရားနဲ့တောင်ကိုရီးယားကလေးကမြောက်ကိုရီးယားကိုစနင်းဂျွန်နုဘူခန်းတို့အီဂီဂိုရှစ်ဖို့ရော
어떻게 가면 이길 수 있을까요? 레비로 덩고리야 글리리야 묘고리야요. 레비로 묘고리야고 난제네 비야 어떻게 가면 이길 수 있을까요? 벌로로 레비로 들어 안아야 나임래 비야. 야두미야 왜 네가 이기고 싶어요? 이 미야 바빌로 난제야라래. 그냥 이기고 싶어요 선에 난제 나도 배디래 비야래. 아비 마비오 또 담이야 이기고 나서 뭐가 될 수 있을까? 민 나인도하러 민 바피메 틀래. 너도 행복할 수 있을까? 그리고 나인도하러 애들 민 뼈메로 틀라 뼈나인메로 틀라 고요할 수 있을까? 민 인정도하러 틀라 루두 미로 피임시 피임답. And Punya from the point of view of the Buddha teaching. เมสวาเวยาชินอโลยะเมสวาเวยาชินอะซงอมตุปาลีเตตุกุทุบยะเซยันเวรันปัตตวะติทุกขันเตติปราสิโตอุปาทันโตทุกขันเตติไหตวะสระปราสยันเซยันอนัยยะโตตุติเวรันยังโกปัตตวะติโตบวะสิอิอนัยยะเนปกโกริกะยันมะเรเต ปราสิโตทุกขันเตติปราสิโตชုံนินตวัตตุติกะทุกขันสิ้นเยสวะเตติเนยัตตะบาเปอิชုံตวะเรปกโกกะรอสิ้นเยเรเตสระปราสยันอนัยชုံโกเหตวะสุนทาเรตุริกะรออุปาทันโตกิเลสะอปุญญัญญะอะตวะจองทุกขันจันตาสวะเตติเนยัตตะบาเปอิ ဘသူကိုမှလည်းအနိုင်မယူဘသူကိုမှလည်းအရှုံးမပေးတဲ့စိတ်ဓာတ်နဲ့အနိုင်အရှုံးကိုဆွန်ထားတဲ့သူတွေကတော့ဥပါဒံတော်လောဘတောတာမောဟစားတဲ့ကိလေသာအပူတွေငြိမ့်တဲ့အတွက်ကြောင့်ဒုက္ခံချမ်းသာစွာသေတိနေရတတ်တယ်အနိုင်အရှုံးသတ်မှတ်တဲ့အပိုင်းမှာသဇုံတရားကိုအနိုင်ယူတဲ့အပိုင်းနေမှာအနိုင်ရတဲ့ပုဂ္ဂိုလ်တွေကြတော့ဝေရံပတ္တဝတိအနိုင်ရရင်ယံများတဲ့တယ် အနိုင်ရရင်ပါများလေပါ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 ရာဇိတောဒုက္ခံသေတိပရာဇိတောရှုံနေတဲ့သူတွေကတော့ဒုက္ခံဆင်းရဲစွာသေတိနေရတတ်တယ်တဲ့ရှုံနေတဲ့ပုဂ္ဂိုလ်ကတော့ဆင်းရဲတယ်ရှုံတဲ့ပုဂ္ဂိုလ်ကဆရာပရာဇယံအနိုင်ရှုံးကိုဟိတဝါဆွန်ထားတဲ့သူတွေကတော့အနိုင်ရှုံးဆွန်ထားလို့ရှိရင်တော့ဥပါတံတော် ရောဘတော်သားစာရီမရှိတဲ့အတွက်ကြောင့်သူခံချမ်းသာစွာတေတိနေရတတ်တယ်တဲ့အနိုင်လဲမယူအရှုံးလဲမပြိပဲနေတဲ့စိတ်ဟာချမ်းသာတယ်အနိုင်အရှုံးစွန့်ထားရင်ဘာဖြစ်လဲဒီတော့အနိုင်အရှုံးပြိတဲ့နိုင်နာနဲ့ရှုံးတာဘာကောင်းလဲအညိုးညိုးပဲနော်ခုနဘာကောင်းလဲ ခုနကတော့နိုင်နာကကောင်းနေတဲ့အခုတော့နိုင်နာလည်းမကောင်းဘူးရှုံနာလည်းမကောင်းဘူးအဲ့ဒါပဲတရားနာခြင်းအကျိုးတရားမသိခင်ကတော့ကိုထင်ရကိုပြောမှာပဲတရားသိသွားတော့အပြေမပြောင်းသွားဘူးလားမသိတာကအဝိဇ္ဇာသိတာကပညာသိသွားရင်ပြောင်းလိုက်ပြီဟုတ်လားဒါကြောင့်လည်းဘယ်သူကမှလည်းအနိုင်မယူပါနဲ့အနိုင်ရရင်ယံများတဲ့အနိုင်ရရင်ပါများလဲ လက်တွေ့ပဲလေဒီရက်ကွက်ကဟိုဘက်ရက်ကွက်ကလေးနဲ့ရံဖြစ်ရှုံးသွားတဲ့ကလေးကမကျင်းတတ်ဘူးကျင်းတတ်မလားအုပ်စုတို့ဖွဲ့ပြီးတော့တခါပြန်ပြီးအနိုင်ယူမှာပဲဒီဘက်ရွာနဲ့ဟိုဘက်ရွာရံဖြစ်လို့ရှင်ရှုံးသွားတဲ့ရွာကအုပ်စုဖွဲ့ပြီးတော့ပြန်လာပြီးတော့အနိုင်ယူမယ်အဲ့ဒါပဲအနိုင်ရတဲ့ပုဂ္ဂိုလ်ကယံများတဲ့တယ်ရှုံးသွားတဲ့ပုဂ္ဂိုလ်ချမ်းသာမယ်တင်လားရှုံးရင်
과연초초쇼넨도아두미아토두도무신예보아쇼안나인선로나인송다인찬다보아나인야냐토두아도과연토토쇼넨도아두미아토두도무신예보
အရှုံးအနိုင်ဆွန့်လွတ်နိုင်ဆုံးတိုင်းချမ်းသာဖို့အနိုင်ရှုံသမ္မတအပိုင်းမှာသူများကိုအနိုင်ရခြင်းဟာအနိုင်ရခြင်းမဟုတ်ပါဘူးတဲ့အနိုင်ရတဲ့ပုဂ္ဂိုလ်တွေအတွက်ယံများတဲ့ရှုံးနေသွားရင်လည်းပဲဆင်းရဲတာဖြစ်တဲ့အတွက်ကြောင့်ဘုရားအလိုအကျဘသူကိုမှအနိုင်မယူခြင်းကြပါနဲ့ဟုတ်ရဲ့လားအဲတော့ဘုန်းကြီးတို့ဟာအဖွဲကိုအနိုင်ယူခြင်းနဲ့စိတ်မရှိဘူးသွားကျင်တပတ်ဆိုရင်တရားပွဲပြီးရင်သွားရင်မိသေးတယ်နော်အဲ့ကြမှာသူတို့အချိန်တက်မှာလေအဲ့ကြမှာသွားအောင်ပေါ့တရားလဲနာဘုဘကူလဲသွားပါဘုန်းကြီးညမဝင်မဖြစ်ပါဘူးမချုပ်တီးပါဘူးเนาะမိပါသေးတယ်စိတ်ချလက်ချတာနာ10နာရီခွဲအထိပဲဟောမှာများသေးတယ်9နာရီခွဲအထိ9နာရီခွဲဆိုရင်17နာရီမလုပ်ပါနဲ့တခါကြီးရဲ့လက်ကြောင်းနေလဲနာလာပါပြီဟောရပြောရတာကเนาะခန္ဓာကိုယ်လဲပဲပင်မလာပါပြီထိုင်ရတာကစင်ပြင်းပြည်တလို့ဟောပါမယ်เนาะဟိုဇသမားတွေလိုပဲသူကဂရင်းတွေ့ရင်တွေ့တယ်လို့ဗဇက်ကထွက်တာ ਉਹ အဲ့တော့အနိုင်ရုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားရှင်အလိုရသူများကိုအနိုင်ယူဖို့မကြိုးစားနဲ့တဲ့ခါကြဘုန်းကြီးတို့လောကကြီးကိုပြန်စဉ်းစားကြည့်တယ်လူတွေပေါ့အထူးသဖြင့်ဗုဒ္ဓဘာသာနိုင်ငံမှာရှိတဲ့မြန်မာလူမျိုးတွေအထူးသဖြင့်အိုးတုံးကလူအဖွဲ့စည်းတွေအနိုင်သိယူကျင်ကြတာပဲဂုံရှိတဲ့ပုဂ္ဂိုလ်ကဂုံနဲ့အနိုင်ယူတယ်ယာတုရှိတဲ့ပုဂ္ဂိုလ်ကယာတုနဲ့အနိုင်ယူတယ်ငွေရှိတဲ့ပုဂ္ဂိုလ်ကငွေနဲ့အနိုင်ယူတယ်မယူဘူးလားလူတွေကိုကျင်းစာတရားတွေပြောက်ကိုကျင်းစာတရားပြောက်တဲ့အခါကျတော့ပတ်စံရှိတဲ့ပုဂ္ဂိုလ်အဲ့ဒီပတ်စံကိုအမိပြုပြီးတော့မာနတက်တယ်နော်ဂုံရှိတဲ့ပုဂ္ဂိုလ်ဂုံကိုအမိပြုပြီးတော့မာနတက်တယ်ယာတုရှိတဲ့ပုဂ္ဂိုလ်လည်းယာတုကိုအမိပြုတော့မာနတက်တယ်ပြည်တယ်ဒါကြောင့်အဲ့ဒီဒရင်ကအရှိတရားဘာအရှိတရားလဲအဲ့ဒီယာဓုဌာနနာဂုံပါဝါရေဆိုတာထာဝရရှိလားဒရင်ကအရှိလား Nothing is impossible ဆိုတော့ impermanence ပဲဘာမှအကြာရင်းမရှိဘူးဒရင်ကအားပဲရှိအဲ့ဒီဒရင်ကရှိတဲ့အရှိတရားလေးကိုအမိပြုပြီးတော့ပတ်စံရှိတဲ့ပုဂ္ဂိုလ်လည်းမာနဝင်တယ်အရှိတရားပေါ့ယာဓုရှိတဲ့ပုဂ္ဂိုလ်လည်းယာဓုအရှိန်နဲ့မာနရှိကုန်ရှိတဲ့ပုဂ္ဂိုလ်လည်းကုန်ရှင်နဲ့မာနကြည့်ပြောလူရဲ့သဘောကပြိတ္တရဲ့ကိုယ်ကိုဆင်ကျင်မာနဝင်သွားရင်အလိုလိုသူများကိုအထင်သေးသွားပြီသားကိုယ့်ကိုယ်ကိုမာနဝင်ထားတဲ့သူကမာနကြီးတဲ့သူသည်သူများကိုအလိုလိုအထင်သေးသားပြီမာနကြီးရင်ဂါရဝမရှိတော့ဘူးမာနကြီးရင်ဂါရဝတရားတွေလည်းယော့လာတဲ့ဂါရဝဆိုအယုသေးပေးတာ respect ပေးတာမာနကြီးလို့ရှင်နိဝါဒတရားဆိုနှိမ့်ချတတ်တဲ့တရားတွေလည်းယော့လာမာနကိုအခြေပြုပြီးတော့အယုသေးတွေမရှိတော့ဂါရဝတရားနှိမ့်ချတတ်တဲ့စိတ်တွေမရှိတော့နိဝါဒတရားဂါရဝနိဝါဒတရားဆိုတာပရိသတ်ရဲ့မင်္ဂလာတရားပဲဘာတရားလဲမင်္ဂလာတရားဟာကုသိုလ်လားအကုသိုလ်လားအဲ့တော့ကမာနကိုအခြေခံပြီးတော့အဲ့ဒီဂါရဝနိဝါဒမရှိတော့ဘူးဆိုရင်လို့လို့အဲ့ဒီပုဂ္ဂိုလ်ကအာကုတုဖြစ်သွားတာအကုတုကောင်းကြီးဖြစ်သွားတာတိတ်ကြောက်เสียကောင်းတယ်ဒါကြောင့်မလို့မန္တလေးဆရာတော်ဘုရားကြီးရဲ့ကြပါလေးမာနကြီးကခွေးမြေပမာမိစွာပါရှင်ထောင်ကမတ္တသုံးမကြဘူးတဲ့မာနကြီးကခွေးမြေပမာမိစွာပါရှင်ထောင်ကမတ္တသုံးမကြဘူးတဲ့မာနာကြည့်ရင်လေမာနာကြည့်တဲ့ပုဂ္ဂိုလ်ကခွေးမိတဲ့အတူတူပဲတဲ့ခွေးမိတယ်မထောင်ဘူးလားအဲ့ဒီထောင်တဲ့ခွေးမိဘယ်နှအသုံးတဲ့လဲဘယ်နှမှအသုံးမတဲ့ဘူးဒါကြောင့်မလဲမာနာလည်းအဲ့လိုမာနာကြည့်ကခွေးမိပမာမိစွာပါရှင်ထောင်ကမတ္တသုံးမကြဘူးတဲ့အဲ့ဒီမာနာရှာချံပြီးဝင်လာရှိတဲ့လူကလည်းရှိတဲ့မန်မရှိတဲ့လူကလည်းမရှိတဲ့မန်မရှိတဲ့ပုဂ္ဂိုလ်ကမာနဘာဝင်စားရှိလဲဘာမလဲအဲ့ဒီမရှိတဲ့ပုဂ္ဂိုလ်လေဟိုငါတို့ကမရှိတာမရှိတာအေးကို့မာနနဲ့ကို့အဲ့လိုလှုပ်သေးတာမရှိတဲ့လူပါလေမရှိတဲ့လူကလည်းမရှိတဲ့မန်ဒါကြောင့်တစ်ခါကပြောသံတောင်းစားထမင်းဝါတော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုမရှိတဲ့လူကလည်းမရှိရင်ဆိုတဲ့မန်ရှိတယ်ရှိတဲ့လူကလည်းရှိတဲ့မန်မာနဆိုရှာချံပြီးတက်တာအသက်အရွယ်ကြီးတဲ့ပုဂ္ဂိုလ်ကလည်းကြီးတယ်ဆိုတဲ့မန်ဝရမန်ငယ်တဲ့ပုဂ္ဂိုလ်လဲငယ်တဲ့ဆိုတဲ့မှန်ရှိတယ်ဗျာယုပနာမှန်နဲ့အဲ့ဒီမာနတွေအလိုလိုရှာကြံပြီးတက်နေတာဖြစ်တဲ့ကြအဲ့ဒီဒလင်ကအရှိတရားလေးအပေါ်မှာမာနမဝင်မိအောင်နေကြ
ဘာမှအကြာကြီးမဟုတ်ဘူးရှိတော့လဲပဲရှိတော့လဲပဲရှိတဲ့အလျောက်ပူရတာပဲမပူပါဘူးလားမရှိတော့လဲပဲမရှိတဲ့အလျောက်ပူရတာပဲဒါကြောင့်မဗမာစကားမှာမရှိတောင်းတရှိကြောင်းကြပါတယ်တော့မရှိတော့လည်းပဲလိုချင်တဲ့ဗာလိရချင်တဲ့ဗာလိလိုချင်တယ်အဲ့ဒီတောင်းတလို့ရလာတဲ့အခါကျတော့ဓာလီအပေါ်မှာဆွဲလန်းသွားတာစိုးရိမ်မှုတွေကြောက်ကြမှုတွေဖြစ်လာဒါကြောင့်မရှိတော့လည်းပူဝရှိတော့လည်းပူဝမရှိတော့လည်းဒုက္ခရှိတော့လည်းဒုက္ခမရှိတဲ့ဒုက္ခနဲ့ရှိတဲ့ဒုက္ခဘယ်ဒုက္ခကိုကြီးလဲဆိုရင်ပြိသက်ရဲ့ဟမ်သိကြဖြေနော်မရှိတဲ့ဒုက္ခနဲ့ရှိတဲ့ဒုက္ခရှိတဲ့ဒုက္ခကပိုကြီးတယ်ဟုတ်လားအာတချို့တက္ကမကြီးတွေရှင်များတပည့်တို့ရှင်များတရားပွဲနာကျင်တယ်ဖေဟာအိမ်မှာကဘယ်သူမှမရှိလို့ဖေဟာတဲ့အိမ်မှာလူမရှိလို့တပည့်တို့အိမ်မှာသခိုးခိုးမှာဆိုလို့အိမ်မှာဘယ်သူမှမရှိလို့အရှင်ဖေဟာရဲ့ဓမ္မသဖြင့်တရားပွဲတော်မလာနိုင်ပါဘူးဖေဟာပူရတာလေအိမ်မှာဘယ်သူမှမရှိလို့တရားပွဲမလာနိုင်ဘူးတဲ့အဲ့ရဘုန်းကြီးတို့ကိုကတော့လေဘုန်းကြီးတို့ပြိသက်တကယ်အတော်ချစ်ချစ်ပါတယ်ဒီတရားဝဲလာတဲ့လူတွေကမရှိတဲ့လူတွေပဲဖြစ်မှာပဲရှိရင်တို့အိမ်မှာခိုးမှာကြောက်လို့မလာဘူးလေလာတဲ့လူကမရှိတဲ့လူတွေမလာတဲ့သူကရှိတဲ့သူတွေအဲ့လိုပဲတွေ့ရမယ်အော်မရှိတဲ့လူလေးတွေကိုမရှိတဲ့ဘုန်းကြီးကလာပြီးတော့တရားဟောနေတာသာဓုပါဗျာသာဓုပါသာဓုပါကားလည်းအကျွေးရပတ်နေသေးတယ်လေခါလေးရဲ့ထဲ့တိုးတော့ခုဒီဘုန်းကြီးမှလာပြီးတော့မလူကြဘူးလကားနောက်တာပါဘုန်းကြီးတို့တရားတွေလိုက်ဟောနေတာကနော်နဝကမ္မကအရေးမကြီးပါဘူးဓမ္မပူဇာကသာအဓိကပါပဲပြန်လူလို့ရအောင်လေပြန်လူလို့ရမရှိတော့လဲပူရတဲ့တယ်ရှိတော့လဲပူရတဲ့တယ်မရှိလို့ပူရတဲ့ဒုက္ခတဲ့ရှိလို့ပူရတဲ့ဒုက္ခကပူပန်းတယ်ဘာမှမရှိခင်တော့ကဘာမှမဖြစ်ဘူးရှိတာလေးနဲ့စားအာအဲ့ကြီးတဲ့နေရာထိုးအဲ့ရှိတဲ့အခါကျတော့အော်အိမ်မှာဘယ်သူမှမရှိဘူးဆိုရောက်တဲ့နေရာအိမ်ရောက်အောင်ပြန်ပြေးရတာအဲ့ဒုက္ခလေဘုန်းကြီးကကားအကျွေးနဲ့ဝယ်ထားတာလေမရှိတုန်းကတော့တရားတော်မတွေပို့တဲ့ကားနဲ့စိတ်ချလက်ချဘာမှပူဇာမင်းအခုဒီပရာဒိုလေးတစီအကျွေးလေးနဲ့ရထားတော့အဲ့ဒီကားလေးကိုပူနေရတာဟိုဟာလေးလိုရင်ဖက်ရဒါလေးလိုရင်ထက်ရကျောင်းလေးအရင်တော့အဆုပ်ဆုပ်ပြက်ပြက်လေးလက်ကြည့်စမ်းမယ်အခုသုံးတက်ကျောင်းဆောက်ပြီးပညာဒါနတွေလှုပ်ထားတော့အဲ့ဒီကျောင်းကိုစိတ်မချဘူးအစွဲရည်အစွဲရည်နော်သိမှန်တာပဲမရှိလို့ပူရတာနဲ့ရှိလို့ပူရတာရှိလို့ပူရတာကဒုက္ခများတဲ့တရားသိတဲ့ပုဂ္ဂိုလ်ကတော့အရှိတရားအပေါ်မှာမာနမဝင်ဘူးဒါကြောင့်မပရိသတ်ရဲ့လောကမှာတတ္တဝါတွေတယောက်နဲ့တယောက်ရှာကြံပြီးအနိုင်ယူတဲ့အပိုင်းမှာဂုံရှိတဲ့ပုဂ္ဂိုလ်ကဂုံနဲ့အနိုင်ယူတဲ့ယာတုရှိတဲ့ပုဂ္ဂိုလ်ကယာတုနဲ့အနိုင်ယူတဲ့ငွေရှိတဲ့ပုဂ္ဂိုလ်ကငွေနဲ့အနိုင်ယူတဲ့ဒိင်္ဂါအရှိတရားကိုထာဝရလို့ထင်နေကြတာအမှန်ကန်တဲ့အနိုင်ယူနည်းမဟုတ်ဘူးတဲ့ဗုဒ္ဓအလိုချအနိုင်ယူနည်းကတော့မြတ်စွာဘုရားရှင်ကသူများကိုအနိုင်ယူဖို့မကြိုးစားနဲ့တဲ့အနိုင်လိုခြင်းသမတ်ဆိုရင်ကိုယ့်ကိုယ်ကိုအနိုင်ယူနိုင်အောင်ကြိုးစားဘယ်သူကိုအနိုင်ယူရမလဲကိုယ့်ကိုယ်ကိုအနိုင်ယူနိုင်အောင်ကြိုးစားကိုယ်တဏ္ဍာမှာရှိနေတဲ့မကောင်းတဲ့အမှုအကျင့်တွေမကောင်းတဲ့အတွေ့အခေါ်တွေမကောင်းတဲ့အကုသိုလ်ကိလေသာတွေကိုအနိုင်ယူနိုင်အောင်ကြိုးစားခြင်းဒီသာလင်စိတ်မနဲ့အနိုင်ယူနည်းဘုရားအလိုချအနိုင်ယူနေ။အဲ့အဲ့လိုလေးမိတ်ပြီးတော့မြတ်စွာဘုရားရှင်ကအဲ့ဒီလိုကိုယ့်ကိုအနိုင်ယူဖို့ကြိုးစားတဲ့အခါမှာတဲ့အနိုင်ယူနည်း၄နည်းရှိတယ်လို့ဘုရားကမိတ်တယ်။အနိုင်ယူနည်းဘယ်နှနည်းလဲ။အာဂောရဏဇိနေကောဒံအတာရုံသာဓုနာဇိနေဇိနေကတရိယန္တနေနာသစ္စေနာလိကဝါဒိနံကောဒံအမျက်တဲ့သောသူကိုအာကောဒေနာအမျက်မထွက်ခြင်းဝါမေတ္တာတရားဖြင့်ဇိနေအနံ့ရရဤအောင်းနိုင်ရဤအမျက်ထွက်တဲ့သူကိုအမျက်မထွက်ခြင်းနဲ့အနိုင်ရမယ်တဲ့အတ္တရုံသာဓုနာဇိနေအတ္တရုံမကောင်းသောသူကိုသာဓုနာကောင်းသောအမှုဖြင့်ဇိနေအနံ့ရရဤအောင်းနိုင်ရဤမကောင်းမှုကိုကောင်းမှုနဲ့အနိုင်ယူကတလိယံမပေးလိုမလူလိုစင်းနေဝင်တော်တတ်တဲ့သူကိုဒါနေနာပိတ်ကန်ဆွန့်ကျင်လူတိုင်းချင်းဖြင့်ရှိနေအနိုင်ယူရ၏အောင်းနိုင်ရ၏တဲ့ဝင်တော်မှုကိုဆွန့်လွတ်ခြင်းနဲ့အနိုင်ယူမစ္စရိယကိုဒါနနဲ့အနိုင်ယူတဲ့
အလေကဝါဒိနမဟုမမလိညာပြုစုတတ်သောသူကိုသိစေနာအမှန်သစ္စာစကားဖြင့်စီနေအနံ့ယူရ၏အောင်းနံ့ရ၏မုဒဝါဒကိုသစ္စာစကားနှင့်အနံ့ယူဘုနနိလေဘုရားအလိုချအနံ့ယူအဲ့ဒီဘုရားအလိုချအနံ့ယူကိုဆိုရင်မြတ်စွာဘုရားရှင်ကသီအိုရီ၄ခုအနံ့ယူနိ၄နိကိုမိန့်တော်မူ၏အဲ့ဒီအနံ့ယူနိ၄နိကိုအပလိုင်းလို့ခေါ်လက်တွေ့ဘဝထဲမှာကျင့်သုံးရင်ဘုရားအလိုချအနံ့ယူနိ တဲ့ အဲ့ဒီအနံ့ယူနိ၄နိကိုအပလိုင်းလို့ခေါ်လက်တွေ့ဘဝထဲမှာကျင့်သုံးရင်ဘုရားအလိုချအနံ့ယူနိ တဲ့အဲ့ဒီအချက်၄ချက်မှာအာကောဒေနာဇိနေကောဒံကောဒံအမြတ်ထက်သောသူကိုအာကောဒေနာအမြတ်မထွက်ခြင်းဝါမေတ္တာတရားဖြင့်စီနေအနံ့ယူရမယ်တဲ့ကောဒါကိုအာကောဒါနဲ့အနံ့ယူတဲ့ကောဒါကိုဘာနဲ့အနံ့ယူကောဒါဆိုတာပါဠိစကားတွေ့တော့ကာကြီးရေချာကောရှင်မြတ်စလုံးပေါင်းပြဖို့မလိုပါဘူးလိုတဲ့ဓာတ်တွ
ဓာအောက်ချိုင်တဲ့ဓာနော်ကောဓာကိုဗမာလိုပြန်တော့အမြက်လိုပြန်တယ်ဘာလို့ပြန်လဲမယက်ပင်ကတာမြက်နော်ရရရဲ့နဲ့မြက်မှာဆိုလို့ဗမာဆောင်သင်ပေးနေရတာဘုန်းကြီးကမှကိုရီးယားဥစဉ်နေရှိတယ်သူကဗမာဆောင်ကိုတွန့်လို့ကိုရီးယားတွေကတော့ဘုန်းတို့ပြိဿမြတ်အံ့ဩစရာကောင်းတယ်ဝိရိယနေရာမှာတော့လေကြိုးစားတဲ့နေရာမှာတော့ဘုန်းကြီးတို့ဗမာလူမျိုးလုံးဝလိုက်မမေဘူးအတုယူရမယ်အဲ့ဒါယူရမယ်တိတ်ကြိုးစားတာပဲကြိုးစားလို့လည်းပဲသူတို့နိုင်ငံ80ရာခိုင်နှုန်းကကြောက်တောင်နေတဲ့ဖွဲ့စည်းထားတဲ့ဒီကိုရီးယားနိုင်ငံကရာခိုင်နှုန်းအပြင်30လောက်ပဲမြေပြန့်ရှိတယ်ဘာမှမထွက်တဲ့80ရာခိုင်နှုန်းကြောက်တောင်ရှိတဲ့နိုင်ငံတွေနိုင်ငံကလူတွေကအခုအာရှမှာကြားဖြစ်အောင်ကြိုးစားခဲ့ကြောက်တောင်နေတွေ့လို့ရှင်တောင်းနေတွေ့ရင်လှိုင်ကောင်းနေဖောက်တယ်ချောင်းနေမြစ်တွေတွေ့ရင်တံတားထိုးတယ်ဘာမှစိုက်လို့မရရင် industrial zone တွေစက်မှုနိုင်ငံဖြစ်အောင်ကြိုးစားလိုက်တော့အခုကိုယ်တွေကပြန်အားကျနေရတဲ့နိုင်ငံဖြစ်သွားပြီကြိုးစားလို့သူတို့ကြီးပွားလာတယ်အဲ့တော့အဲ့ဒီကြိုးစားမှုအားကတော့ကိုရီးယားဦးစင်းလေးလည်းကြောင်းပါဘုန်းကြီးကြောင်းပါမနစ်ကဝါဆိုရယ်ကိုရီးယားနိုင်ငံသားကိုယ်တိုင်ကမိသားစုကိုစွန့်ပြီးတော့အကုန်လုံးအပိယဟန်ဝက်လက်တာဒေရဝါဒပုံစံမျိုးနဲ့နေတာဘုန်းကြီးတို့တဲ့တော်ဝင်းနီးထိုးသေးတယ်ကိုကလည်းအဲ့လိုခြေကံကောင်းအောင်ဝင်းနီးထိုးတဲ့နေရာကိုပို့ပေးထားတာဘုန်းကြီးတို့တဲ့တော်ဝင်းနီးထိုးတဲ့အခါကျတော့ကိုကကပ္ပိယပြန်လုံနေရတယ်သူကဝင်းနီးထိုးတော့ပတ်စံမကင်ဘူးလေကိုကကင်ပြီးတော့သူ့ဝယ်ပေးရတယ်လူကြီးတာလေးဘာပဲဖြစ်ဖြစ်သူတို့လေးတွေအစဉ်ပြေသွားပါစေဆိုပြီးတော့လှုပ်ပြအဲ့ဒီကိုတော်လေးကိုတော်လေးเจ้าမှာဗမာသာကောင်းကိုလေးလာပြီး dictionary ချိန်ပြီးတော့စကလုံးတစ်လုံးကိုရှာပြီးတော့သူ့အမလေးလာအခုဆိုရင်မင်းကွန်တိပိတကဆရာတော်ဘုရားကြီးရဲ့မဟာဗုဒ္ဓဝင်အကြီးကြီးရနော်မဟာဗုဒ္ဓဝင်6တွဲ8အုပ်ဘုရားဝင်နဲ့ပတ်သက်ပြီးတော့မြေမဆရာတော်ဘုရားကြီးကပိဋကတ်သုံးပုံမှွေနှောက်ပြီးရေးထားတဲ့ဒီစာအုပ်ကြီးကအတွဲအပြင်6တွဲစာအုပ်ပေါင်းအပြင်10အုပ်ရှိတယ်ပထမအတွဲမှာပထမအုပ်ဒုတိယအုပ်နောက်ဆုံးတွဲမှာပထမအုပ်ဒုတိယအုပ်အလယ်မှာတအုပ်ရှိတယ်အဲ့ဒီစာအုပ်တွေကိုသူကိုရီးယားလိုပြန်ဖို့ကြိုးစားတယ်အခုပထမအတွဲပထမအုပ်ကိုပြန်နေပြီတချို့ sentence construction တွေဝါကြတွေကနားမလည်ဘူးနားမလဲတော့ဘုန်းကြီးကအကူညီနဲ့ပါတာပြန်ပေးရတယ်သူဒါဒီအတိတ်ပဲဆိုရှင်းပြရတယ်။တနေ့ဦးစင်းလေးကလာမေးတယ်။ဗျေရှင်နယ်ထဲမှာရှာမတွေ့လို့ဘုရားတဲ့။ဟာဘာရှာတော့ဆာလိန်နောက်ပြင်ဆဲ။ဆာလိန်နောက်ပြင်ဆဲ။အဲ့ဒါဘာလို့လဲ။အယုဒ္ဓအနတ္တပြောတာပေါ့ဟုတ်လား။ဖရုသဝါစာအဲ့လိုပြောတာတလုံးကြီးရဲ့အတိတ်ပဲဆာလိန်နောက်ပြင်ဆဲ။ယုတ်ခါတာသူ့ကိုပြောပြရှင်များလေဒီဆားလေးနောက်ပင်ဆဲနဲ့လှုပ်ဆဲဖြစ်သည်တွားဆဲဖြစ်သည်ဆိုတော့ဆဲနဲ့ကဘလို့ကွာတာလဲဗျာကဲသူတို့မေးတတ်တယ်နော်ရှာကြံပြီးတော့လေကိုရီဆုံးမေးမှာမဟုတ်ဘူးဆားလေးနောက်ပင်ဆဲကသူဆားလေးနောက်ပင်ဆဲအေးစီယုတ်ခဏုံကောတာဒါကဆဲတာဆားလေးနောက်ပင်ဆဲပြုလှုပ်ဆဲဖြစ်သည်တွားဆဲဖြစ်သည်ဆိုတာကဝါကြထဲမှာထည့်သုံးနဲ့မပြီးပြတ်သေးတဲ့ sentence construction continuous tense ဟုတ်လားလုံးစဲဖြစ်ပြီးသွားစဲဖြစ်အဲ့ဒီအတိတ်ပဲလို့သူ့ကိုပြောပြတာသူတို့မှအဲ့ဒါကိုရီလူမျိုးတွေလည်းစာမတက်ဘူးနော်ဗမာလူမျိုးလည်းမတက်ဘူးဗမာလူမျိုးစာတက်လားမတက်ဘူးလားအထင်သေးတာမဟုတ်တော့ဘုန်းကြီးတို့တောနေလူတန်းသားလည်းစာမတက်ဘူးတခါကကြရင်ကျောင်းဆရာမလည်းမတက်ဘူးကျောင်းဆရာမရဲ့ပါရင်တော့ sorry ပါအတင်းပြောအောင်မယ်ဘုန်းကြီးညီမအရင်
သူရှိတော့မပြောပါဘူးခွေလေးတော့ပေးနာထောင်ညီမအရင်ကဗမာစာဘလောက်ကျွမ်းကျင်လဲအလဲတန်းပြဆရာမယောမဘုန်းကြီးက library သွားခွင့်တာစာကြည့်တိုက်သွားလှူတယ်မနာဘဒါကြီးစာကြည့်တိုက်သူ့ကိုစင်းစရာတွေအပ်လိုက်တယ်ကုံကြစိတ်သိန်းချောင်းဆယ်လောက်ရှိတယ်အဲ့ဒါကိုအသေးသေးစင်အသေးစိတ်စင်းရေးပြဘုန်းကြီးလာပြတော့ကြည့်လိုက်တဲ့ကောင်သူအသေးစိတ်တွေ့တယ်နောက်ဆုံးမှရေးထားစွတ်စွတ်ပေါင်းကုံကြစိတ်လာပြတော့ကြည့်လိုက်တာလည်းသိတယ်စွတ်စွတ်ပေါင်းကုံကြစိတ်ကိုကာကြီးရိုက်နေကြတာဆရာမကြွပါဦးဘာဖြစ်လို့လဲဖေရတော့သင်းတေချာလုတ်ရလားလုတ်ပါတယ်ဗျာအမှားမရှိဘူးမရှိပါဘူးဗျာနင်ကာကြီးရပ်ပင်းနဲ့ကြတာလားရိုက်နေကြတာလားစွတ်စွတ်ပေါင်းကုံကြစိတ်ကဘာနဲ့ကြတာလဲအဲ့ဒါရိုက်နေကြထားတယ်ကျောင်းဆရာမဒါဘလို့ဖြစ်တာမှားသွားလို့ဗျာမေ့သွားလို့ဗျာတဲ့အဲ့ကြတော့ reason ပေးတာမမေ့ရဘူးကြောင်းစရာဆိုတာမှားလို့မရဘူးကလေးတွေကဒါရေးကိုအမှန်လို့ထင်လိမ့်မယ်ဟုတ်လားစွတ်စွတ်ပေါင်းကုံကြစိတ်ကဘာနဲ့ကြမလဲကာကြီးရရင်ကြကဘာအဓိပ္ပာယ် Let's go together to ha အဖွဲ့နော်ဟာအဖွဲ့ကိုသွားကြည့်ကြစို့အဲ့မှာကာကြီးရရင်ကြကလောက်ကြဆိုသွားကြဆိုဆိုတဲ့အများဆိုင် plural form ဟုတ်လားအဲ့ဒီကြကာကြီးရပင်ကြကစုစုပေါင်းကုံကြစေဆုံရှုံသွားမှုယောနေသွားမှုစောင်းမွဲကြတာဘာနဲ့ကြရရပင်နဲ့ကြတာအဲ့တော့ကာကြီးရပင်ကြရဲ့အဓိပ္ပာယ်ဒီကောင်းတဲ့အဓိပ္ပာယ်လားမကောင်းတဲ့အဓိပ္ပာယ်အပေါ်ကပြုတ်ကြသည်စာမွေးဝဲကြသည်ကုံကြသည်ကောင်းလားမကောင်းလားဆရာနန္ဒသိမ့်ဆန်ရေးတဲ့စာအုပ်လေးတော့ရှိတယ်လူငယ်တွေအဲ့စာအုပ်လေးသိကောင်းတာဖတ်ကြည့်တွေးချိန်ချင့်စရာဆိုတဲ့စာအုပ်လေးနန္ဒသိမ့်ဆန်ရေးတာဘုန်းကြီးတို့ဆရာလည်းအဲ့ဒီနန္ဒသိမ့်ဆန်ရဲ့စာအုပ်ထဲမှာဆရာနန္ဒသိမ့်ဆန်ကြဆိုတဲ့စောင်းပါလေးတစ်ခုပါတယ်ကာကြီးရပင်ကြအဲ့ကောင်းစင်လေးနဲ့သူကဏီတန်းပြုတ်လိုက်တယ်သူတို့တငယ်ချင်းနေတက္ကသိုလ်ဝင်းမှာရှိတဲ့လက်ပံပင်အောက်မှာရှိတဲ့လက်ဖက်ရည်စပွဲဝိုင်းထဲမှာအတူစုပြီးတော့လက်ဖက်ရည်တောက်နေတဲ့အချိန်အဲ့ဒီချိန်မှာလက်ပံပင်ပေါ်ကလက်ပံပွင့်လေးတပွင့်ကပြုတ်ပြီးတော့ဇပွဲပေါ်ကိုကျလာတယ်တဲ့အဲ့ဒါတယောက်ကအဲ့လက်ပံပွင့်လေးကိုကင်ပြီးတော့စကားဆလိုက်တယ်အော်ဒီလက်ပံပွင့်လေးကျတာကျတာလားဇပွဲပေါ်ပြုတ်ကျတဲ့အတွက်ကြောင့်အကျမနာပါလားတဲ့တယောက်ကဆလိုက်တယ်တဲ့အဲ့ဒါနောက်တယောက်ကဟာမင်းနာလို့ကျလာတာကိုမဖြစ်နိုင်ဘူးလားတယောက်ကပြောလိုက်တယ်တယောက်ကအကျမနာဘူးတယောက်ကနာလို့ကျလာတာကိုမဖြစ်နိုင်ဘူးလားလို့အဲ့နဲ့ကာကြီးရပင်ကြနဲ့ပတ်သက်ပြီးတော့စကားတွေသူတို့အမျိုးမျိုးပြောကြတယ်။စာမေးပွဲကြမှာပါတဲ့ကြသည်မကောင်းတာလားကောင်းတာလား။ဒါကြောင့်ကာကြီးရပင်ကြသည်အမြင့်ကကြတဲ့ဆုံးရှုံးသည်ကြဆုံးသည်ဆိုကာကြီးရပင်ကြသည်ကောင်းတဲ့အဓိပ္ပာယ်မကောင်းတဲ့အဓိပ္ပာယ်။ကောင်းတာလားမကောင်းတာလား။စာမေးပွဲကြသည်မကောင်းဘူးနော်။သိပင်ပွားပြုတ်ကြသည်မကောင်းဘူး။သဘောကြသည်သဘောကြတာရိုက်နဲ့ကြတာလားရပ်ပင်းနဲ့ကြတာကောင်းတာလားမကောင်းတာအမျိုးမျိုးပဲအဲ့ဒါနော်ကာလန္ဒေသံအကန္တနံသူနေရနဲ့သူမှာသုံးတက်လို့ရှိရင်ဗမာစကလုံးမှန်တယ်မြာအဓိပ္ပာယ်အပြေဝါရှိတယ်တတမတ်တဲ့တွက်လို့မရဘူးဆိုတာပြောပြတာဆောင်းမွဲကြတာတိမောပြုတ်ကြတာရပ်ပင်းနဲ့ကြတာပဲဒါပေမဲ့မကောင်းတဲ့အဓိပ္ပာယ်သဘောကြမှာပါတယ်ကြကြတော့ကောင်းတဲ့အတိတ်ပဲစာဦးတေချာလေ့လာပါနော်ဘုန်းကြီးတော်တဲ့ဘုန်းကြီးတပါးလို့ဖြစ်နေဆရာတော်ရွာဦးကျောင်းမှာကျောင်းထိုင်တဲ့ဘုန်းကြီးတပါးကတော်တဲ့ဘုန်းကြီးစာမတတ်ဘူးစာမတတ်တော့သူ့ကျောင်းနာမည်ကိုဥမာစိတ်တဒုက္ခဘုန်းတော်ကြီးကျောင်းစိတ်တဒုက္ခဘုန်းတော်ကြီးကျောင်းဆိုပြီးတော့ကျောင်းကိုတွေ့တော့ကာကြီးရရရေးချငါသားကျောင်းဝဆန်နှလုံးပေါက်ကျောင်းဆိုရရနဲ့ကျောင်းထားတယ်စိတ္တဒုက္ခဘုန်းတော်ကြီးကြောင်းဆိုရရင်လည်းကြောင်းထားတော့ရွာတဲ့ကစာတက်ပေးတဲ့တခါတယောက်ကတွေ့ကိုတော်ကြီးစလုံးပေါင်းမနေဟာဘယ်ဟာမလဲကွာကာကြီးရရင်လည်းကြောင်းရတာမဟုတ်ဘူးဘုန်းကြီးကြောင်းနေဆိုရပင်းနဲ့ကြောင်းရတာဘုရားအဲ့လိုပြောတော့တော်တဲ့ဘုန်းကြီးကဘာပြောလဲဆိုဝင်မခံဘူးဟျောင်းငါဘာရဲ့ငါရရင်လည်းကြောင်းကြောင်းရပင်းနဲ့ကြောင်းကြောင်းဘယ်မေးပြရမှအိမ်တော့မဖတ်ဘူးကွာဟမ်ပြန်ပြောလိုက်အောင်ဘုန်းကြီးပြောတာနော်ဆဲတာမဟုတ်ဘူးငါဘုရားရပ်ပင်းနဲ့ကြောင်းကြောင်းရရင်နဲ့ကြောင်းကြောင်းဘယ်ကောင်မှအိမ်လို့မခတ်ဘူးစိတ်တုကဘုန်းတော်ကြီးအိမ်လို့မခတ်ဘူးကြောင်းပဲဖတ်ပါပဲအဲ့တော့ဘာတဲ့ပဲကြကြနော်
ဒါပဲအရှင်မြတ်ပြရမှာပဲဟိုမစုဘောကုန်ကြစီကိုကြိုက်တဲ့ကြာကြာရပင်းနေကြာကြာဒါမှပရိသတ်ရဲ့မြမစားမြမစကားကိုရီသိအောင်လုပ်ရမှာအဲ့လိုမြန်နိုင်ငံသားတယောက်ကမေးတယ်ဘယ်လိုလုပ်မလဲကဲကုနာကိုရီးယားဘုန်းကြီးမေးတာနဲ့ပတ်သက်ပြောပြတာပါတိတ်ကြိုးစားတဲ့ကိုတော်လေးကြိုးစားတဲ့အတွက်ကြောင့်သူကသူ့နိုင်ငံနဲ့ချိန်ချိုးပြတာဘုန်းကြီးတို့နိုင်ငံရဲ့ပညာရေးဘလောက်တိနှင်းကြဆိုအဲ့ဒီမြန်မာစားတွေမတက်တာအစားသွားတော့တာပဲဒါကြောင့်သူအဲ့ဒီဥစဉ်လေးပြောပြတာသိဟုတ်တာပဲသူကကိုရီးယားနိုင်ငံနဲ့မြန်မာနိုင်ငံကွန်ပယ်ယာလုပ်ပြတယ်ချိန်ချိုးပြတယ်ဟန်ကုစာရမ်ဒရီဂျီဟဲတို့မန်ကိုရုပ်ရှင်တို့မန်ကိုစောင်းနှင်းတို့မန်နိုင်ခရစောဟိပုခါကြီးအန္နာယိုးတဲ့ရှင်မြန်ကိုရီးယားနိုင်ငံလူမျိုးတွေကတဲ့ကိုရီးယားနိုင်ငံမှာရှိတဲ့လူတွေကိုရီးယားနိုင်ငံဟာတဲ့အခုဆိုရင်ပညာရေးအရင်အဆင့်မြင့်သွားတဲ့အတွက်ကြောင့်ပညာတတ်တွေပေါ်သွားတဲ့အတွက်ကြောင့်နိုင်ငံကအရင်တိုးတက်သွားတယ်တဲ့ဒါပေမဲ့ပညာတတ်တာနဲ့အမျှလောဘလည်းကြီးလာတယ်ဒေါသလည်းကြီးလာတယ်ဒါကြောင့်မို့ပူလောင်တယ်တဲ့သူပြောတာနော်ကိုရီးယားလူမျိုးတွေကပညာလည်းအားကြီးတယ်လောဘလည်းအားကြီးတယ်ဒေါသလည်းအားကြီးတယ်တဲ့ပညာတတ်တဲ့အတွက်ကြောင့်တိုက်မြင့်တိုးတက်တာကောင်းတယ်လောဘဒေါသအားကြီးတော့ပူတယ်ဖေရတဲ့ဟာကြီးမန်မြန်မာလူမျိုးတွေမြန်မာစာရမတရီရုပ်ရှင်တို့မန်းချီအန်နာရယ်ဆောင်းရင်တို့မန်းချီအန်နာရယ်ဟာကြီးမန်ဂျီဟဲကာကြီးမန်းဒီအန်နာရယ်ဒါပေမဲ့မြန်မာလူမျိုးတွေကလောဘလည်းဒီလောက်မကြီးဘူးဗျာတဲ့တပည့်တွေ့ရတာလေတဲ့ဒေါသလည်းမကြီးဘူးဗျာတဲ့ဒီလိုတွေ့ရတာလေတဲ့ပညာပါမကြီးတော့ဘူးဗျာတဲ့သူပြောတာလေမြန်မာလူမျိုးကလောဘလည်းမကြီးဘူးဒေါသလည်းမကြီးဘူးပို့ဆိုးတာကပညာပါမကြီးတော့ဘူးခင်ဗျာပညာမတတ်တော့လောဘဒေါသအားနေတာကတော့ကောင်းပါလေငြင်းချမ်းပါလေတဲ့ပညာမတတ်တာတော့မကောင်းဘူးခဲ့အာပညာကြီးသိအရေးကြီးဒါကြောင့်မလို့ပညာရဲ့အစဉ်နဲ့မြောင်းကြိုးစားပါဆိုတော့တိုင်းပြည်အစိုးရမင်းများကအခု reform လုပ်နေပြီတိုင်းပြည်ကြီးကိုပြန်ပြီးတော့ we have to reform our country from basically from educationအဲမို့ရွတ်ကြည်တာတို့တိုင်းပြည်ပြည်ပြင်ပြောင်းလဲလုပ်ကြမယ်ဘယ်အစလုပ်မယ် education ပညာရေးစလုပ်မယ်ဆိုရင်ပညာရေးအစင်တန်းတွေလုပ်လိုက်တာဘုန်းကြီးတို့ကလမ်းလာရင်တော့ပါပါလာတဲ့ဘုန်းကြီးကပိယကလေးမလေးတပည့်မလေးတယောက်ကိုပြောအဲ့ကလေးမလေးရိုးတာမသိဘူးတို့နိုင်ငံပညာရေးစနစ်တွေပြောင်းပြီးတော့စာအုပ်တွေပါအောင်ပြောင်းလာပြီအဲ့ဒီထဲမှာပထဝီစာအုပ်ထဲမှာဘာပြောင်းလဲဆိုတော့လို့တို့ရိုးမတွေဘယ်နဲ့ရိုးမရှိလဲမမပြီးမှာကျောင်းသားတွေမေးတာတခါကြီးတက္ကမရေမမေးဘူးမမပြီးမှရိုးမဘယ်နဲ့ရိုးမရှိလဲပုဂိုလ်ရိုးမခြံရိုးမရခိုင်ရိုးမဘယ်နဲ့ရိုးမလဲအဲသူကလေးမလေးပဲဘုန်းကြီးကံပြားလမ်းကိုကားနဲ့ဖြတ်တော်လေကံပြားမကွေးမှအဲကံပြားကမြို့တစ်ထဲမှာပါတော့မကွေးတိုင်းထဲမှာပါတော့အဲနဲ့တောင်းနေတောတောင်းနေဖြတ်တော်အဲကောင်မလေးဟဲ့နင်မြန်မာပြည်ရဲ့သမိုင်းစာကိုပြောင်းသွားပြီအခုရိုးမတခုထပ်ပေါ်လာတယ်သူကမသိရှာဘာရိုးမလဲမကွေးရိုးမဆိုတာပေါ်လာပြီဘကိုးရိုးမတအားရှိတဲ့အခါကျကလေးတွေမှားတာခက်တယ်ပညာရေးစနစ်ရဒါကြောင့်မို့ဘကိုးရိုးမကိုပိုင်းပြီးတော့ဒီဘက်ခြမ်းကမကွေးဘက်ကအခြမ်းကိုမကွေးရိုးမလို့ပြောင်းလိုက်ပြီဟာတပြီတော့မသိရမသိနေစဲတဲ့ဟုတ်ကြံစဲတဲ့စာအုပ်မှာပါတယ်ပြန်မေးကြည့်လို့ဘုံရနောက်လာတာကလေးတွေမပြေးအောင်ဆိုပြီးတော့လေဘကိုးရိုးမပြီးရင်မကွေးရိုးမလည်းရှိသေးတယ်ဟိုဘက်ပေါက်ခေါင်းမှာကြတော့လို့အဲ့ဒါကိုချမောင်ဘင်းနေတိတ်ဆိုက်တဲ့ခါကျရင်အဲ့ဒီရိုးမတစ်ခုထပ်ပေါ်လာချမောင်ရိုးမဆိုပြီးတော့ဖိုးဘက်မှာကျတော့ဒုတ်ထိုးမာကြီးပါပါပါတယ်ပြတ်နော်ဘကိုးရိုးမမကွေးရိုးမချမောင်ရိုးမလာလကားနာကအဲ့ပြောမှာဆိုတော့အဲ့အဲ့ဒီပညာရေးစနစ်အရာပြုပြင်ပြောင်းလဲတဲ့အများကြီးလုံးဝဖြစ်တဲ့မြန်မာလူမျိုးတွေရဲ့ပညာရေးစနစ်ကိုလည်းပဲအများကြီးပြုပြင်ပြောင်းအောင်သူပြောသလိုလောဘဒေါသအာနေရာကကောင်းပါတယ်ဒါပေမဲ့ပညာရေးအာနေရာမကောင်းဘူးကောင်းလားပညာရေးအာနေတဲ့အတွေ့အကြုံလူတွေအသိဉာဏ်အာနေတော့ကိုယ်ပိုင် decision မချနိုင်ဘူးကိုယ်ပိုင်ဆုံးဖြတ်ချက်မပေးနိုင်ဟိုလူကပြောလဲယုံဒီလူကပြောလဲယုံဟိုကလုပ်လဲပฏิပက္ခဖြစ်ဒီလူကပြောလဲပฏิပက္ခဖြစ်အမုံတရားတွေနဲ့ပฏิပက္ခတွေဖန်တီးပြီးတော့ဘာသာရေးကိုအနယ်ပြုမျိုးသားရေးကိုအနယ်ပြုပြီးတော့ဘဝလှုံ့ဆော်ဒီရလှုံ့ဆော်နိုင်ငံရေးသမားတွေအဲ့လိုမသိတဲ့လူတွေကိုခုတုံးလုပ်ပြီးပฏิပက္ခဖန်တီးတဲ့အခါကျတော့တိုင်းပြည်မှာနိုင်ငံတကာမှာလည်းပဲမြန်မာပြည်ကမငြိမ်းချမ်းဘူးဘာသာရေးအရာအားလည်းကြီးမဲ့ဆိုရင်မြန်မာပြည်ဗုဒ္ဓဘာသာတွေမငြိမ်းချမ်းဘူးအဲ့လိုဖြစ်ကုန်
အမျိုးသားရဲ့အသွေးကိုစီးရမယ်လို့ကိုလို့ရမယ်တိုးတော်လည်းပဲချင်းချင်းပြီးတော့အမုန်းတရားနဲ့အမျိုးပါတာသာသနာဖို့သာသနာကိုကာကွယ်ဖို့ထက်နော်ပဋိပက္ခကိုဖန်တီးပြီးတော့အမျိုးပါတာသာသနာကိုကာကွယ်ဖို့ထက်နှလုံးသားထဲမှာအစုံးမတွေတည်ပြီးတော့သူတို့ကိုယ်တိုင်သရတရားခိုင်မြဲအောင်လုပ်ပြီးတော့အမျိုးပါတာသာသနာကိုကာကွယ်တာပေါ့နော်ဒါကြောင့်တော့ဘုန်းကြီးတို့အခုဓမ္မစကူတွေလုပ်နေဘုန်းကြီးဓမ္မစကူဖောင်ဒေးရှင်းလုပ်ပြီးတော့တင်းငွေနေတိုင်းကလေးတွေကိုဓမ္မစကူကျောင်းတွေဖွင့်ပြီးတော့ဘုန်းကြီးကျောင်းမှာကလေးတွေကို grade 1ကနေ grade 12အစိုးရကျောင်းတဲ့အညီကျောင်းသားကိုင်းဆရာကိုင်းဆွဲပြီးတော့ကလေးတွေကိုဓမ္မစကူသင်ယူညွှန်းနှံ့နေစာအုပ်တွေဆွဲပြီးတော့ဓမ္မစကူတွေအနေနဲ့ရဲ့မှာဖွင့်ဖို့လုပ်နေကြတာဘုန်းကြီးတို့ဓမ္မစကူဖောင်ဒေးရှင်းမှာနိုင်ကအနေနဲ့လည်းပါတယ်အဲ့ဒါကအခုတည်းကနှလုံးသားထဲမှာအစုံးမတွေတည်အောင်လုပ်နေတာဓမ္မစကုသင်ယူညွှန်းတဲ့နေရာတော့ကောင်းသလားမမေးနဲ့ပညာရှင်တွေနဲ့ညှိနှိုင်းပြီးတော့ဘုန်းကြီးတို့အကောင်းဆုံးရွေးထုတ်ပြီးတော့ CCA နီးနဲ့ဓမ္မစကုမှာသင်မယ်ဆိုပြီးလုပ်တာ CCA နီးဆိုတာ Child Center Approach ပဲကလေးဗဟုပြုချင်းကပ်နေကလေးကိုမပြင်းအောင်သင်ကြားတဲ့စနစ်အဲ့စနစ်နဲ့ဘာသာရေးကိုသင်မှာဘာသာရေးကိုပညာရေးပုံစံမျိုးသင်မှာဓမ္မစကုတွေကရင်းနှီးကသင်ခဲ့တာ TCA နီးteacher center approach ဆရာဗဟုပြုချင်းကပ်နေ။အရင်တော့ဆရာကအကုန်အိတ်သွင်းဖောင်းပေါက်သင်ပေးတယ်။ကျောင်းသားကအဲ့ဒါလေးကြက်ပြီးဘိုင်းဟားလုပ်ပြီးဖြည့်သွားတယ်။ကျောင်းသားမကြံဆရာပင်မှန်ဒါပဲရှိ။အဲ့ဒီစနစ်ကိုပယ်ပြီးတော့ဓမ္မစကူတွေမှာလည်းပဲဘုန်းကြီးတို့ကအဲ့ဒါလေးလုပ်ပေးရ။မိဘတွေပူပေါင်းဖို့ပဲလို့ဓမ္မစကူကိုကျောင်းထဲမှာကိုယ်သားသမီးကိုပို့လိုက်ကြ။ဘာဖြစ်လို့ပို့ရတာလဲဆိုတော့တချို့မိဘတွေကပတ်စံရှိတဲ့မိဘတွေကကိုယ်သားသမီးကိုတော်စေတက်စေခြင်းပညာရေးကိုဒါကြောင့်မလို့တိတ်ကောင်းတဲ့ကျောင်းတွေပို့တယ်အာအင်္ဂလိပ်ကျောင်းတွေဘာကျောင်းတွေညာကျောင်းအကုန်ကြခံပြီးတော့ကလေးတွေမှာတနင်းငွေတစ်ရက်တော့မနာရဘူးပညာရေးနဲ့ပံ့ပိုးပေးလိုက်တယ်ဒါပေမဲ့အကျိုးရလက်ကအဲ့ဒီအင်္ဂလိပ်ကျောင်းတွေပို့တခြားစကူးတွေပို့ပြီးတဲ့အခါကလေးတွေပညာတော့တက်လာတယ်တော်လာတယ်မကောင်းမှုဖြစ်နော်တော်ပြီးတော့ပညာတော့တော်တယ်ပညာတော့တက်တယ်ယူသည်ပေးရမှန်ငါတော့ထားရမှန်မိဘကိုယူသည်ရမှန်အဲ့ဒီစိတ်တက်တွေမရှိတော့အင်္ဂလိပ်အတွေးခေါ်ရွေးဝင်တော်ပြီးတော့မကောင်းတဲ့ကလေးတွေဖြစ်ကုန်တော့ဟာဒါဆိုရင်ကိုသားသမီးတော်တယ်မကောင်းမှုဆိုရင်မိဘတွေလိုချင်လားမလိုချင်လားဒီကလေးတော်ကောင်းဖို့လိုတယ်နော်လူတော်လူကောင်းဖြစ်ဖို့လိုတယ်ဘာဖြစ်ဖို့လိုလဲတော်လဲတော်ရမယ်ကောင်းလဲကောင်းရမယ်တဲ့တော်တယ်မကောင်းမှုဆိုရင်ပညာတတ်များယုတ်မှပြီဆိုရင်သိကောက်ကျစ်စင်နေတာအဲ့ဒါပဲပညာတော့တက်တယ်ဘာသာတရားမရှိဘူးဃာရဝတရားမရှိဘူးနှိမ့်ချမှုတရားမရှိဘူးဆိုရင်အဲ့ဒီတော်တဲ့ဟာအလကားပဲဒါကြောင့်မို့မိဘတွေအနေနဲ့သားသမီးကိုလူတော်လူကောင်းဖြစ်ဖို့တော်အောင်ပညာရေးကိုအားပေးပါကောင်းအောင်တော့ဘာသာရေးကိုပံ့ပိုးပေးပါဘာသာရေးနဲ့တွဲပေးရတယ်ဒါကြောင့်မို့ပညာရေးပံ့ပိုးဖို့မန္တေစနစ်တစ်ခုသာကောင်းအောင်ဖန်တီးလိုက်အနာဂတ်မျိုးဆက်တည်တာဒီတက်ကောင်းအောင်ပဲလုပ်တော့ကိုရီးယားနိုင်ငံစနစ်တစ်ခုကောင်းအောင်လုပ်လိုက်တော့ဟုတ်ကောင်းပါပြီအားနဲ့ချက်တွေပြင်ပြီးဒီကကောင်းအောင်ပဲလုပ်လို့တာ။ဒါကြောင့်ဘုန်းကြီးတို့နိုင်ငံအခုစနစ်တစ်ခုကောင်းအောင် reform လုပ်တယ် change လုပ်တယ်။ reform ဆိုတာပြုပြင်တာ change ဆိုတာပြောင်းလဲတာ။ပြုပြင်ပြောင်းလဲလုပ်တော့မယ်ဆိုတဲ့အခါကျတော့ဘုန်းကြီးတို့နိုင်ငံပြုပြင်ပြောင်းလဲလုပ်တော့လုပ်တယ်။ဒါပေမဲ့ပြည်သက်ရနှစ်ပေါင်း90လောက်အထိစနစ်ဆိုးကြီးထဲမှာနေခဲ့ရတဲ့စိတ်သက်တည်းကခောက်ရိုးကျိုးသွားတယ်။ခေါယိုကျိုးသွားပြီအကြောက်တရားတွေလောဘဒေါသတရားတွေအမုန်းတရားတွေအဲ့ဒီခေါယိုကျိုးနေတဲ့စိတ်တက်ကြီးကိုအခုမှပြန်ပြီးမိဘထိုးဖို့ကအတော်မလွယ်တာဒါကြောင့်အထက်ကတော့ပြုတ်ပြင်းတဲ့အောက်ကတုံရင်တုံတယ်အထက်ကတော့ပြုတ်ပြင်းပြောင်းလဲလူကြီးတွေလှုပ်တယ်အောက်မှာရှိတဲ့အရာရှိတွေဝန်ထမ်းတွေကသာဖို့လှုပ်တယ်စေတနာမပါဘူးလှုပ်စေအဲ့ခေါယိုကျိုးနေစိတ်တက်ကြောင့်ကိုယ်တော်ဝင်ကိုမကြည့်ဘူးစေတနာမပါဘူးရရင်ရတယ်လို့စားမယ်အဲ့ဟာကြက်မပြောင်းသေးဘူးဟုတ်စင်ကဲဟိုတလောပဲတိရကောင်နာမည်တော့ကြီးွားတယ်တိရကောင်နာမည်ကြီးလားမကြီးဘူးလားပါရက်ခါမှာအဲ့နာတော့ဖြတ်မသွားရဲဘူးတို့ကနော်အဲ့လိုမျိုးတွေဝင်ကြီးတယောက်ရဲ့ဇကားကဒါမျိုးကမဖြစ်သင့်ဘူးစေရနာမပါဘူးဆိုပေမဲ့ဒီခေတ်ကြီးမှာမီဒီယာအကုန်ဖွင့်ထားတဲ့အခါသူပြောတာကိုခိုးရိုက်တဲ့လူကတင်ပေးလိုက်တော့အဲ့တော့တတ်တည်တယ်ဖြစ်အတက်ကတော့ပြင်ပါတယ်မပြင်းတဲ့လူတွေအဲ့လိုအပေါက်တွေကရှိနေတဲ့အခါကျတော့တိုင်းပြည်မှာအာဒါတွေကိုဖြည့်ရှင်းနေရတယ်နဲ့လွတ်တော်လဲလွတ်တော်အလုံးမလို့ရဘူးကိုပြဿနာဖြည့်ရှင်းရဒီပြဿနာဖြည့်ရှင်းရတိုင်းပြည်ကရှေ့ကိုသွားဖို့အတော်ကြိုးစားရအောင်ဒါကြောင့်တခါတခါပြုတ်ပြင်းဖို့ကဒီလောက်အသက်ကြီးတဲ့လူတွေ generation နှစ်ခုလောက်ကိုပြက်စီးအောင်ဖျက်ဆီးထားတဲ့ဒီနိုင်ငံမှာရှိတဲ့စနစ်ဆိုးမှလူဖြစ်လာတဲ့လူတွေကိုပြင်ထားတဲ့စာရင်
အကုန်လုံးကိုတပ်ပလိုက်ပြီးတော့လေ6လအရွယ်ကလေးတွေပဲခြံထားပြီးတော့လေ6လအရွယ်ကလေးတွေပဲခြံထားခြံထားအကုန်တပ်ပလိုက်ပြီးတော့အဲ့ဒီကလေးတွေကိုအစပြန်ပြီးပြုစုပြောထားတော့မြန်မလားမသိဘူးလို့ဟုတ်လားခေါရိုးကျုနဲ့စိတ်သက်တည်းများနေတာဗောအစိုးရလည်းအကြံပြုအောင်အဲ့ဒါလေးလုပ်ရင်တော့တက္ကဏီတော့ကြိုပြောတို့ကကိုရီးယားကိုထွက်သွားပါကိုမပါအောင်တော့ရှောင်ရမှာအေးအဲ့ဒီလိုကိုလို့ယုံတဲ့စိတ်ဓာတ်ကြီးရှိလို့ဒီပြားပြီးတော့သုံးတတ်တာခေါရိုးကျိုးနေတဲ့စိတ်ဓာတ်တွေလည်းအဲ့ဒါလေဒါကြောင့်မလို့ပြုပြင်ပြောင်းလဲရင်လုံမဲ့ဆိုရင်အာလုံးပြုပြင်ကြရမယ်ပြောင်းလဲကြရမယ်အထက်ကလည်းပြောင်းရမယ်အလယ်ကလည်းပြောင်းရမယ်အောက်ကလည်းပြောင်းရမယ်အစိုးရပြီးအပြစ်မပြောနဲ့အလုံးလူတွေလည်းပြောင်းရမယ်ပြည်သူပြည်သားတွေလည်းပြောင်းရမယ်ဘုန်းကြီးတွေလည်းပြောင်းရမယ်ဆရာလေးတွေလည်းပြောင်းရမယ်အာဏာပိုင်တွေလည်းပြောင်းရမယ်အုပ်ချုပ်ရေးမှုတွေလည်းပြောင်းရမယ်ဂောဘကတွေလည်းပြောင်းရမယ်တန်ခါနိုင်ကတွေလည်းပြောင်းရမယ်ကုန်သွားပြီကုန်ပြောင်းရင်ပြောင်းရင်နဲ့အခုရန်ကုန်နဲ့မန္တလေးမှာမြို့ထဲမှာဗမာတွေမရှိတော့ဘူးမြို့ပြည်တွေပြောင်းကုန်လူတွေစိတ်ဓာတ်မပြောင်းမဲနဲ့နေရာတွေပြောင်းတော့ရန်ကုန်မြို့လယ်ထဲမှာမစ္စတာမုတ်စိတ်တို့မစ္စတာပေါ့ဖော်တို့ကနေရာယူသွားရောကိုရီရွှေမြန်မာတွေโกลเดนမြန်မာတွေပေါ့နော်ရွှေမြန်မာတွေကတော့ပြောင်းရင်ပြောင်းရင်လည်းဟိုကအိမ်လေးတော့အမွေပေးတဲ့အိမ်လေးအမွေပေးခဲ့တဲ့အိမ်အမွေလေးတော့ရှိပါတယ်ဟိုကပတ်စံချမ်းသာလို့သိန်း100လာပေးတယ်မယောင်းသေးပါဘူးအရင်အမွေရထားတာသိန်း300စဉ်းစားတာပြီသိန်း400သိန်း500ပေးလိုက်ရောင်းပြီးတော့ဟိုမှာမြို့ပြမှာတဲလေးနဲ့သွားနေတယ်အဲ့လိုနဲ့မျိုးလာတာပြောင်းတော့ပြောင်းပါတယ်မြို့ပြင်းနေပြောင်းကုန်ပြီစိတ်ဓာတ်တွေလည်းပြောင်းရမယ်လောရည်တွေလည်းပြောင်းရမယ်အကုန်လုံးကပြောင်းရမယ်ဘာတွေပြောင်းရမှာလဲစိတ်ဓာတ်နဲ့လောရည်ဘာနဲ့ပါတော့အဖွဲစည်းတိုင်းပြောင်းအားလုံးညီညီညာညာပြောင်းရင်ကောင်းမှာပါပြောင်းစေခြင်းလို့ပြောတာပါနော်ပြောင်းစေခြင်းလို့ပြုပြင်စေခြင်းလို့ပြောရတာဖြစ်တဲ့တရားအဲ့ဒါလေးတွေပြောင်းဖို့လိုတယ်အပြင်ကိုရောက်တော့တော်များပါပြီမြတ်စွာဘုရားရှင်အလိုတော်အရာသူများကိုအနိုင်ယူဖို့မဟုတ်ဘူးတဲ့ကိုယ့်ကိုယ်ကိုအနိုင်ယူနိုင်အောင်ကြိုးစားရတယ်ကိုယ်တဏ္ဍမှာရှိနေတဲ့မကောင်းတဲ့အရာတွေကိုအနိုင်ယူနိုင်အောင်ကြိုးစားရတယ်အဲ့လိုအနိုင်ယူတဲ့အခါမှာကောဓဆိုတဲ့အမျက်အဲ့ဒါကိုပြောခြင်းလေဟိုးရပင်းရိုက်ကနေရှောက်ပြီးတော့ပတ်လည်လိုက်တယ်ကိုယ်နိုင်ထိုးသွားတယ်အဲ့ချင်းပြီလားအဲ့ချင်းတော့ဟာအဖွဲရှိတာသွားလိုက်တော့နော်အဆင်ပြေတယ်သူတို့ရှိတာလေအဲ့ချင်းစိတ်ပေါ့ရင်အဲ့ကိုဖက်နယ်လေးကိုက်ပြီးတော့ကိုင်ပြီးတော့သွားပြီးပြီးလို့ရှိရင်ထိကျန်လာခဲ့ထိကျန်လာခဲ့ဒီမှာတရားဆက်ဟောမယ်ဟုတ်လားကောဓဆိုတဲ့ပါဠိစကားမြန်မာလိုဆိုတော့အမျက်လို့ပြောတယ်ဘာလို့ပြောတယ်မရပင်းကတမြက်အဲ့ဒီအမျက်ကပါလေအမျက်ကမြန်မာလိုပါဠိလိုကကောဒါအဲ့ဒီအမျက်ဆိုတဲ့အဓိပ္ပာယ်ကတခြားအဓိပ္ပာယ်မဟုတ်ဘူးစူးလေးတွေစူးလို့ရှိရင်ပြိသက်ခြေထိတ်လက်ထိတ်လေးတွေမှာလက်ကလေးနဲ့ပွတ်ကြည့်လို့ရှိရင်မြက်တက်တယ်ဖြစ်မနေဘူးလားစူးရဲ့စူးရဲ့ထိတ်လေးရလေအဲ့ဒါအမျက်လို့ခေါ်တာကိုယ့်ရဲ့စိတ်ထဲမှာလည်းပဲတရားရောင်နဲ့ပတ်သက်ပြီးတော့တခုခုနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမကြည်မနှက်ဖြစ်နေတဲ့အချက်ကလေးအလိုမကျဖြစ်နေတဲ့အချက်ကလေးစိတ်ဆိုးစိတ်တူဖြစ်နေတဲ့အချက်ကလေးဒီနေ့ခေတ်စကားနဲ့ပြောရင်အစာမကြည့်တဲ့အချက်ကလေးတွေအဲ့ဒါကိုကောဓလို့ခေါ်တယ်အဲ့ဒီကောဓလေးမဖြစ်ဘူးလားပြည်သူသူကငါ့ကိုဘလို့ပြောသွားလိုက်တာငါကကြွေးထားတဲ့ကလေးကငါ့ကိုဒီလိုဆက်ဆံလိုက်တာရင်ထဲမှာဆက်နေတာမြက်နေတာအဲ့ဒါကောဓလို့ခေါ်တယ်ဟိုကအနက်ကဒီဘက်ထိတော့ရောက်လာမသိဘူးနှာခေါင်းလေးတွေပိတ်ပြီးတော့ဘလူလေးလေလိုက်လည်းမသိဘူးနော်အဲ့ဒါပြီးတော့မှပြောမယ်ပြင်မွားတွေ့နေရတာကိုပြီးတော့မှအဲ့အကြောင်းပြောမယ်ဘယ်သူကတော့ငါကိုဘလူပြောလိုက်တာဘလူဆက်ဆန်းလိုက်တာတရားနာရင်းနဲ့ပဲဒီလောက်မှအလိုက်ကန်းစိုးမသိဘူးတရားပွဲမှာလေလေရတယ်လို့အနှံ့ကနမ်းလိုက်တာတော်တော်အသုံးမကျတဲ့လူတွေအဲ့ဒါအမျက်ပဲကောတာပဲအဲ့ဒါမကြည်နှက်ချက်လေတော်တော်အလိုက်ကန်းစိုးမသိတာပဲလူပြိတ္တကြမှာအဲ့ဒါလေးတွေကအမျက်တရရောနဲ့ပတ်သက်ပြီးတခုခုနဲ့ပတ်သက်ပြီးယင်းနဲ့မှမြက်နေတဲ့အချက်အလိုမကျတဲ့အချက်အစာမကြေတဲ့အချက်ကိုကောဓာလို့ခေါ်တယ်။အဲ့ဒီကောဓာလေးတွေစုစုထားလို့ရှိရင်များလာတဲ့အခါမခံစားနိုင်တော့ပောက်ကွဲသွား။ပြောပလိုက်ကောထုပလိုက်ကောရိုက်ပလိုက်ကောအဲ့ဒါကဒေါသ။ဟုတ်လား။ကောဓာကမပောက်ကွဲသေးဘူးအောင်းထားတာ။
ပေါက်ကွဲတဲ့အစင်းရောက်သွားရင်ဒေါသဒေါသမီးပူလောင်မယ်ဒါကြောင့်မလို့ကောဓာနဲ့ဒေါသကဆက်နေတာကောဓာများသွားရင်ဒေါသလေးတွေဖြစ်လာပြီအဲ့ဒီကောဓာဆိုတဲ့အမျက်ဒေါသလေးတွေရှိလာလို့ရှင်ရင်အဲ့ဒီအမျက်ဒေါသသည်ဘယ်သူ့ကိုအရင်ပူလဲဆိုတော့ကိုယ့်ကိုအရင်ပူတယ်ဖြစ်တဲ့လူကိုအရင်ပူတယ်နော်ဒေါသအမျိုးအစားကဖြစ်တဲ့လူကိုအရင်ပူတာပဲဘာဖြစ်လို့အလုံးမကြဖြစ်တာလဲမကျင်မနက်ဖြစ်တာဘသူကြောင့်မဖြစ်ဖြစ်ဘာကြောင့်မဖြစ်ဖြစ်ဖြစ်ရင်ဖြစ်တဲ့လူကအရှုံးပဲအဲဖြစ်တဲ့လူကစပြီးတော့ရင်ထဲမှာအဲ့ဒီမကျင်တဲ့ချက်နဲ့ပူနေပြီဆိုရင် तू ကဒေါသမြန်ဖြစ်ပြီဆက်ဆက်ဆက်တုံလာပြီမျက်နှာတွေညည်ရဲလာပြီဆိုရင်ကျန်တဲ့လူတွေကသူ့ကိုလန့်လာဒါကြောင့်အိမ်မှာအဖေနဲ့အမေမြန်ရန်ဖြစ်ပြီဆိုတော့သာသမီနေစရာမရှိဘူးဘုန်းကြီးကျောင်းမှာဆိုဆရာတော်စိတ်တွင်ဘုန်းကြီးစိတ်တွင်ကျောင်းကကိုရင်နေကိုရင်နေဦးစင်းနေကျောင်းသားတွေအနားမှာတရားမှမရှိဘူးအဲ့တော့ကိုကစိတ်တိုတဲ့အချိန်သူတို့ကအနာမှမရှိသူတို့ကလည်းကိုကိုကြောက်လို့မနေရဲအဲ့ဒါကိုကပိုစိတ်တွေငါအနာမှတော့တရားမှမရှိဘူးစိတ်တိုတော့ဘူးမှမနေရဲဘူးမနေရဲတော့ပိုစိတ်တွေကြောက်အနာမှမရှိဘူးအဲ့ဒါခါခါကြရင်ရှောက်ပြတော့ကြောက်မှဘုန်းကြီးတပတ်ကမင်းတို့အယောက်40 50လောက်ကရှာပြီးကြွေးထားတာကွာဒီဘုန်းကြီးနဲ့တပတ်စိတ်ချမ်းတောင်မင်းတို့မထားနိုင်ဘူးကိုကသက္ကနာထိုးတာသက္ကနာထိုးတာကလေးတွေတော့သွားပြီးတော့လေအဲ့ဒါလေအဲ့ဒါခေါ်တာပဲကိုယ်အစင်ကျင်တာဘုန်းကြီးတစ်ခါကြအယောက်40ညစာလောက်ကိုရှောက်ပြီးတော့တရားဟောပြီးတော့ပြန်လာပြီးသူတို့ကြွေးရဒီဘုန်းကြီးနေ့တပတ်ကိုမင်းတို့အယောက်40လောက်ကပြည့်စုံအောင်မလုပ်ပေးနိုင်ဘူးလားဟိုဝါလို့ဒါလို့ ਨੇ ကလေးတွေပြောကလေးတွေဘာပြောရဲမှာလဲဆရာတော်ဆိုတော့ဘာမပြောဘူးဒါကြောင့်မလို့ဩတာဝန်ကရမိတယ်မိဘတစ်ယောက်ကမိဘနှစ်ယောက်ကသားသမီး10ယောက်ကိုဖူဖူလုံးလုံးကြွေးထားနိုင်တယ်သာသမီ10ယောက်ကမိဘနှစ်ပါးကိုမကြွေးနိုင်ဘူးတဲ့ဖြစ်ကြီးရဟုတ်ရဲ့လားသာသမီ10ယောက်လောက်ကမိဘနှစ်ယောက်ကိုစိတ်ချမ်းသာအောင်မထားနိုင်ဘူးမိဘတွေကတော့သာသမီရဲ့အတွက်ကြိုးစားပန်းစားရှာဖွေပြီးတော့အမွေတွေပါခွဲပေးလိုက်အဖေတို့အမေတို့တကယ်တမ်းဖြစ်လာတဲ့အခါကျတော့သာသမီတွေလှဲ့မကြည့်နိုင်တော့ဘူးသူတို့ကသူတို့မွေးထားတဲ့သာသမီတို့ပြန်ပြီးလှဲ့တယ်ဩပေးဆက်ခြင်းနဲ့မိဘဆိုတာပေးဆက်ရတာလေကြည့်သည်ဖြစ်စေမကြည့်သည်ဖြစ်စေမမျောလင့်ပါဘူးတော်တော်လည်းပဲမသိစိတ်မှာတော့ငါသားသမီးတွေငါတို့အသက်ရွယ်ကြည့်ရင်တော့ပြန်ပြီးပြုစုဆောင်လျှောက်တန်ကောင်းရဲ့ဆိုတဲ့မျောလင့်ချက်လေးတော့ရှိတာပဲအဲ့ဒါကတော့လေမိဘတွေကမချမ်းသာလို့မဟုတ်ချမ်းသာတဲ့မိဘလည်းပဲသားသမီးရဲ့တည်တတ်မှုကိုဂုဏ်ယူခြင်းတာဟုတ်လားလိုချင်လို့လားပြိတယ်လိုချင်လို့မဟုတ်မလေးကြွားခြင်းတာငါသမီးလေးပို့လိုက်တာလိမ်မာတာကိုဂုဏ်ယူခြင်းတာကြွားဖို့မဟုတ်ဘူးနော်ငါသားလေးဘယ်နိုင်ငံကကိုရီးယားနိုင်ငံကပို့လိုက်တဲ့ဂျင်ဆင်းလေးဟိုးလိုက်ကြွားတာခုံယူတာနော်မိဘသည်သားသမီးတွေအပေါ်မှာဘယ်တော့မှ jealous ဂျေးမဝင်ဘူးမိဘစစ်စစ်တွေသည်သားသမီးတွေကြီးပွားချမ်းသာတဲ့အပေါ်မှာဘယ်တော့မှမနာလိုစိတ်မဖြစ်ဘူးဟုတ်လားလူချင်းချင်းဖြစ်လာမဖြစ်ဘူးလားဖြစ်တယ်လူချင်းကမနာလို့စိတ်ခဏခဏဖြစ်တယ်အမြန်ဖြစ်တယ်ဒါပေမဲ့မိဘတွေကတော့သာသမီးကြီးဝါချမ်းသာတဲ့အပေါ်မှာမနာလို့မဖြစ်ဘူးဝမ်းသာတယ်ဆရာသမားတွေလည်းထိုးသူပဲတပည့်တွေကိုယ့်ထက်တော်လို့ကတော့မနာလို့စိတ်မဖြစ်ဘူးငါတပည့်ကွာစီခုံတော်ယူသေးတာမိဘဆရာသမားတွေပိဆက်ချင်းနေပိဆက်နေပြောချင်တာကအဲ့ဒီဆရာသမားဒေါသဖြစ်ပြီဆိုရင်အဲ့ဒီဆရာသမားကိုလည်းပူတယ်တပည့်တွေလည်းပူတယ်မိဘတွေရံဖြစ်လို့ဒေါသဖြစ်လို့ရှိရင်သူတို့ကိုလည်းပူတယ်ကြံတဲ့လူလည်းပူတယ်ဆိုတော့ကောဓာဆိုတဲ့အမျက်ဒေါသသည်ဖြစ်တဲ့လူကိုလည်းပူတယ်သူများကိုလည်းပူတဲ့အတွက်ကြောင့်အဲ့ဒီအမျက်ဒေါသရှိနေပြီဆိုရင်အဲ့ဒီအမျက်ဒေါသကိုအနိုင်ယူနိုင်အောင်ကြိုးစားရမယ်မလုပ်ရမလဲအဲ့ဒီအမျက်ဒေါသကိုအနိုင်ယူတဲ့နည်းကတော့အကောဓာဘာလို့ခေါ်လဲအကောဓာဆိုအမျက်မထွက်တာတနည်းအားဖြင့်မေတ္တာပဲကောဓာဆိုတဲ့အမျက်ထွက်တာကိုအနိုင်ယူနိုင်တဲ့နီးကမေတ္တာနဲ့ပဲအနိုင်ယူရတယ်တဲ့ဒါကြောင့်ဘုန်းကြီးစာလေးတစ်ပုဒ်ရေးဘူးတယ်မကျင်တဲ့ချက်ကိုမေတ္တာနဲ့လျှော့ချပါလို့အဲ့ဒါလေး Facebook မှာလည်းတော်တော်များများဖြန့်ကြတယ်မကျင်တဲ့ချက်ဆိုတာကဒေါသပါပဲဟုတ်လားမကျင်နှက်ချက်အလိုမကြချက်မကျင်နှက်ချက်ကိုမေတ္တာနဲ့လျှော့ချပါဘာနဲ့လျှော့ချမလဲမေတ္တာနဲ့လျှော့ချပါမေတ္တာဆိုတာအကျိုးကိုလိုလားတာဘာလိုလားတာလဲအဲ့ဒီမေတ္တာဆိုတဲ့အကျိုးလိုလားတဲ့ဆိုတဲ့မေတ္တာသည်အကျိုးလိုလားတဲ့ဆိုတော့ကိုယ်အကျိုးကိုလိုလားလားသူ့အကျိုးကိုလိုလားတာလားဘုန်းကြီးတပည့်လေးတယောက်ကမေးဘူးတယ်အင်တာနက်မှာအရှင်မရတဲ့
metta po da ha tu twa po da la ko twa po da la bya de metta bru twa po da no metta a la be tu twa po da le metta so ra a chu ko lo la ra tu jam ma ba se tu chan da ba se be yan kin ma se so pi lo metta po lai da ba tu twa po da le da chang a chu lo la chin no deibe ya le metta ka metta sit ko byo da no အဲ့တော့တချို့ကလည်းပြောကြဟာရန်သူတွေသိများတယ်အနောက်ရှက်တွေများတယ်ဆရာတော်တွေလည်းပြောဘုံဘာလို့ရမလဲဗျာအာနေအနောက်ရှက်များတာအတိုက်ခိုက်တွေများတာမေတ္တာသာများများပွားနေအတိုက်အနောက်ရှက်တွေအတိုက်ခိုက်တွေနည်းသွားလိမ့်မယ်အနောက်ရှက်များလို့ကိုအန္တရာယ်ကင်းအောင်ဆိုပြီးတော့မေတ္တာပွားခိုင်းတာမေတ္တာပွားခိုင်းတာသူ့အတွက်ပွားတာလားကိုယ့်အတွက်ပွားတာလားဘယ်သူ့အတွက်ပွားတာလဲဘုန်းကြီးတော့လုတ်ပြီခုနကတော့မေတ္တာဆိုတာသူများအတွက်ပို့တာသူများအကျိုးကိုလိုလားတာသူကြည်ဝါပါစေသူချမ်းသာပါစေအခုတော့ကိုယ့်အတွက်ပွားတယ်ဆိုတော့အဲ့ဒါလေးပြောခြင်းတော့ပါကပ်ပြောတာမဟုတ်ပါဘူးမေတ္တာဆိုတာပို့တာကသူ့အတွက်ပို့တာပဲသူအကျိုးကိုလိုလားရင်ကိုယ့်အကျိုးပါပြည်တာမေတ္တာရဲ့သဘောပွားတာကသူ့အတွက်ပွားတာပဲသူကြည်ပွားပါစေသူချမ်းသာပါစေချမ်းသာပါစေဆိုပိုတိုင်းပိုတိုင်းသူ့အတွက်အာယုံပြီးပို့တာသူ့အတွက်မေတ္တာပွားနေတဲ့စိတ်ကလေးကစင်ကြဲနေတော့သူလည်းကြည်ပွားမှုတွေသူ့ရှိလည်းမေတ္တာလည်းရောက်တယ်သူ့အတွက်ကိုပွားနေရင်လည်းကိုလည်းပဲချမ်းသာမှုရတယ်မေတ္တာစိတ်နဲ့ပွားနေတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာလောဘမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမဖြစ်ဘူးသူ့အကျိုးကိုလိုလားနေတဲ့အတွက်ကြောင့်သူကြည်ပွားလေလေကိုကချမ်းသာတယ်ပဲကိုယ်သူ့အကျိုးလိုလားတာကိုအကျိုးမလိုလားရင်တော့သူကြီးပွားလေကို့မှာပူလောင်နေတယ်ပဲလေအကျိုးလိုလားတဲ့အတွက်ကြောင့်အမေတို့အဖေတို့ကသာသမီတွေကိုမေတ္တာပွားတဲ့အခါကျတော့အကျိုးကိုလိုလားတော့သာသမီတွေကြီးပွားလေတဲ့အမေတို့အဖေတို့မှာဝမ်းသာလေလေပဲတဲ့အဲမေတ္တာရဲ့သဘောဒါကြောင့်မေတ္တာသည်သူ့အတွက်ပို့ရင်ကို့အတွက်ရတာမေတ္တာသည်နှစ်ဖက်ရမေတ္တာသည်ဘယ်နှဖက်ရလဲဒေါသကြတော့သူအတွက်ဖြစ်ရင်းနဲ့ကိုလည်းပူလဲသူလည်းပူတယ်ဒေါသကနှစ်ဖက်ပူဟုတ်လားဒေါသကနှစ်ဦးလုံးကိုပူလောင်စေတယ်မေတ္တာကနှစ်ဦးလုံးကိုငြိမ့်အေးစေတယ်ဆိုတော့ဒေါသကိုအနိုင်ယူနိုင်တာမေတ္တာတခုပဲရှိသွားတာဟုတ်လားအဲ့တော့ကိုယ့်ကိုပြန်စင်းကြငါခဏခဏမကြင်မနှက်ဖြစ်နေလားငါခဏခဏစိတ်တူလားငါခဏခဏအစာမကြေဖြစ်လားငါခဏခဏအလိုမကျဖြစ်လားကိုယ့်ကိုစင်ကြအာအဲ့ဒါတွေအဖြစ်များတယ်ဆိုရင်သိကြတယ်ကိုယ်တန်တယ်မှာမေတ္တာတွေညော့နေလို့ဟုတ်လားဘာတွေညော့နေလို့လဲခဏခဏစိတ်တူတတ်တဲ့သူသည်မေတ္တာနေနေလို့ခဏခဏမကြင်တဲ့သူသည်မေတ္တာနေနေလို့ဒေါသများနေတာကိုစိတ်တူတာဒေါသပဲလေခဏခဏစိတ်တူခဏခဏမကြင်နိုင်ဒေါသများနေတာပဲအဲ့ဒီဒေါသများနေရင်တစ်ဖက်အားဖြင့်မေတ္တာနည်းသွားပြီအဲ့တော့အဲ့လိုခဏခဏဖြစ်နေကြံတိုင်းဘာမှမဖြစ်တော့ရင်ကိုယ့်ကိုစင်ကျင်ဖျားရှိသွားပြီးတော့တတ္တဝအနန္တကိုအာယုံပြုရင်မေတ္တာကများများပွားမေတ္တာလေးတွေများများပွားပြီးတော့တတ္တဝတွေဘေးရန်ကင်းပါစေလုံးစုံများစွာတတ္တဝချမ်းသာကိုစေမြဲပါစေဥပယံဘေးကင်းစင်ဝေငြိမ့်အေးကြပါစေကြောက်တတ်မကြောက်တတ်ဉာဏ်များစွာတတဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေကင်းစင်ဝေငြိမ့်အေးကြပါစေစပြန်တယ်လို့ဘုရားရှင်ကသွားပြီးတော့မပြန်နဲ့နော်ကျွတ်ကမေတ္တာတော့ဗဇက်ကတော့ဟောကြီးဟဲ့ကျဲဆိုတာပဲစိတ်ကအိုးရောက်ဒီရောက်အဲ့လိုမဟုတ်ဘဲနဲ့လေလုံဆောင်များစွာတတဝါဆိုရင်ကိုယ်ပန်းဝင်ခြင်းမှာရှိတဲ့တတဝါတွေကိုအာယုံပြုတ်နိုင်တယ်လို့အာယုံပြုတ်ပြီးတော့ပို့လိုက်ကြောက်တတ်မကြောက်တတ်ဉာဏ်များစွာတတ္တဝါဆိုရင်ကြောက်တတ်ကိုဆိုလိုက်တဲ့နဲ့အကြောက်တရားရှိတဲ့တတ္တဝါတွေကိုအာယုံပြုလိုက်မကြောက်တတ်လို့ဆိုလိုက်တဲ့နဲ့အကြောက်တရားမရှိတဲ့တတ္တဝါတွေအာယုံပြုလိုက်အဲ့လိုမျိုးတကယ်တည်းကြကြအာယုံပြုပြီးပို့နိုင်လို့ရှိရင်အဲ့ဒီမေတ္တာကရောက်တယ်မေတ္တာသည်ဘလောက်ဝေးဝေးရောက်ပါတယ်တဲ့အာယုံပြုနိုင်မှုအရေးကြီးတယ်ဘာသာကတော့ဆိုတယ်စိတ်ကဟိုရောက်တယ်ဆိုအဲ့ဒါမေတ္တာမရောက်အဲ့လိုများများပွားထားနိုင်တဲ့ပုဂ္ဂိုလ်ရဲ့တန်တန်မှာငြိမ့်အေးတဲ့အေးတဲ့ရနေတဲ့အတွက်ကြောင့်အလိုလိုငြိမ့်အေးပြီးတော့ဒေါသတွေလျှော့ချပြီးသားစိတ်မတူတော့ဘူးသီးခံနိုင်စွမ်းနေတိုးလာတယ်။အဲ့ဒီနည်းနဲ့ကျင့်သုံးရင်သူလည်းမေတ္တာဘွားကိုလည်းမေတ္တာဘွားအားလုံးကအကျိုးလိုလားတဲ့စိတ်ထားလေးတွေနဲ့မေတ္တာလေးတွေပွားနေမဲ့စဉ်မိသားစုငြိမ့်ချမ်းတယ်၊ရက်ွက်တွေငြိမ့်ချမ်းတယ်၊ကမ္ဘာလောကကြီးငြိမ့်ချမ်းမယ်၊မေတ္တာပွားရမယ်၊သူများကိုပွားဖို့မို့ကိုကအရင်စပွားကိုကိုကိုအမြတ်တော်သားတွေများနေလို့ရှင်အနိုင်ယူတဲ့နေ့ကဗုဒ္ဓအလိုကြအနိုင်ယူနေ့ကမေတ္တာပွားပြီးအနိုင်ယူမလုပ်ပြီးအနိုင်ယူရမယ်ကဲဆိုကြည့်လိုက်အမြတ်ထွက်ညာ
Thodhu a Mitta a phin aung ya mi Amya thwanya Thodhu a Mitta a phin aung ya mi Amya thwanya Thodhu a Mitta a phin aung ya mi Agorena zine godan godan amya dwado dugo agorena amya matwachin wa mida deyapin zine anayu yai aunayai yelo bhagawa bono jaba dhimpaya shingura amya jidi awasa karuna shita pinya abhin kaunswa madwe ho jaro muge babe dadi Buddha aloja anan yu midi dumyago anan yu bo mo pure Kogogo anan yu jin kodana ma shinira makao narego anan yu jinbere Erilo anan yu re kama kodana ma shinira majinache amya do darego Amya madwe jin akoda medadiyane anan yu are Tatwe jin doma diuri tefugo apalain lo neam chusa Dudeya Buddha aloja anan yu niga adaro daru nazine Adaro makao narego daru na kao narene zine anan yu ya mere Makao mugo kao mune anan yu Pane anan yu amre Makao mugo kao mune anan yu are zura breda ye loka ma Makao narene kao na bhaga pumyale Makao narene kao nale Bhaga pumyale Makao naga miyare Makao na loko ne kao na loko beyaga pumyale Makao na lo po te le ra ve kaliri ngay ra kaliri se ni uten bhi po lula ma lo ula Ase ya mati me ne tete No? Oka ta so yin ten la ya ra Phaya shikho so ten la ya ra Thiji yin awa thibi shikho na ho ni Makao na re so yin mati ya be tete re Babadame ramadhi mano Mano tada wa buru zine ye sait tada wa re ye Saite saiti babadame makao mu ma ramadhi Mwini yore re Tata warya seka makao na ma mui liore Pa ma mui liore Hacham di maali di ya kwek Aungchan na ya kwek Aungchan na ya kwek ma lu uye da akong vem ho lao te No? Lu uye komi na da Teya la na pasin ni bala lo shima Teya ma nasa ngaya ka nung lo la ya Do hancha ya te ya Tayama nasa ngaya kainu lame so, kona sa ngaya kainu pechua ni jai. Haapwe miya yao tuwa lame di na. Makao na ne kao na, haapwe dhru piyo yin makao na lu piyo ma piyo ma no. Eme makao na mo, teke ra nya ro di, tabi inu miya do nga le, nasa biya shi alu ya ro, lu rao ma lu kao ma. Alu re le ma sa ni nini te lu yin ala, api piye de kutu miya hu. Ho la. Pyoze pyeze ro pyo ro pyo ra ve daime eri pyo ra re di ga kudu yare zakari ma ba u go. Raga se de, chane se de, ho se de se de to ra ve je. Agu nao bai, ho duro pyo in le, api pyo ha chao ma. Agu nao bai, ai pya lo ne ya di, kha athe go ma jo u bhe ne. Hau la? Kha au bai ne yi ve pya ne ro, ara go ba lu dea titi ji ne le ve, si ni ya ra ve. Tra pao sha re do, se tra pao sha re. Ero eri apuare jaro pritam yare tiya vaso pritam nere Taja mula li aku lebe daga yi daga ma yi jiru shi Daga jine daga ma yi budua miyale Daga ma riya miyara daga riya nere Suro nabi jile de khajaro nabi ma natana nadumi bea miyale Ayam no tefe unghaya ro no Lulo kama adhutin bodha vada nainga ma teya vare teya nare niyari ma Amyutamiri ka miyare amyutari nere Thayme tepeka piyan dweji leito Tata nama piyora amyutari miyala amyutamiri miyala Kudu kama lute niyama Tata na ajuu saunen niyama No? Prahita lungayan lute niyama amyutane amyutami Adhutin tata na bauma charo Tangane tila shen kudua miyala Habe, habe. Kukuro bian pahala. No? Beza beji lura khalai bhaa. No? Teya wema amyudamire miyabe me tadana baumaro tangarori amyudare miyare adwajang beza beji be khalai bhaa. Kudumale mishu, kudumale manayin bhaa bhure.
Tabime Brita, Lilo Diawe, Rima, Adadon, Magone Bama, Yore, Luriga, Niabido, Taduna, Gone, Niari, Majaro, Luriga, Neja, Rede, Tea Nare, Poguri, De Malebe, Teaga, Jen, Naga, Nge, Nawe, Masami, Tea Nare, Nare, Tea Yaramo, Shua, who you are a Namalevu Namalevu, Niama, Teali, Pio, Dore, Luriga, Namalevu. တရားနိုင်အိပ်ပြောသွားရင်နားမလဲတော့တရားကိုစိုးစိုက်ပြီးနားလဲလို့ကြတော့အိုးတရားလေးအနှစ်သာရတော့သိတာဟာသားကိုမလို့အခုကိုရီးယားဘုန်းကြီးပြိဿတ်ကြတယ်ဆိုတခါကအပေါက်တွေလျှောက်ပြောလို့ဟာသားလေးတွေငိုက်မယ်တင်ဟာသားလေးထဲတဲ့ပြောလို့သူကနည်းနည်းလေးမငိုက်တော့တရားလေးလည်းဟောလိုက်ငိုက်မယ်တင်ရင်ပြောစရာလေးပြောလိုက်ပြီးတရားလေးပြန်ဟောလိုက်ဒါကြောင့်မလို့သူတို့နားနိုင်တာတရားကြီးပဲပြောရင်အေဝံမေသူနဲ့အေကန္တမ
မွေလျောတာတရားနာကျင်တဲ့စိတ်ကလေးရှိတာတရားတရားတက်ကန်ဆိုတယ်။ဒါကြောင့်တရားကိုစူးစိုက်နာနိုင်တဲ့နားရှိတာလည်းပဲဒါကတာတုနာကောင်းတဲ့အမှုလေးပဲဒီလိုတွေ့ရတာပဲ။ဒါကြောင့်မွေးနုပရိသတ်များဘုရုမအပြစ်မပြောပါဘူးလာပြီးနာတဲ့သူတွေရဲ့စိတ်တက်တယ်။တရားပွဲမှာလည်းတော့အပင်မှန်ခံပြီးတော့ကြုံကြုံလေးတွေတိုင်ပြီးတော့နာနိုင်တဲ့စိတ်ကလေးရှိနေတာကသရတရားအခြေခံထားတာအဲ့ဒါတာတုနာကောင်းတာပဲ။အဲ့ဒီကောင်းတဲ့စိတ်ကလေးရှိတယ်လို့အတားတို့မကောင်းတဲ့နေရာလေးတွေတခါကြတော့လေစိတ်ကလေးကအဓိကဖြစ်တဲ့အတွက်ကြောင့်တန်ငယ်ချင်းနှစ်ယောက်ပုံမြင်လေးတစ်ခုသွားကြည့်တန်ငယ်ချင်းတစ်ယောက်ကဒါဒီနေ့ဥပုံနေกว่าဆိုပြီးဘုန်းကြီးเจ้าကိုသွားပြီးတော့ဥပုံသွားဆောင်တယ်တဲ့တယောက်ကတန်ငယ်ချင်းတယောက်ကဒီနေ့ဥပုံမဆောင်တော့ပါဘူးကငါးများကန်သွားပြီငါးသွားများမယ်ဆိုပြီးတော့ငါးများတန်လေးရေးပြီးငါးသွားများတယ်တယောက်ကအဲ့တော့တငယ်ချင်းနှစ်ယောက်ကနေရာအပြည့်တော့သွားတဲ့နေရာကအကုသိုလ်လုပ်တဲ့နေရာနဲ့ကုသိုလ်လုပ်တဲ့နေရာသွားကြတာပဲ။ဒါပေမဲ့ငားများနေတဲ့တငယ်ချင်းငားများတယ်လေ၊ကင်ပြီးတော့ဘာတွေးနေလဲ။အော်အခုချိန်မှာငားတငယ်ချင်းဆရာတော်တွေကိုဆုံးကတ်နေပြီ။ငားပါတိလာ၊စစ်ပါတိလာတွေယူပြီးတော့တရားတွေနားနေပြီဆိုငားများရင်လည်းသူ့အတွေးကတငယ်ချင်းရဲ့ကုသိုလ်လုပ်ငန်းလေးတွေကိုအာရုံပြုပြီးတော့ညားနေ။ဘုန်းကြီးကြောင့်မှတရားနာနေတဲ့တငယ်ချင်းအော်အခုချိန်ငားတငယ်ချင်းငခွေးများမိနေပြီလား။ငရရင်းများမိနေပြီလားဆိုပြီးတော့အဲ့ဒီအတွေးလေးနဲ့ဟိုဘက်ကိုအာဟုသူရောက်လာအကယ်၍ဖြင့်အဲ့ဒီစိတ်ကလေးနဲ့တည်သွားရင်ဟိုငါးများတဲ့လူကကောင်းတဲ့ဘုံရောက်ရောက်မှာတရားနာတဲ့လူကမကောင်းတဲ့ဘုံရောက်ရောက်စိတ်ကဒေဂာနီးမှာအရင်အကျိုးပေးတာမရဏတဏ္ဍဇောဆိုတာလေမနောကံကပို့ပြီးအကျိုးပေးတန်တယ်တိုးတော်လည်းပဲသီလပိုင်းကြည့်လို့ရှိရင်ကာယကံနဲ့ဝစီကံကပိုအားကြီးတယ်သီလကကာယကံနဲ့ဝစီကံကိုထိမ့်ပေးတာလေသူများအသက်ကိုစိတ်နဲ့တတ်လို့ရလားမရဘူးသူများပစ္စည်းကိုစိတ်နဲ့ခိုးလို့ရလားအဲ့ဒါပဲဆိုတော့ကနေရာတိုင်းကိုသူ့နေရာနဲ့သူကာယကံဝစီကံမနောကံသုံးခုလုံးပါသွားတာနော်ပဏ္ဏတိပါဒလုပ်တဲ့အခါမှာမနောကံမပိုင်အကျိုးသက်ရောက်မရှိဘူးဆိုတော့အဲ့ဒီသီလတိက္ခာပုဆောင်းထင်းတဲ့အပိုင်းမှာသီလဒီအဓိကထိမ့်ပေးတာကာယကံနဲ့ဝစီကံကိုထိမ့်ပေးတာအဲ့တမထဝိပဿနာကတော့မနောကံကိုထင်းပေးတာအဲ့တော့အကုန်လုံးကိုပေါင်းလုံးမှကံသုံးပါလုံတာဒါကြောင့်မလို့တရားလေးတွေနားတဲ့ပုဂ္ဂိုလ်လေးတွေများဟာအဖွဲကိုရောက်သွားရင်ဟာအဖွဲကလူတွေကကိုရီးယားဆရာတော်တရားအဖွဲကိုအာယုံပြုနိုင်ရင်ဒါကတော့ကိုယ့်ကိုတွေးကြတော့เนาะအသာတော်မကောင်းတဲ့နေရာမှာသာဓုနာစိတ်ကကောင်းတဲ့သာဓုနာအာသာရောမကောင်းတဲ့နေရာမှာမနောစိတ်တိရမတိမွေ့လျောတယ်မကောင်းမှုမှာတိတ်ကစိတ်ကတိတ်ပြီးတော့မွေ့လျောတာဖြစ်တဲ့ပြောင်လူငယ်တွေလည်းမကောင်းတဲ့အတုတွေဆိုရင်အကုန်ယူတော့တယ်အယက်တော့မှခင့်မြဲဘုရားခဏနာပြောတယ်အယက်သမားလေးတွေပေါ်နေပြီနော်အယက်တော့မှခင့်မြဲလဲဆိုရင်အယက်လေးတွေကိုစိတ်ကြိုက်တောက်ပြီးတော့မြင်မြန်သေးတဲ့ကလေးတွေလည်းများနေပြီနော်မြန်မာပြည်ပါလေအဲ့ဒီစနေဆိုးတစ်ခုမှာအရက်ကိုအလွဲတကူဝယ်လို့ရအောင်လုပ်ပေးတာလည်းပဲအဲ့ဒါကလေးတွေပျက်စီးရပျက်စီးကြောင်းပဲအစိုးရကဥပဒေနဲ့ထိန်းချုပ်ဖို့လိုတယ်ကိုရီးယားနိုင်ငံရဲ့အစိုးရရဲ့ဥပဒေတစ်ခုမှာလေအရွယ်မရောက်သေးတဲ့ကလေးတွေကိုအရက်တွေရောင်းဝယ်မရှိဘူးမွေးစေဝါဆေးဆလိတ်တွေရောင်းဝယ်မရှိဘူးရောင်းရင်ရောင်းတဲ့ဆိုင်အောင်အရေးယူတာအရေးယူတာအကြောင်းမလို့သူတို့တက္ကသိုလ်မှာတက္ကသိုလ်မတက်ရတဲ့အဲ့ကလေးတည်းအရက်သွားဝယ်လို့မရဆက်လေးဝယ်လို့မရတချို့တက္ကသိုလ်ရောက်အသက်ပြည့်ပြီးမှသွားဝယ်တာတော့မှလေလူလေးကတိတ်တိတ်ညံ့ညံ့လေးဆိုမှတ်ပုံနဲ့ပြခိုင်းတယ်အသက်ကိုစစ်တာမှန်မှရောင်းပေးတာဥပဒေနဲ့ထိန်းချုပ်ထားတာအရက်ရောင်းတာတွေကိုသူတို့နိုင်ငံတွေကအဲကြောင့်တိုးတက်သွားပြီးဆိုရင် the law ဥပဒေကအားလုံးကိုကွန်ထရိုးလုပ်ပေးတယ်အကြောင်း constitution တဲ့အရေးကြီးဆိုအဲ့ဒါပြောတာ
ဗမာပြည်မှာကျတော့အဲ့လိုထိန်းချုပ်ထားတာရှိလားမရှိဘူးအရက်ရောင်းတာကိုလေရှိလားမရှိဘူးလားထိန်းချုပ်ကြိုက်တယ်လို့ရောင်းတယ်ကြိုက်တယ်လို့တောက်တယ်ဘယ်သူလာဝဲဝဲရောင်းပေးလိုက်တယ်တချို့များအဖေတောက်ဖို့ကလေးကသွားဝဲပေးရတယ်ခုနှစ်နှစ်အရွယ်သားလေးကအဖေအတွက်အရက်ပလင်းကမ်းပြီးတော့သွားဝဲပေးရတယ်အဖေအိမ်မှာအရက်ကုန်းခုတ်ဖို့ဒီကလေးရဲ့စိတ်ထဲမှာမပြောတာလို့လားနေမယ်လေတန်ဃာနာနိတန်ဃာမௌဇုနာနိမௌဇုအရက်ပလင်းကင်ပြီးတော့အရက်ဆိုင်ခဏခဏသွားနေကလေးအရက်တော့ဘုနီးဆက်လားမနီးဆက်ဘူးလားတိတ်နီးဆက်တာပို့ပြီးတော့နီးဆက်တာကအဲ့ဒီအရက်ကိုအလွယ်တကူဝယ်လို့ရအောင်လုပ်ပေးတယ်50တန်တရွဲ့နဲ့အရက်တစ်ခွက်ရအောင်ဘီအရက်တစ်ပက်ရတယ်တရားတာဆိုနှစ်ပက်ရတယ်ဆိုတော့ပြီးတော့စိတ်ညစ်တဲ့ကလေးကကိုစိတ်ဒီစိတ်လေးဝင်73 74 75စာလည်းမကြိုးစားခြင်းစာလည်းမလုပ်ခြင်းတဲ့ကလေးကအပေါင်းအသင်းတွေနဲ့တွေ့တဲ့အခါအရက်လေးတော့ဝယ်တောက်50လောက်တောက်တာအရင်မကြည့်အဲ့ဒီအရက်တွေကသူတို့တောက်နည်းမသိတဲ့အခါကျတော့အဲ့ဒီကလေးတွေအရက်တောက်ပါများတဲ့အခါ6လလောက်ဆိုရင်အဲ့ဒီ BE တို့အစိုးရရောင်းတဲ့အရက်တွေတောက်တဲ့ကလေးတွေတိတိတသာမျက်နှာတွေရဲပြီးတော့မျက်နှာတွေတင်းပြီးတော့ဖောသလိုရောင်းလို့ဖြစ်လာတာမဖြစ်ဘူးလားအရက်သမားလေးတချို့ကလေးကြည့်လိုက်လို့ညအသက်က20ကိုယ့်ထက်အသက်ကြီးတဲ့တင်ကိုယ်တွေဦးတွေနဲ့ထည့်ပြီးတော့ဟဲ့မင်းအသက်ဘယ်နဲ့နေလဲ20ဟာ20လဲငါတဲ့အိုလိုက်အဲ့ဒီအရက်အရက်ကအစကတော့သူ့ကိုကိုကတောက်တာပဲနောက်တော့သူကကိုကိုတောက်တောက်လာတာတောက်ရင်တောက်ရင်နဲ့အိုတဲ့အရွယ်တင်မြောက်တယ်သူတို့ပြောတယ်လို့မအိုစေမိဝဲရင်နဲ့အရက်သမားလေးတေကုန်ကြတာဘုရင်တို့တရဏဂုံတင်ပြီးတော့တရဏဂုံလာပင့်လို့ရှင်အဲ့ကလေးတွေ30 35အစိတ်ဝင်းကျင်တေတဲ့ကလေးအများကြီးသူတို့မေးကြည့်လိုက်အရက်နဲ့တေတာကြီးဩတို့ဘဝလဲငိုစားရေစားဘဝဆိုတော့အရက်သမားတေလို့လာပင့်ရင်လက်ရတာပဲငိုပွဲလည်းလိုက်ရတာပဲမင်္ဂလာဆောင်လည်းပဲလိုက်ရတာပဲအလူလည်းပဲလိုက်ရတာပဲငိုစားရေစားဆိုတာဘုန်းကြီးတွေရဲ့ဘဝပါဒါကြောင့်တချို့ကငွေချင်းပြောမင်းတို့သိမရှာကြနဲ့ဘုန်းကြီးစားသွားမယ်ဆိုတော့လုပ်သေးတာမင်းတို့သိမရှာနဲ့တဲ့ဘုန်းကြီးစားသွားမယ်တဲ့ဘုန်းကြီးစားသွားမယ်မဟုတ်ပါဘူးဗျာတို့မယဉ်ငယ်တွေမယဉ်ကြီးတွေစားမှာပါဘုန်းကြီးကပဲ့မှစားရတာပါဟုတ်လားအဲ့ဒါကိုဘုန်းကြီးစားစားမယ်တော်တော်လို့ဘုန်းကြီးပင့်တာမှာ3000လောက်လို့ပါလေ။ကျန်တာသူတို့နောက်ပိုင်းအမက်အညောင်းအညောင်းနေအတွေ့တွေကစားတာပဲ။အဲ့မရှာနဲ့ဘုန်းကြီးစားစားမယ်ဆိုရင်စကလုံးတော့မသုံးပါနဲ့ဘုန်းကြီးလည်းမစားနိုင်ပါဘူးကိုကိုကိုစားသွားတာ။အဲ့ဒီအရက်တော့တယ်။အဲ့ဒီအရက်ကဘုန်းကြီးပြောပြမယ်ပရိသတ်ရေတကယ်တမ်းကျတော့မြန်မာပြည်မှာနိုင်ငံတကာမှာအရက်တွေအစင်းနှံ့နှံ့အောင်ထုတ်လုပ်ပြီးတော့မူးယစ်စေတဲ့စိတ်ကလေးတော့ပဲဖြစ်တာ။alcohol 1% 2% ဒီလောက်ပဲထားတာမြန်မာပြည်ကအရက်တွေကအဲ့ BE တို့ပါတော့အစိတ်တွေဗျချက်ထားတာလေသူတို့ပြောပြတယ်အဲ့အရက်ချက်ဆုံးမှချက်ဆက်ယုံမှလုပ်တဲ့တကားတွေကဒီအရက်တွေကိုသူကတခါကျရင်ဓာတ်မီဩဇာမူးအောင်လုပ်ရတာဓာတ်မီဩဇာတို့ rubber ဆိုင်တို့ပါထည့်ပြီးတော့ဒီဓာတ်တွေဝင်အောင်ချက်ရတယ်ပြောတယ်ဒါပေမဲ့အဲ့အရာတွေအစိတ်တွေပြဲအောင်သူကစနစ်ရှိတယ်အရက်တစ်ခွက်ကိုရေ3ခွက်ရောရတယ်သုံးခွက်တစ်ခွက်တည်းနော်အရက်တစ်ခွက်ကိုရေသုံးခွက်ရောပြီးတော့တောက်ရတဲ့တဲ့ချက်ချင်းမတောက်ရဘူးတဲ့ရောထားတဲ့အရက်ကို at least 72 hours we have to keep it အဲ့လိုအရက်တစ်ခွက်ရေသုံးခွက်ရောပြီးအနည်းဆုံး82နာရီထားပြီးမှတောက်ရမှာတဲ့82နာရီဆိုဘယ်နှစ်ရက်လဲအဲ့လောက်ထားပြီးမှတောက်မှသူကအမှုဓာတ်လေးနည်းနည်းရှိတယ်။အဲ့ကြောင့်မှအစိတ်ပြဲတယ်တဲ့။အခုတော့၃ရက်ထားသလားမထားဘူးလား။တိုးမှဆိုလို့မထားရတဲ့ပြည်တယ်၃ရက်ဆိုရင်လေ။တချို့ဆိုရင်ရေတော့မရောဘူးအဲ့ဒါတော့။အဲ့လိုတောက်တဲ့အခါကျတော့အစိတ်တွေတောက်တာပဲသူကအဲ့ခုနတက်မီအော်ဆာ rubber ဆိုင်အစိတ်တွေရှိတယ်။အဲ့ဒီအစိတ်တွေတောက်ရင်းတောက်ရင်းနဲ့ကြားတဲ့အခါကျတော့အရက်တွေအချိန်နေနဲ့လူကပြီးတာ။အစိတ်တွေတောက်တာဒါကြောင့်မလို့မတောက်ကြပါနဲ့တောက်ချင်ရင်လည်းရေ3ခွက်ရောပြီးတော့82နာရီလောက်ထားပြီးမှတောက်ကြပါဦးဖို့နေနဲ့တိုက်ရင်လည်းမတောက်နဲ့တားမရလို့တောက်ချင်ရင်လည်းအဲ့လိုမျိုးနေနဲ့တောက်ပါမတောက်ပဲနေနိုင်ရင်ကောင်းပါတယ်အာညီအတာတော့မကောင်းတဲ့အတုတွေလိုက်ယူတာကိုပြောပြတာနော်အရက်တောက်မှခင့်မိတယ်ဆိုတဲ့အတွေးခေါ်တွေထားခဲ့လိုက်စမ်းပါခင်မရောလို့ချင်းကြိုးစားပါပညာတတ်အောင်လှုပ်ဆမ်းပါအခုတော့ဘီယာကအရက်တော့မဟုတ်ပါဆိုပြီးတော့ဘီယာကိုလည်းကြိုက်သလိုတောက်နေတယ်နိုင်ကလတ်တွေဒေကလတ်တွေဆိုတာရှိတယ်တဲ့လူငယ်တွေသွားတာဆယ်တန်းအရွယ်တွေစာမတင်တော့
နိုင်ကလတ်တယ်မဟုတ်ဘူးတဲ့အဲ့ဒီចောင်းသားတွေသွားလို့ရအောင်ဒေးကလတ်တွေပါရှိတာတဲ့ရန်ကုန်မြို့မှာလေနေကင်းမဲ့ចောင်းလိပြီးတော့အဲ့ဒေးကလတ်တွေသွားပြီးတော့ဘီယာလေးတွေတောက်ပြီးတော့ပျောကြပါးကြနဲ့ကျွလွန်ပြီးတော့ကလေးတွေလွန်လွန်ကျွကျွအစဉ်ရောက်ကုန်အဲ့ဒါဥပဒေရအစိုးရတရားမှာဒီចောင်းသားတွေအရွယ်တွေလာရင်လည်းကလတ်တွေကပတ်စံယူပြီးတော့လက်ခံတဲ့ကလေးတွေပြောကြပါကြပျက်စီးအာသာတော်မကောင်းတဲ့ဘက်မှာစိတ်ကမွေလျော်တဲ့ကလေးတွေများနေတော့ဒီ generation တွေကအနာဂတ်မျိုးဆက်ကိုဘယ်လိုပုံဖော်ကြမလဲဘယ်လိုထိန်းကြမလဲပေါ်ပေါ်တွေးလို့မရဘူးမျိုးဆက်တစ်တည်းကိုအားကိုးတာအဲ့တော့လူငယ်တွေအရက်တောင်းမှခင်မိတာမဟုတ်ပါဘူးခင်မိခြင်းရင်ပညာရေးကိုစ조사ပြီးလေ့လာပါတပည့်တော်မှဘာမှမရှိဘူးလို့လုပ်မလဲအဲ့လိုတော့မပြောနဲ့조사ခြင်းလို့ရှင်ဤစနစ်စာဖြာပြီးတော့တောင်းနေ조사လို့ရတယ်ဘုန်းကြီးတို့ပညာဒါနတွေလုပ်နေလာတတ်ပါအလကားအဲ့လိုမျိုးမရှိတဲ့လူတွေတက်လို့ရအောင်ပညာဒါနသင်တန်းတွေဖွင့်ပေးတယ်ဆွဲမရှိဘူးစတော့ယုံယုံနဲ့အယောက်တရာလောက်နောက်တော့တပည့်ပြည့်ရော့အယောက်20လောက်ပဲကျန်အလကားရတော့အလကားထားပြီးစိတ်တက်မပါတဲ့ခါကျပညာမရအောင်ပညာတက်တဲ့ခါကျတော့အခုဆိုရင်ကိုယ့်နိုင်ငံပွင့်လင်းတဲ့ခါကုမ္ပဏီတွေဖွင့်တယ်အရေးသေးပြည့်တဲ့ဝန်ထမ်းတွေမရှိတော့သူတို့နိုင်ငံခေါ်လာပို့ဆိုးရတယ်မကောင်းတဲ့နေရာမှာစိတ်ကလိုက်ပြီးတော့မကောင်းတာတွေမှပျော်နေတော့အရေးသေးတွေရော့ကြတယ်ပညာမတက်တဲ့ကလေးတွေများတော့ဒီအနာကမျိုးဆက်တွေဘလို့လောက်ကြမလဲတွေးပြီးပူမိတာအဲ့ဒါလေးတွေစင်ကျင်ရမယ်တဲ့မျိုးသမီးတွေလည်းရောက်တဲ့နေရာတိုင်းပြောတော့ပြောရတဲ့ခွန်ကြီးကလေအဲ့ဒီကိုရီးယားဇာကားတွေကြည်ကြည်ပြီးတော့နိုင်ငံခြားကယဉ်ကျေးမှုတွေကိုကြည်ကြည်ပြီးတော့သူတို့ကအထင်ကြီးတာဗမာလူမျိုးကနိုင်ငံခြားကိုအထင်ကြီးပြီးတော့နိုင်ငံခြားကဖက်ရှင်တွေကိုလိုက်တူတယ်နိုင်ငံခြားကလူတွေကဗမာလူမျိုးတွေရဲ့ tradition တွေကိုအားကျလို့ဗမာပြိုလာပြီးတော့မြန်မာလူမျိုးတွေရဲ့ယဉ်ကျေးမှုရိုးရာဝတ်စုံလေးတွေတဏ္ဍာဘကွက်ကြားလေးနဲ့ရောလုံးကြီးလေးနော်အဲ့ဒီရောထမင်းလေးတွေပြီးလို့ရှိရင်ရင်မုံအိမ်ကြီးလေးနဲ့လုံလုံကျုံကျုံဝတ်ထားတဲ့အဝတ်စားလေးကိုနိုင်ငံခြားသားလူတွေကသဘောကြတာကိုတွေကနိုင်ငံခြားကိုအထင်ကြီးပြီးတော့နိုင်ငံခြားကလူတွေများတို့ကိုအထင်ကြီးမလားဆိုပြီးတော့တို့တို့နှက်နှက်မပေါ်တဘောတွေဝတ်ကြတယ်ပေါ်ကြတယ်ချွတ်ကြတယ်သိကြတယ်နိုင်ငံခြားကလူတွေကအဲ့ဒီမပေါ်တဘောတို့တို့နှက်နှက်နဲ့ကြီးပြီးတော့အထင်ကြီးမှမတင်နဲ့တို့တို့ဥရောပတို့အာရှတို့ကဒီထက်ပေါ်နိုင်ချွတ်နိုင်တယ်ဟုတ်လားနိုင်ငံတကာမှာ nut bee ဆိုတာရှိကြဘာမှမဝတ်ပဲကမ်းခြေရှိတယ်ဘာမှမဝတ်ပဲသွားရတယ်ကမ်းခြေတွေအဲ့လိုကမ်းခြေတောင်ရှိနေတဲ့ခါကျတော့ဒီကမလစ်ခစ်မီမီနဲ့ပေါ်လာချွတ်တာလောက်ပါသူတို့ကအထင်မကြီးတဲ့အပြင်အထင်တောင်သေးုံပါနိုင်ငံသားကိုကိုကအထင်ကြီးပြီးတော့နိုင်ငံသားရဲ့ဟာကိုပုံလို့ယူပြီးတော့ဒီမှာဝတ်တာကအရင်ပြဟိုကလူတွေကအထင်ကြီးမှန်မင်းနဲ့ပို့တော်အထင်သေးတယ်အထင်ကြီးစေခြင်းတော့ကိုယ်နိုင်ငံကိုယ်အဝေစားလေးတွေနဲ့နေတာကောင်းပါတယ်ဟိုဝေစားဒီဝေစားတွေနဲ့လှုပ်ပြီးတော့ဘုန်းကြီးရဲ့အနဂိုက်ပုံစံတွေနဲ့ဝတ်ပြီးတော့မနေကြနဲ့အဲ့ဒါလည်းပြောရတယ်ခဏကဘုန်းကြီးအနဂိုက်စတိုင်အဝေစားတွေမတုကာမတွေဝတ်တယ်ပခုံးတစ်ဖက်ပေါ်ထားတာလေအဲ့ဒါတို့ကစားတာပါအဲ့ဒါကိုသူတို့ကယူပြီးတော့ဝတ်နေကြတယ်လေအေးအဲ့ဒါပဲဘယ်ဘက်ပခုံးပေါ်တာလားညာဘက်ပခုံးပေါ်တာလားကြည့်တဲ့တော့ညာဘက်ပခုံးပေါ်တာဗျာသူတို့ကတစ်ခါတစ်ခါဆိုရင်နီညိုရောင်လေးတောင်ဝတ်လိုက်သေးတယ်ကာလာပါတူအောင်လုပ်ထားအဲ့ဒါမျိုးလေးဝတ်တဲ့အပြင်ပခုံးလေးတွေအပြောင်လေးတွေဝတ်လက်တစ်ချောင်းလောက်ကျိုးလေးနဲ့ဘုန်းကြီးရောင်ကိုသွားတယ်ဘုန်းကြီးရှေ့ရောက်လို့ရှိရင်ပစ္စည်းလေးချတာကအစရင်ပတ်လေးကိုလက်ကလေးနဲ့အုပ်ပြီးတော့ပစ္စည်းလေးချရတယ်ရင်ခွဲနာကြမှာစို့လို့ရင်ခွဲနာကြမှာဆိုလို့ရင်ခွဲနာကြမှာပေါ်လုံမမလုံကြုံလားအဲ့အဝိဇ္ဇာကြောင့်ကိုယ်ပစ္စည်းနဲ့ကိုယ်ဒုက္ခရောက်တာအဲ့ဒါလေပဲကိုယ်ပစ္စည်းနဲ့ကိုယ်ဒုက္ခရောက်တာဝိထာစားထားလိုက်တာကောင်းရင်းတုတ်ထုတ်ထားသလိုဝစ်ပြီးတော့လန်သွားရတယ်ဖြောင်းဖြောင်းမသွားရကိုယ်လိုကန့်လန့်ကော့တော့လန်ဒန်နဲ့အဲ့ဒါသွားတာအဲ့ဒါဟိုအယက်သမားတွေတွေ့ရင်အဲ့ဒါပြင်မအောင်မယ်အဲ့ဒါလေကိုယ်ပစ္စည်းနဲ့ကိုယ်ဆက်စားအဲ့လိုအယတ္တမတွေကတွေ့တဲ့အခါကျတော့မမြင်အယားကိလေသာဒုက္ခသူငိမ့်တယ်ကိလေသာဆိုတာမမြင်မဖြစ်ဘူးမြင်ရင်ဖြစ်တယ်အဲ့လိုမပေါ်တဘောမလုံးညုံနေဝေပြီးတော့ကော့တော့ကော့တော့နဲ့သွားသူတို့ကဘေးကဝမ်းကြည့်တော့ဘာကြည့်တာလဲလှုပ်သေးတာကြည့်အောင်လဲဝစ်သွားတယ်ကြည့်ရင်လဲသူတို့ကနောက်တက်ပြီးတော့ဘာကြည့်တာလဲဆိုရန်တွေ့သွားသေးတယ်မကြည့်ရင်လည်းကြည့်အောင်ပြတယ်တချို့စင်ကားလေးစီးရတာကိုပဲဂုံယူပြီးတော့ကားပေါ်တက်ခံနေကိုတကားလေးဖွင့်ပြီးပတ်ဝန်းကျင်ကိုကြည့်ရသေးတယ်သူစီးနိုင်တာကိုဘေးရမြင်ကြည့်နေမလားလို့သူဘလောက်ကြီးရဲ့ကြည့်
ဘလောက်ဘလောက်ချမ်းသာတယ်ဘလောက်ကြီးပွားတယ်ဆိုတာကိုပြခြင်းလို့စကားတွေမှားကုန်ပြီ sorry နော်ဘလောက်ချမ်းသာတယ်ဘလောက်ကြီးပွားတယ်ဘလို့စီးနိုင်တယ်ဆိုတာကိုပြခြင်းလို့ကားလေးတကားဖွင့်ပြီးတော့ပတ်ဝန်းကျင်ကိုကြည့်လိုက်သေးတယ်အဲ့ဒါကကြွားနေတယ်မျိုးပဲအဲ့တော့ရှာကြံပြီးတော့မဟုတ်တဲ့အတုတွေလိုက်ပြီးတော့ယူရယူရကနေပြီးတော့မြမယဉ်ကျေးမှုတွေပျောက်ပျောက်ပြီးတော့နိုင်ငံသားကယဉ်ကျေးမှုတွေလွှမ်းမိုးလာခြင်းသည်တဏှာအပြင်အရှက်အကြောက်တွေယော့လာတာဟိရိဥဒ္ဓဘလောကပါလလောကကိုဆောင်းလျှောက်တဲ့တရားနှစ်ပါးကအရှက်နဲ့အကြောက်အဲ့ဒီဟိရိဥဒ္ဓဘတရားအဲ့ဒီအရှက်အကြောက်တွေယော့နေလာလို့ရှိရင်လောကကိုမဆောင်းလျှောက်တော့เออကျွန်တော်မြန်မာနိုင်ငံမှာအဲ့လောက်လာပြီအဲ့ဒီလောကဘလတရားတွေယော့နေသော်လည်းအဲ့ဒီအဝိဇ္ဇာတွေပေါ်လာချွတ်ထားကနေပြီးတော့ကိုယ်ကအရှက်အကြောက်တွေမရှိတဲ့အခါကျတော့အဲ့ဒီပြဿနာတွေတက်တာအဲ့ဒါမကောင်းတဲ့အတုတွေလိုက်ပြီးတော့ယူတာအဲ့ဒီမကောင်းတဲ့အတုတွေမယူပါနဲ့လောကဘလတွေမပြောက်ပါစေနဲ့ဟိရိဥဒ္ဓဘအရှက်တွေအကြောက်တွေကိုလုံးလုံးညုံညုံဖြစ်အောင်အဝိဇ္ဇာလေးနဲ့ထိန်းကြပါနော်အဲ့ဒီမကောင်းတဲ့အတာတုံမကောင်းတာတွေမပျော်မိစေနဲ့သာဓုနာကောင်းတာလေးနဲ့ပြောနိုင်အောင်ကြိုးစားရမယ်ဒါကြောင့်မကောင်းတဲ့အကျင့်လေးတွေအမူအရာလေးတွေရှိပြီဆိုရင်ကိုယ့်ကိုပြန်ဆင်ခြင်ပြီးတော့ကောင်းတာလေးနဲ့အစားထိုးနိုင်အောင်ကြိုးစားရတယ်နော်ကောင်းမှုကုသိုလ်လေးတွေနဲ့အစားထိုးရတယ်လူမာလေးကုသိုလ်စဉ်တွေမှာအကုသိုလ်ဖြစ်နေတဲ့စိတ်ဟာကုသိုလ်မဖြစ်ဘူးတဲ့ကုသိုလ်ဖြစ်နေတဲ့အချိန်မှာအကုသိုလ်မဖြစ်ဘူးတဲ့စိတ်ကတပြိုင်တည်းနှစ်ခုမဖြစ်ဘူးကုသိုလ်မဖြစ်ပဲနေတဲ့အချိန်ဟာအကုသိုလ်နဲ့နေတဲ့အချိန်ပဲတဲ့စိတ်ထဲမှာလေအိုတွေတီတွေအဲ့ဒါမနောကံနဲ့အကုသိုလ်ဖြစ်နေတာဒါကြောင့်စိတ်မှာကုသိုလ်စိတ်လေးဖြစ်အောင်ကုသိုလ်ကြတော့သီးသန့်ကိုလှုပ်ပြီးတော့ရည်ဝါတယ်ကုသိုလ်စိတ်ကလေးထပေါ်ရင်ချက်ချင်းထလို့ကိုရွေးဒီရွေးဟိုရွှေ့ဒီရွှေ့မလောက်ရအောင်ကုသိုလ်စိတ်ဆိုအခုတော့လူတွေကမကောင်းတာသာလေအချိန်ပြေးထလို့တာကောင်းတာကြတော့ရွေးချင်နေတယ်ဒီနေ့ဘာနေမဟုတ်လို့ဘာနေမဟုတ်လို့ဘာလေးဆိုပြီးလေအာကုသိုလ်ကောင်းမှုတာတော့မှရက်တည်ရွေးနေရရှိတယ်တချို့ဆိုရင်ရက်ရစာပြက်သရရွေးတာရှိတယ်အလှလှုပ်တာကိုလေအလှလှုပ်တာကိုရက်ရစာရွေးတဲ့လူတွေရှိတယ်မရှိဘူးလားအိုးဒီနေ့ရက်မကောင်းဘူးငါတို့သားသမီးတွေအလှပွဲအောင်မြင်ဖြစ်ဖို့ရက်ရစာနေ့ပြတော်လာစမ်းမနေ့ရက်ပြတာပရိနေ့အဲ့လိုမျိုးတွေရက်တည်ရွေးပြီးတော့ကောင်းတာလှုပ်တာကိုရက်ရွေးနေသေးတယ်မကောင်းတာကြတော့ရက်ရွေးလားမရွေးဘူးလားဒီနေ့အမလေးဒီနေ့ပြက်သရာနေမို့လို့အရက်မတော့သေးပါဘူးဆိုပြီးတော့ညီလေးအရက်သမားတွေတောင်းပေးကြည့်ရွေးသလားမရွေးဘူးလားအရက်သမားတွေပြက်သရာနေအရက်တော့လားမတော့လားထဲဝမတွေ့တော့ပြက်သရာပြက်သရာဆိုတာလေစိုက်တဲ့အချိန်တော့တာပဲကုသိုလ်ကောင်းမှုကြတော့အဲ့ဒါရက်မကောင်းလို့ဆိုရင်ညရွှေ့ညရွှေ့ရွှေ့နေအဲ့ရွှေ့တဲ့အချိန်မှတခုဖြစ်သွားရင်လှုပ်တော့မလှုပ်လဲအောင်ပွဲတယ်ကောင်းတာလေးတွေပေါ်ရင်ကိုအားတဲ့အချိန်လေးနဲ့အစင်ပေးသလိုကောင်းတဲ့စိတ်ဆိုရင်ချက်ချင်းပေါ်အောင်ထလှုပ်ပါရေရသာပြက်သရာဆိုတာကတော့ကောင်းတာလုပ်တဲ့အချိန်ကောင်းတဲ့ကာယကံဝစီကံမနောကံဆိုတာရေရသာပါပဲမကောင်းတာလုပ်တဲ့အချိန်မကောင်းတဲ့ကာယကံမနောကံဆိုတာကပြက်သရာပါပဲကို့အပေါ်မှာမူတည်တာပဲရေရသာနေမှာငြိုသီးစားရင်ချိုမလားဆက်မလားပြက်သရာနေမှာငြိုသီးစားရင်ချိုမလားဆက်မလားငြိုသီးရဘလို့သဘောတရှိတယ်အဲ့ဒါပဲငြိုသီးဆိုတာရရစာနေပဲစားစားပြက်တရာနေပဲစားစားငြိုသီးကဆက်မှာပဲတဲ့အကုသိုလ်ဆိုတာကလည်းပဲရရစာနေပဲလှုပ်လို့ပြက်တရာနေပဲလှုပ်လို့အကုသိုလ်ကအကုသိုလ်အကျိုးကိုပေးမှာပဲဒါကြောင့်မအကုသိုလ်နဲ့ပတ်သက်ပြီးတော့ရှောင်းနိုင်သမျှရှောင်ရမယ်ကုသိုလ်ပတ်နဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့ရသမျှကြိုးစားလှုပ်ရမယ်ဘုသနာမကောင်းတဲ့စိတ်ကလေးတွေဝင်လို့ရှင်ကောင်းတဲ့အချက်ချင်းအစားထိုးရတယ်မကောင်းတဲ့စိတ်ကလေးဝင်နေလို့ရှိရင်အဲ့ဒီအတွေးအဆစထုတ်လိုက်တခါကျရင်တယောက်တည်းနေမကောင်းတဲ့အတွေးတွေသိကြံတာသိတွေးတာပဲဘူးမှမမြင်ပါဘူးဆိုပြီးတော့တချို့အသက်ကြီးပိုင်းနေလို့ပို့ဆိုတယ်ဟိုပရိသတ်ရှားမာနေတဲ့အခါယာတုကြီးကြီးကတော့သူ့အောက်လက်ငယ်သားတွေရှိတဲ့အချိန်မှာဟန်ဆောင်ပြီးတော့နေရတယ်တယောက်တည်းနေတဲ့အခါကျတော့ဘူးမှမမြင်ဘူးဆိုရင်ကိုယ့်ကိုဟိုအတွေးတီတွေးနေမဟုတ်တယောက်တွေတွေးကြံလောက်ကြတယ်ဒါပေမဲ့ပတ်ဝန်းကျင်ကမသိပေမဲ့ကိုယ့်ကိုယ်ကတော့သီလမသိဘူးလားမဟုတ်တာမကောင်းမှုဆိုတာစိတ်괴ရမရှိဘူးဆိုတာအဲ့ဒါပဲ
Paduma, Mamien Babu, Zobiro, Magong, Mugo, Padua, Lopin, Lunya, Dole, Tumya, Mamien Bime, Koga, Mine, Tumya, Madi Bime, Koga, Dide, Koti Bin, Koya, Kozana, Deshide, Turogong, Nega, Dide, Tajama, Magong, Musa, Sekoya, Machia, Raja, Magong, Sekali, Polai, Kong, Sekalina, Asatu, Nam, Chuza, Peji, Kobido, Sofly, Oblai.မကောင်းတဲ့စိတ်အတွေးတွေဝင်လို့ရှိအဲ့ဒါကိုယ့်ကိုယ်အနိုင်ယူတဲ့နေ့ကိုယ်ကကောင်းအောင်နေလို့ရှိရင်ပဝန်းညာလေသူ့လိုလိုကောင်းလာလိမ့်မယ်သူများကိုလည်းအနိုင်ယူတဲ့နေ့ဘုရားအလိုကြအနိုင်ယူနေ့ကမကောင်းမှုကိုကောင်းမှုနဲ့အနိုင်ယူမနဲ့အနိုင်ယူရမလဲကဲဆိုကြည့်လိုက်မကောင်းမှုများထိုသူအားကောင်းမှုတရားဖြင့်အောင်ရမည်မကောင်းမှုများထိုသူအားကောင်းမှုတရားဖြင့်အောင်ရမည်အာသာတော်မကောင်းသောသူကိုသာတို့၎င်းကောင်းသောအမှုဖြင့်ဇီနေအနိုင်ရရေးအောင်နိုင်ရရေးရလို့ဘဂဝါဘုန်းတော်ကြောင့်ပါသင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်း ဘုရားအလိုကြအနိုင်ယူနေသည်သူများကိုအနိုင်ယူဖို့မဟုတ်ဘူးတဲ့ကိုယ်ကိုယ်ကိုအနိုင်ယူဖို့ကိုယ်တဏ္ဏမှာရှိနေတဲ့အမျက်ဒေါသတွေကိုမေတ္တာနဲ့အနိုင်ယူဖို့ကိုယ်တဏ္ဏမှာရှိနေတဲ့မကောင်းတဲ့အမှုအကျင့်လေးတွေကိုကောင်းနာနဲ့အစားထိုးပြီးတော့အနိုင်ယူဖို့ပဲတဲ့နောက်တဲ့အနိုင်ယူနေတစ်ခုကကတလိယံမပေးလို့မလူလို့စိနေဝင်တို့တတ်သောသူကိုဒါနေနာပေးကန်းစွန်ကြလူရန်ချင်းဖြင့်စိနေအနိုင်ယူရ၏အောင်းနိုင်ရ၏တဲ့ဘုရားလိုကြအနိုင်ယူနေနောက်တနည်းကမေစရိယကိုဒါနနဲ့အနိုင်ယူမေစရိယကိုဘာနဲ့အနိုင်ယူလဲမေစရိယကိုမေစရိယဆိုတာဝင်တို့ချင်းတနည်းအားဖြင့်တွေ့တာချင်းတွေ့တာမှုကိုဒီနေ့ခေတ်စကားနဲ့ပြောရင်တွေ့တာမှုကိုစွန့်လွတ်မှုနဲ့အနိုင်ယူတွေ့တာမှုဘာနဲ့အနိုင်ယူလဲတွေ့တာထားတဲ့ပစ္စည်းကိုပဲတွေ့တွေ့လူကိုပဲတွေ့တွေ့တွေ့တဲ့လူကပူတာပဲအပူလားပစ္စည်းဥစ္စာကိုများများတွေ့ထားလေလေအဲ့ဒီပူတော်မှုကပူကြည့်လေပဲအဲ့ဒီကိုတွေ့ထားတဲ့ပစ္စည်းလေးမြန်ပျောက်ပြက်သွားရင်အလောဘကြောင့်လူကယူတော်ယူတယ်များများတွေ့ရင်များများပူတယ်အဲ့ဒါမစ္စရိယသဘောပဲတနည်းအားဖြင့်မစ္စရိယကြီးလာရင်သူကလောဘအကြီးစားဖြစ်လာတယ်မစ္စရိယအားကောင်းလာရင်လောဘတဏှာအကြီးစားဖြစ်ပြီးတော့အဲ့ဒီလောဘအားကြီးလို့ရှိရင်အဲ့ဒီလောဘသည်လူကိုယူတဲ့အထိဖြစ်သွားတယ်သိပြီးတော့တွေ့တာတဲ့ပစ္စည်းလေးတစ်ခုမြန်ပျက်စီးသွားရင်ယူကြောင်ကြောင်ဖြစ်တယ်အဲ့ဒါပဲသိန်းတစ်ထောင်ချမ်းသာတဲ့သူတယောက်သသိန်းပြောက်သွားရင်ခံစားရလားမခံစားရလားအများကြီးမခံစားဘူးတသိန်းလောက်ကတော့လေနှစ်သိန်းလဲပါပြီသုံးသိန်းလဲပါသိန်း900လောက်ဆိုင်တုံလှုပ်လာတယ်မတုံလှုပ်ဘူးလားသိန်းတစ်ထောင်လုံးပျက်စီးသွားပြီဆိုရင်လူကလေစိတ်တွေခရောက်ခရက်တွေဖြစ်ပြီးတော့ကိုယ်ကိုမထိန်နိုင်တော့ယူကြောင်ကြောင်ဖြစ်သွားတွေ့တာမှုလောဘအာကျင့်လောဘတွေလူကိုယူစေတယ်တဲ့ဒေါသကလူကိုသိစေတယ်တဲ့လောဘသည်လူကိုယူစေတယ်ဒေါသကလူကိုသိစေတယ်တဲ့လောဘအာကျင်ယူကြောင်ကြောင်ဖြစ်တတ်တယ်ဒေါသအာကျင်ရင်သိတဲ့အထိရောက်တယ်တဲ့အာဒါကြောင့်မလို့ဟောစာပေတွေမှာဆိုမနောပရောပတိကနတ်တွေစိတ်တူလို့ရှိရင်သိတဲ့အထိရောက်တဲ့နတ်တွေရှိစိတ်သိပြီးတော့အဲ့ဒေါသမီးပူလောင်ပြီးသိရလောဘဆိုတာလဲမိပါပဲဒေါသဆိုတာလဲမိပါပဲလောဘဆိုတဲ့မိကတွေ့တာမှုအာကြည့်လို့ပူလောင်မှုကိုဖြစ်စဉ်အဲ့ဒီလောဘကြောင့်လူဟာယူတောင်းယူကြောင်းကြောင်ဖြစ်သွားတယ်ဒါအဲ့ဒီလောဘဆိုတဲ့တွေ့တာမှုမစ္စရိယကိုရှော့ချဖို့အတွက်ဆွလွတ်နိုင်အောင်ကြိုးစားဒါကြောင့်မလို့ရှိတဲ့ပစ္စည်းဝိထုအပေါ်မှာလူတန်းပေးကမ်းခြင်းသည်အဲ့ဒီဆွလွတ်မှုကိုတိဆောက်တာပဲကိုယ်တဏ္ဏမှာရှိနေပူလောင်မှုတွေ့တာတော့ရှော့ချရှိပြီးတော့မလူနိုင်တဲ့ပုံကိုယ်တွေပူပူလေးပဲဗျာရှိတာနဲ့အမျှတွေ့ထားတယ်ရှိတာနဲ့အမျှတွေ့ထားတယ်မလူရက်ဘူးအာငါတို့အာကျုံမန္တရှာတာဘာလို့အလကားပေးရမှာတရာတရားတက်ခံနေတဲ့လူတွေမစွန့်လွတ်ရဲဘူးမစွန့်လွတ်တော့သူစူးစမ်းရှာတယ်သူများများရတယ်သူများများတွေ့တယ်သူများများတွေ့တော့သူများများပူတယ်
အဲ့ဘူရက်ကအဲ့တွေ့တာမှုနဲ့မှသိသွားရင်အဲ့ဒီပစ္စည်းနားမှာပိတ်တာဖြစ်တာပဲဒါကြောင့်အဲ့ဒီတွေ့တာမှုဟာလေရှိရင်ရှိရတဲ့အမြန်ဆွန့်လွတ်နိုင်အောင်ကြိုးစားတရားရှိရင်တကြက်ဆွန့်နိုင်အောင်ကြိုးစားအဲ့ဒီဆွန့်လွတ်မှုဆွန့်အားအားကောင်းလာပြီဆိုရင်အများကြီးလိုဖို့မဟုတ်ဘူးနော်ဘယ်သူကဘလောက်လိုနိုင်တယ်ဘလို့လိုနိုင်တယ်ကအရေးမကြီးဘူးလှူတာနဲ့အမြကိုယ်တဏ္ဏမှာအဲ့ဒီမစ္စရိယစိတ်ဘယ်လောက်ရှော့ချနိုင်လဲဆိုတာအရေးကြီးတာ။သိန်းထောင်နဲ့တောင်းနဲ့ခြီးပေမဲ့အဲ့ဒီလူတန်းမှုရဲ့နောက်ွယ်မှာတွေ့တာမှုတွေနဲ့တွေ့ထားတယ်။ဘာလေးလူချင်းတို့ဘာလေးရချင်းတို့ဘလို့ဖြစ်ချင်းတို့ဆိုတဲ့မျော်လင့်ချက်နဲ့လူရင်သိန်းတထောင်လောက်လူပေမဲ့တရားလောက်ပဲအကျိုးတက်ရောက်မှုရှိတာ။ဒါကြောင့်ဘာသာကြားတကာကြီးတယောက်ကပြောတယ်တပည့်တော်ဗျာတဲ့ဘုရားဘာသာဖြစ်လာပြီးတဲ့နောက်ပိုင်းမှာတပည့်တော်ကအလူတန်းနဲ့ပတ်သက်ပြီးတပည့်တော်စေတနာပြတ်အောင်လုပ်တယ်ဗျာတဲ့တပည့်တော်အလူကံပုံကိုယ်တွေလာလို့ရှိရင်လည်းပဲတပည့်တော်ပတ်စံအိတ်ကိုခွင့်ပြီးတော့ပါတဲ့ဟာကိုဆွဲပြီးတော့ရွေးချယ်ပြီးတော့လှူလိုက်တာပဲတဲ့တပည့်တော်ဟိုလိုဒီလိုမရွေးဘူးတဲ့လှူတဲ့အခါမှာသူစေတနာပြတ်အောင်လုပ်တယ်တဲ့ဒါပေမဲ့ဗျာတဲ့တချို့ဘုရားဘာသာဝင်တွေကြအဲ့လိုမဟုတ်ဘူးတဲ့ဘုရားဘာသာဝင်တွေအလူကံပုံကိုယ်လာလို့ရှိရင်အလူကံပုတ်ကိုအနားမှာရင်အနားမှာရှိတယ်လှူမယ်ဆိုပြီးတော့ပတ်စံအိတ်ကိုဖွင့်လိုက်တယ်ဖွင့်လို့ချင်းပတ်စံအိတ်ထဲမှာပတ်စံကအထက်လိုက်ကြည့်တထောင်တန်လေးတွေ့တယ်ဘေးကိုကတ်ထားတယ်9000တန်လေးတွေ့တယ်9000တန်လေးနည်းနည်းများသေးတယ်ခဏဖယ်ထားတယ်တထောင်တန်လေးတထောင်တန်လေးများသေးနောက်ရှာရင်ရှာရင်လည်းတရားတန်လေးတော့တွေ့တယ်အလူကံလည်းတရားတန်လေးလှူမယ်လို့တော့ဘေးနားမှာတရားတန်အဟောင်းလေးထပ်တွေ့တယ်အဲ့ဒါနဲ့အဲ့တရားတော်အဟောင်းလေးထုတ်ပြီးတော့လှူလိုက်အဲ့ဒါဘာဖြစ်လဲဆိုတော့စေတနာမပြတ်တာစိတ်ကသိမ့်မြန်တာခါကျတော့ပတ်စံအိတ်ကိုဖွင့်ပြီးတော့ပတ်စံနေရွေးနေတဲ့အချိန်မှာတရားနဲ့မစ္စရာတိုက်ပွဲဝင်နေတယ်လို့ဟာတထောင်နဲ့များသေးတယ်ဆိုအဲ့မစ္စရာကန့်ကွက်လိုက်ရောတရားကလှူမယ်လို့တထောင်ဟာတထောင်နဲ့များတယ်မစ္စရာမလှူသေးဘူးဒါဆို9000နဲ့လည်းများတယ်မင်းအိမ်မှာတစ်နေ့စားလို့ရတယ်မစ္စရိယကတားလိုက်ပေါ့တရားကညော့တော့အဲ့ဒါနဲ့ရွေးကြီးရွေးနေနောက်ဆုံးတရားရံလေးတွေ့တယ်တရားရံမှာနှစ်ခုဖြစ်နေအဟောင်းနဲ့အသစ်ဆိုတော့အဟောင်းလေးကိုရွေးပြီးလှူလိုက်တယ်ပတ်စံနေများပင်မဲ့အဟောင်းလေးနဲ့အသေးလေးကိုရွေးပြီးတော့လှူလိုက်တဲ့အခါကျတော့အကျိုးတရားကလည်းပဲအဟောင်းလေးနဲ့အသေးလေးနဲ့တန်တာပဲပြီးမှာပဲဟုတ်လားစေတနာအရေးကြီးတော့ပြောပြတာနော်ကိုကကိုပိုင်းခြားပြီးလူတာပြဿနာမရှိဘူးဈေးတယ်တဲ့အိမ်မှာဒီနေ့အဖိန်တောဘိတ်မျိုးဘိတ်ဆိုင်မှာသီလရှင်တွေလာမယ်ငါဒီနေ့အတွက်တပါးကိုတရားစီလူမယ်ဆိုအကျွေးလေးအမ်းပြီးတော့ပကံများလေးနဲ့ထည့်ပြီးသတ်မှတ်ပြီးလူတာကသရာပြက်ပြီးသားကိုမှရှိတဲ့အနေထားနဲ့ရွေးပြီးတော့လူနေတာသရာမပြက်ဘူးစိတ်ကသိမ့်မြန်တော့ရွေးနေတော့အချိန်မှာမစ္စရိယနဲ့တတ်တာတိုက်ပွဲဝင်နေတာအကြီးတန်းကြီးအကောင်းဆုံးကြီးရှိရတဲ့ရွေးနေတဲ့စိတ်ကအသေးဆုံးလေးရွေးတဲ့အခါကျတော့အသေးလေးရွေးပြီးတော့အသေးလေးလှူလိုက်တော့အသေးလေးအကျိုးပေးတာတချို့စဉ်ရေးတယ်တွေစဉ်ဆရာလေးတွေလာလို့ရှင်ဆရာလေးအကျွေးမပါဘူးလားအကျွေး900တန်းအကျွေး400အမ်းပေးပါတရားကိုလှူပါတယ်ဆိုရင်လုပ်တော့ဈေးအကျွေးအမ်းပြီးတော့လှူတယ်ဆိုတော့ပတ်စံတရားတော့လှူလိုက်တာပဲစေတံမပြတ်တော့အကျိုးတရားနေတယ်မနာပဒါယိလပတိမနာပနဲ့ဝိကလောင်နာမည်လေးမနာပဒာယိနှစ်သက်မြတ်နိုးဘွယ်ကိုပေးလို့တော်သူသည်မနာပနှစ်သက်မြတ်နိုးဘွယ်ကိုလပတိရပဲတဲ့နှစ်သက်ဘွယ်ကိုပေးလို့တဲ့သူကနှစ်သက်ဘွယ်ရမှာပဲအက္ကသဓာတလပတိပုဏ္ဏကံနဲ့အက္ကသအမျက်ဆုံးအရာကိုဓာတပေးလို့တော်သူသည်အက္ကအမျက်ဆုံးအရာကိုလပတိရမယ်အကောင်းဆုံးကိုရွေးချယ်ပြီးတွင်အကောင်းဆုံးရမှာပဲတဲ့ဒါဒါနရဲ့သဘောပဲဒါကြောင့်တချို့သရတရားပြင်းတဲ့လူအားကြီးတဲ့လူဆိုရင်လေတီယိုမှာတစ်ခါဖတ်ဘူးလေသားအမေနှစ်ယောက်ဆွမ်းငံကိုတော်လေးရှိတယ်သူ့သမီးကိုအမေကအပြင်သွားသမီးရေတဲ့သမီးအကိုဆွမ်းငံကြွလာရင်တဲ့အိမ်မှာရှိတဲ့ချက်သားဟင်းကိုဆွမ်းလောင်းလိုက်ပါတဲ့အမေတို့ကတော့ငပိရေနဲ့စားလဲရပါတယ်ဆိုအကောင်းဆုံးကိုရွေးလှူလိုက်အကျိုးတရားချက်ချင်းအကျိုးပေးတာကသူကသူတို့ငပိရေနဲ့စားနိုင်တယ်ဆွမ်းငံကိုတော်လေးကိုအကောင်းဆုံးရွေးချယ်ပြီးလှူတာဒါကြောင့်မလို့မရှိရင်တော့မရှိတဲ့အလျောက်ကိုယ့်အကိုပိုင်းချပြီးလှူပါရှိတဲ့အခါမှာဆိုရင်တော့လေရှိတဲ့အခါမှာဆိုတတ်နိုင်ဆိုအကောင်းဆုံးကိုရွေးချယ်ပြီးလှူအဲ့ဒီအကောင်းဆုံးရွေးချယ်လို့အကောင်းဆုံးအကျိုးတရားရတာဘုန်းကြီးတို့ကလည်းလက်တွေ့ကျင့်သုံးတယ်ဘုန်းကြီးတို့ဒီငယ်တုန်းကဇာတင်သားဘုရားသင်္ကန်းရှားပါတယ်မလှူနိုင်ဘူးအခုသင်္ကန်းတွေ
ပေါ်လာတဲ့အခါကျအကောင်းဆုံးသင်္ကန်းတွေရှိတယ်။သရီရိုင်းဖယ်တွေရှိတယ်၊ဘိုမစီဝန်တွေရှိတယ်၊လီနင်တွေရှိတယ်။ဦးစင်းလေးတပါမပြည့်စုံကြောက်လိုက်။ဘုန်းကြီးအရင်တော့ဆိုရင်တော့မကောင်းတာလှူကောင်းလှူလိုက်မယ်။သို့တော့အခုတော့အကောင်းဆုံးသင်္ကန်းကိုရွေးချယ်ပြီးလှူတယ်။အကောင်းဆုံးလှူရင်အကောင်းဆုံးရမှာပဲ။လက်တွေ့ပဲတနေ့ဘုန်းကြီးဦးစင်းလေးတပါကိုသင်္ကန်းသရီရိုင်းဖယ်တစ်စုံလှူလိုက်တာ။မနက်ပိုင်းလှူလိုက်တဲ့နေခင်းပိုင်းအဲ့ဒီဒစိမ့်ကိုအတူတူပဲသရီရိုင်းဖယ်တစ်စုံဓမ္မကြီးတယောက်ကလာလှူတယ်။လက်တွေ့အကျိုးပေးတာပဲစေတနာပြတ်ဖို့နဲ့အကောင်းဆုံးကိုရွေးချယ်ပြီးလှူဒါန်းဖို့အရေးကြီးတယ်။ဒီနေ့ကပဲအဲ့ဒီလိုလှူဒါန်းခြင်းနဲ့ကိုယ်တန်တမ်းမှာရှိနေတဲ့ဝင်တိုတက်တဲ့မစ္စရိယလောဘကိုချော့ချပြီးလှူတာ။ပစ္စည်းဥစ္စာတဘောတွင်ရင်တွေ့တာနဲ့မျှပူတာဆိုတော့မစ္စရိယသည်ရှားကြံပြီးတွေ့တယ်အမျိုးကိုလည်းတွေ့တယ်ပစ္စည်းကိုလည်းတွေ့တယ်နေရာဌာနကိုလည်းတွေ့တယ်တချို့ဓမ္မအသည့်ကိုသိထားတဲ့တရားလေးတွေကိုသူများသိသွားမှာကိုဆိုတာလေတွေ့တာမှုတစ်မျိုးပဲအဲ့ဒါမစ္စရာခေါ်တယ်ဘလို့နည်းနဲ့ပဲတွေ့တွေ့ပစ္စည်းကိုပဲတွေ့တွေ့လူကိုပဲတွေ့တွေ့တွေ့တဲ့ပုဂ္ဂိုလ်ကပူလောင်တယ်မပူလောင်ဘူးလားဒါကြောင့်မယ်အဲ့ဒီပူလောင်မှုတွေကိုအနိုင်ယူရင်တော့ဆွန့်လွတ်နိုင်အောင်ကြိုးစားဒါပဲလက်တွေ့အပြင်ညီငယ်ညီမငယ်တွေသိချစ်တဲ့လူကိုသိတ်တွေ့သိတ်တွေ့ရင်သိပူရတာနောက်တော့ကိုနဲ့သူနဲ့သဘောစားမတိုက်စံကဲပါသူ့လမ်းသူသွားပါစေဆွန့်လွတ်ကြည့်လိုက်ရင်စိတ်ပြတ်တယ်စေကိုပြတ်သွားဆွန့်လို့ပြလိုက်ပေါ့သွားသူနဲ့ပတ်သက်ပြီးတော့မတွေ့တော့ဘူးသမီးစားခွဲတာမဟုတ်ဘူးနော်သိပ်ပြီးတွေ့ရင်သိပ်ပူတာပဲဒါကြောင့်မို့ဆွန့်လို့နိုင်အောင်ကြိုးစားလိုက်ကိုကောင်းရင်တည်းသူမကောင်းရင်ဂျင်းစိမ့်နဲ့မိတ်တူရင်သူကျင်မကိုကျင်ပေါ့ဆိုပြီးတော့လှုပ်ကြလိုက်စမ်းပါခွဲတာမဟုတ်ဘူးနော်ဒါလည်းတော့ကြဂုံးတိုက်တာဖြစ်နေအောင်ချစ်သူနဲ့ဦးခွဲပြအောင်လှုပ်တာလည်းပဲပိတုနာဝါစာဒါပေမဲ့အဲ့ဒီပိတုနာဝါစာမဟုတ်ပါဘူးတဲ့တွေ့တာမှုကြောင့်သိခံစားနေရင်တော့တွေ့တာမှုကိုရှော့ချလိုက်ပါသက်တာအောင်ပြောတာဖျားစည်းနဲ့ဖြေတာတရားနဲ့ဖြေတယ်ဆိုအဲ့ဒါပြောတာသိပြီတွေ့တာလို့သိပြီပူလောင်လို့သိခံစားနိုင်ရင်ရှော့ချလိုက်ပါဆွန့်လွတ်လိုက်ပါဘေးဖယ်ထားလိုက်ပါသက်တာတာပဲဘုရားနီးပဲအဲ့ဒါသာဂုံးတိုက်တာလေ။ဒါကြောင့်မလို့တွေ့တာမှုတွေများနေလို့ရှိရင်အဲ့ဒီတွေ့တာမှုကြောင့်ပူလောင်မှုများတတ်တဲ့အတွက်ကြောင့်အဲ့ဒီပူလောင်မှုကိုရှော့ချဖို့အတွက်ကတော့ဆွန့်လွတ်နိုင်အောင်ကြိုးစားမစ္စရိယဆိုတဲ့မပေးခြင်းမလူခြင်းတဲ့စိတ်ကိုဒါနလုပ်ပြီးတော့အနိုင်ယူ။ဘာနဲ့အနိုင်ယူရမလဲ။အဲ့ဒါဗုဒ္ဓအလိုကျအနိုင်ယူနည်းပဲကဲဆိုကြည့်လိုက်ဝင်တိုမှုများထိုသူအားဒါနာအပြင်အောင်ရမည်ဝင်တိုမှုများထိုသူအားဒါနာအပြင်အောင်ရမည်ဝင်တိုမှုများထိုသူအားဒါနာအပြင်အောင်ရမည်ဗတ္တလိယံမပေးလို့မလှလို့စင်းနေဝင်တို့တတ်တော်သူကိုဒါနေနာပေးကမ်းဆွင့်ကြလူတန်းချင်းဒီဟုသောဆွန့်လွတ်မှုတရားဖြင့်ဇိနေအနိုင်ရရဤအောင်းနိုင်ရဤရဲ့လို့ဘဂဝါဘုံတော်၆ပါးတခင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိထားပညာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းဗုဒ္ဓအလိုကြအနံယူနိတိသူများကိုအနံယူဖို့မဟုတ်ဘူးတဲ့ကိုကိုကိုအနံယူဖို့ကိုယ်တဏ္ဏမှာရှိနေတဲ့အမျက်ဒေါသတွေကိုမေတ္တာနဲ့အနံယူဖို့ကိုယ်တဏ္ဏမှာရှိနေတဲ့မကောင်းတဲ့အမှုအကျင့်တွေကိုကောင်းတာလေးတွေနဲ့အနံယူဖို့ကိုယ်တဏ္ဏမှာရှိနေတဲ့ဝင်တိုတက်တဲ့တွေ့တာတဲ့စိတ်ကိုစွန့်လွတ်မှုစွန့်အားဒါနာအပြည့်အနံယူပဲတဲ့နောက်တဲ့သီအိုလေးတစ်ခုနောက်ဆုံးတစ်ခုကအလိကဝါဒီနမဟုတ်မမလည်းညာပြောဆိုတတ်တော်သူကိုသစ္စေနာအမှန်သစ္စာစကားဖြင့်ဇိနေအနိုင်ယူ၌အောင်းနိုင်ရ၏တဲ့မုဒ္ဒဝါဒကိုသစ္စာစကားနဲ့အနိုင်ယူ။ဘာနဲ့အနိုင်ယူမလဲ။လည်းညာတတ်တဲ့အကျင့်ကိုယောသားစွာသစ္စာပြုတတ်တဲ့အကျင့်နဲ့အနိုင်ယူတဲ့မုဒ္ဒဝါဒကိုသစ္စာနဲ့အနိုင်ယူ။ဘုရားဘာသာဝင်ဆောင်ထင်းရမယ့်၅ပါးသီလ။အဲ့ဒီသီလ၅ပါးထဲမှာထိမ့်ဖို့အခက်ဆုံးသီလပြောပါဆိုရင်ပဲသီလတာဘုသာဝါဒပဲဘုသာဝါဒသိထိမ့်ဖို့ခက်တာပဲဒါကြောင့်မို့ဈေးတရားလည်းလိန်ရတာပဲကျောင်းသားတွေလည်းပဲလိန်ရတာပဲမိဘတွေကိုသာသမီတွေလည်းလိန်ရတာပဲဆရာတွေကိုတပည့်တွေကလိန်ရတာပဲအထက်ကလူကြီးကိုအောက်ကလူတွေကလိန်ရတာပဲဒါကြောင့်ရင်တော့ဆိုပို့ဆိုးတာဟိုးအဆိုးကလက်ထက်ကလူကြီးတယောက်လာပြီးဆိုရင်လိန်ရတာလမ်းတွေဟန်ပြခင်းရတာနဲ့
ပစ္စည်းတွေဟိုကငှားဒီကငှားပြီးရှိုးတွေပြတခါကျရင် teaching lab တွေခင်မီ e library ဖွင့်မယ်ဆိုရင်ကျောင်းမှာကွန်ပျူတာမရှိဘူးဟိုကသွားငှားဒီကသွားငှားကျောင်းထဲမှာထားလူကြီးကိုလင်းရတာလူကြီးလည်းပြန်သွားတော့အဲ့တကားပဲ့ပြီးပစ္စည်းတွေပြန်ဖို့အဆုတ်တွေထားရိုးသားမှုမရှိတာပဲလင်းညာဘူးအဲ့ဒါကိုလည်းတိတိကြီးနဲ့လူကြီးတွေကလည်းဂုံယူနေတာပဲဂုံယူနေတာပဲရိုးသားမှုမရှိလို့ရှင်မတိုးတက်တော့ဘူးတဲ့ဒါကြောင့်မလို့အဲ့ဒီမုသာဝါဒကိုလေအလွယ်တကူကျွလွန်တတ်တဲ့စိတ်ကလေးကိုပယ်ရှားနိုင်အောင်ကြိုးစားရတယ်အခုဆိုတော့မုသာကတိတ်ပြီးတော့အလွယ်ပြောတာပဲသာသမီတွေကမိဘတွေဖြတ်ခနဲ့လင်းလိုက်တာပဲကျောင်းသားတွေကဆရာကိုလည်းဖြတ်ခနဲ့လင်းလိုက်တာပဲဈေးတယ်တွေကလည်းဟိုဈေးဝယ်တဲ့လူတွေလင်းလိုက်တာပဲအမှန်ရိုးသားစွာပြောလိုက်လို့ရှင်အာကျမဒီဈေးဒီဈေးကလောက်ပဲကျမရောင်းတယ်လောက်ပဲအမျက်ရည်ပါတယ်ဝယ်ကြိုက်ရင်ဝယ်မကြိုက်ရင်မဝယ်အခုတော့မဟုတ်မလေးကျမတို့မကြိုက်ပါဘူးရှင်ဟိုပဲမြောက်ဝတီကနေအောက်လန်းနေသွင်းရတာအခုံကဘလောက်ဆောင်ရတာဘာဖြစ်တယ်ညာဖြစ်တယ်ရှောက်ပြီးတော့လိမ့်နေတာနဲ့အဲ့ဒါမုသာဝါဒပုံများတာအဲ့တော့အရင်တော့ပြောသလိုမကြိုက်တော့ပါရှင်လို့ဒါပဲပြောလိုက်ပို့ဟုတ်လားတိုင်လဲ့ပြီးမလိမ့်နဲ့လိမ့်နေရတာတွေကအကျင့်ပါလို့ရှင်လိမ့်နာကိုလိမ့်မှန်းမသိဖြစ်သွားတော့မုဒ္ဒဝါဒကအစမလုပ်ပြရဦးတဲ့အစလုပ်ရင်လုံရင်လုံရင်အဲ့ဒါခန္ဓာတိုင်းမှာပဲအလွယ်တကူလိမ့်သွားတော့တချို့ကြကိစ္စလေးတွေမှာလိမ့်စရာမလိုဘဲနဲ့ရိုးသားမှုနဲ့ဝန်ခံလိုက်လို့ရှင်ပြီးသွားတဲ့ကိစ္စလေးကိုတခါတခါကျတော့မာနလေးတွေခံနေတော့ငါကအဖေဆိုတဲ့ဂုံလေးတွေငါဆိုတဲ့မာနလေးခံတော့သာသမီတွေအပေါ်မှာလိမ့်လိုက်ပါလိန်လိုက်တော့နောက်တခါဒီကိစ္စနဲ့ပတ်သက်ပြီးသာသမီနဲ့စကားဆက်တဲ့အခါလဲထပ်ပြီးတော့လိန်ရတာပဲထပ်ပြီးတော့လိန်ရတယ်။ကျောင်းဆရာဆရာမအဲ့လိုပဲတပည့်တွေကိုလိန်ရတယ်။ကိုမသိတဲ့ဟာလေးကိုမသိဘူးမပြောရဘူးတပည့်ကဆရာကိုအထင်သေးမှဆိုတော့လိန်လိုက်ရအောင်။နောက်တခါဆိုအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဒီကျောင်းသားနဲ့ကြုံတဲ့အခါရင်ထပ်လိန်ရတာပဲ။ခါကြဘုန်းကြီးတို့ကိုယ့်ကိုယ်ဆင်ရိုးသားတဲ့ခုံလေးနဲ့စူးစမ်းရမယ်။တခါကစွန့်စားလာပင်းနဲ့မအားတော့ကွာတခြားနည်းနဲ့တကားကိုမလိုက်ချင်ဘူးလို့ပြောရမှလည်းအားနာတော့လိန်ရအောင်တကားရဲ့တို့ကိစ္စတခုရှိလို့ပါဆိုပြီးတော့လိန်လိုက်နောက်တစ်ခါကျတော့အဲ့ကိစ္စနဲ့ဆိုတော့အဲ့လူထက်လာတယ်ဟိုလူနဲ့ချင်းထားလို့ပါပြောလို့အဲ့ချင်းထားတဲ့လူကလာတဲ့အခါကျတော့သူ့ကိုပါထက်လိန်ရနောက်တစ်ခါပထမပြင်းတဲ့တကားလာပြောနောက်တစ်ခါဟိုဟာတွေမပေါ်အောင်ဆိုရှောက်ပြီးတော့ထက်လိန်ရတာမုသဝါဒဇက်တိုက်ဇက်တိုက်ကိုကျူးလွန်တဲ့အဖြစ်ကိုရောက်တယ်အဲ့ဒီမှာရိုးသားစွာလေဝင်ခံလိုက်တကရဲ့ဘုန်းကြီးတို့ပင်မန်းလို့ဒီနေ့တော့မကြွနိုင်ဘူးအကြောင်းကတပည့်တွေလှုပ်လိုက်မယ်ပြီးသွားတဲ့ကိစ္စအဲ့ဒါကိုမှုသားလေးသုံးပြီးတော့တကကိုအာနာရာရဲ့ဟိုကကိစ္စတရားကိုကိုတိတ်ခါကြမာရဲ့အဲ့အာနာရာရဲ့တိတ်ခါကြမာရဲ့ရာကြီးကလူကိုအကုသို့ပိုလုဖြစ်စေတယ်ဒါကြောင့်မမလူမျိုးများတိတ်အာနာတတ်တယ်နိုင်ငံခြားမှာလည်းအာနာရင်အာနာရင်လည်းကြွကလေးဒုက္ခရောက်တာပဲဒကမတယောက်ကိုဘုန်းကြီးအတိဒကမတယောက်တပည့်တော်ဗျာတဲ့အိမ်အောင်အပြုမှားတာဗျာအိမ်အောင်အပြုအမှားတဲ့ခါကျအဲ့ဒီကားနဲ့တပည့်တော်ကွဲမယ်ကွဲမယ်ဆိုပြီးတော့တပည့်တော်စညာပြေးကြ၄၅၆လောက်လည်းဖြစ်တဲ့စိတ်ကအာနာရင်အာနာရင်နဲ့ကလေး၃ယောက်ရမှကွဲပြစ်တယ်ဘယ်ရလဲသူပြောပြတာနော်တော်သေးတယ်အာနာကိုကလေးကိုငဲ့ရင်ငဲ့ရင်သူအာနာတယ်ဩငါကွဲလိုက်ဒီကလေးအဖေဘယ်လိုလုပ်မလဲအဲ့လိုလေးနဲ့နေရင်နေနဲ့ကလေးတယောက်ရလဲမကွဲပြစ်ဘူးအာရာအာနာလေ၃ယောက်အထိရပါပဲအာနာတော့ကလေး၃ယောက်ရမှာကွဲပြစ်တယ်အဲ့ဒီတချို့ကိစ္စလေးတွေမှာယောသားမှုနဲ့တိဆောက်မှမုသာဝါဒကိုပယ်ဖြတ်နိုင်တယ်တဲ့ယောသားမှုမရှိလို့ရှိရင်အဲ့ဒီအာနာမှုရဲ့ငါဆိုတဲ့ဂုံသိက္ခာကြာမှုရဲ့ကမုသာဝါဒကိုပို့ပြီးဖြစ်စေတယ်တဲ့ဒါကြောင့်မလို့အဲ့ဒီမုသာဝါဒကိုအနိုင်ယူဖို့အတွက်တစ္ဆာစကားနဲ့အနိုင်ယူရတယ်တစ္ဆာစကားကိုအနိုင်ယူဖို့အတွက်ယောသားစွာကျင့်သုံးတတ်တဲ့အကျင့်လေးလုပ်ရတယ်ချိုးကိစ္စရင်ယောသားစွာပြောရတယ်ဘုန်းကြီးစာလေးတစ်ပုဒ်ဖတ်ပါလေတာဖာနဲ့ရောက်တာဖာနဲ့ရောက်ဓမင်းဝိုင်းမှာအတူဓမင်းထိုင်စားနေအဖေကဓမင်းစားရင်းနဲ့လေလေလိုက်တယ်ဟိုအဲ့အလေရလူတွေလိုပဲမသူတို့နှကောင်းနေပိတ်နေအဲ့လှမ်းတွေ့ရတယ်အဲ့ဒါဘသူကလေလဲလိုက်တယ်မသိဘူးသားဘာနဲ့အောင်ဓမင်းဆိုင်နဲ့အဖေကလေလဲလိုက်တာအတန်တော့မထွက်ဘူးအနံ့တော့ထွက်လာအဲ့နဲ့သားဓမင်းဆိုင်နှကောင်းပိတ်တော့အဖေအနံ့ရအဖေလေလဲလာတာသားအဖေကိုမေးတယ်ဟိုကအဖေသိက္ခာကြမှာကြပါသားရှင်းဟုတ်ပါဘူးကမင်းမို့လားသားကိုပြန်ဆွဆွတာအဖေကအာအဖေမဟုတ်ဘူးကျွန်တော်မဟုတ်ဘူးအဖေမဟုတ်ဘူးလားဖြစ်ရလာတော့ထင်တာပဲဘောဘူးကငါမင်းရတယ်မင်းမို့လားအဲ့သားမနဲ့အဲ့လေလေရနဲ့ပတ်တဲ့ထမင်းဝဲမှာညင်ညာခုံကြတယ်န
ောက်ဆုံးတော့သားကအတိမခံနဲ့စိတ်တူရတယ်စိတ်တူရစိတ်တူတူနဲ့ပြောဒီနားမှာအဖေနဲ့ကျွန်တော်နှစ်ယောက်တည်းရှိတာကျွန်တော်တို့နှစ်ယောက်မဟုတ်ရင်ဘယ်ခွေးကလာပြီးဒီကလေးလေးသွားတာသားဘာနှစ်ယောက်တည်းရှိတာအဖေနဲ့သားမဟုတ်ရင်ဘယ်ခွေးကလာပြီးပြန်ဆွတ်ဆဲပြီးလင်ညာတာအစပြုဇက်တိုက်ဇက်တိုက်လေးပြီးတော့နောက်ဆုံးအစဲခံရတဲ့ဒီဖြစ်တတ်တယ်ယောသားမှုနဲ့မှန်ကန်အောင်ဝန်ခံတတ်တဲ့အခြေအနေလို့ပါဒါကြောင့်မို့မိဘနဲ့သားသမီးကြားမှာမိဘမှားရင်လည်းအမေကသမီးကိုဝန်ခံနိုင်အောင်ကြိုးစားတတ္တိဆိုတာကလေသူဆဲကိုဆဲဆဲရတာတတ္တိမဟုတ်ဘူးသူနဲ့ကိုနဲ့ရံဖြည့်ရတာတတ္တိမဟုတ်ဘူးအပြစ်ကိုထောက်ပြလိုက်ယောသားဆိုတာလက်ခံနိုင်စွမ်းအားနဲ့ပြုပြင်နိုင်မှုစွမ်းအားတာတတ္တိလူတွေမှာအဲ့ဒီတတ္တိအတော်အားနဲ့ကိုယ်တယောက်ကနေအပြစ်ပြောမခံနိုင်အောင်အမျိုးမျိုးပြောင်းနေတယ်တတ္တိရှိတဲ့လူဆိုတာအမားထောက်ပြရင်လက်ခံနိုင်စွမ်းရှိတဲ့သူအဲ့ဒီအမားကိုစင်ကျင်ပြီးတော့ပြုတ်ပြင်းနိုင်စွမ်းရှိတဲ့သူသာတတ္တိရှိတယ်လို့ခေါ်တယ်။ဒါကြောင့်မလို့မုသာဝါဒတဲ့အလွယ်တကူပြောတဲ့ခေကြီးတဲ့မှာမြတ်စွာဘုရားရှင်ကတော့သာတော်ရာဟုလာကိုခြေသားရာဟုလာမုသာဆိုရင်ရေဖွဲမြတော့မပြောရဘူးတဲ့ပြောစီပြက်စီပြောမိရကဇက်တိုက်ဇက်တိုက်မုသာကိုပြောမိပြီးတော့နောက်ဆုံးမုတာဝါဒများများပြောနိုင်တဲ့ပြောရတဲ့လူကမလုံရဲတဲ့အကုသိုလ်ဆိုတာမရှိဘူးလေ။မုသာအပြောများတဲ့လူကလေမကျူးလွန်ရဲတဲ့အကုသိုလ်ဆိုတာမရှိဘူး။တနိုင်ငံလုံးတက်လိမ်တာရှိတယ်။အဲဒါကြောင့်မုတာဝါဒအသေးလေးဆိုပြီးအထင်မသေးနဲ့အကျင့်ပါသွားရင်မလုံရဲတဲ့အကုသိုလ်မရှိဘူးလေ။ဒါကြောင့်မလို့အရင်မုတာဝါဒကိုယောသားဆိုဝင့်ခံတတ်တဲ့စိတ်ကလေးနဲ့အနိုင်ယူပြီးတော့သစ္စာနဲ့အနိုင်ယူရတဲ့တဲ့ဗတိသစ္စာတိသောခဝေဩဇာလေးနဲ့ပေါ်စီတက်၍နှွေမြတ်သစ်ပင်ဆေးဘက်ဝင်၏ဂတိတရားတွေသစ္စာတရားတွေတီလာပြီဆိုရင်နှွေမြတ်သစ်ပင်တွေဆေးဘက်ဝင်နေတဲ့ဩဇာလေးနဲ့ပေါ်စီတက်တယ်။ဒါကြောင့်ဘုန်းကြီးတို့ယောမှာဆိုရင်ငယ်တော့စော့ရင်းနဲ့လဲလို့ရှိရင်ခြေောက်တွေဒဏ်ရာရရင်အနာလေးဖြစ်ပြီးကွန်းသွားရင်အဲ့ဒါဘေးမှာရှိတဲ့သစ်ပင်ချင်းကဖုံလေးကိုကောက်ပြီးတော့သိမ့်လိုက်လို့ရှိရင်အဲ့ဒါအနာကျက်ပြောက်သွားအခုတော့အဲ့ဖုံတွေသွားသိလို့မရအောင်မေးခိုင်ဖို့ဝင်နေဆိုတာဖြစ်ကုန်တောမှာရှိတဲ့ဖုံတွေတောင်တစ္ဆာမရှိတော့ဘူးဩဇာတွေမရှိတော့ဘူးဖုံတွေတစ္ဆာမရှိတာမို့လူတွေကတိတစ္ဆာမရှိကြတော့လူတွေကတိတစ္ဆာမရှိတဲ့အခါကျတော့သစ်ပင်ပန်းမှန်တွေဩဇာတွေမရှိတော့ဘူးပျက်စီးသွားပြီဖြစ်ဒါကြောင့်မလို့ဘယ်သူတစ္ဆာရှိရှိမရှိကိုတစ္ဆာရှိအောင်လုပ်ရတယ်မုသာဝါဒပြောတတ်တဲ့အကျင့်လေးကိုသစ္စာစကားအနံ့ရွယ်မဟုတ်ရင်မုသာဝါဒရဲ့သဘောကလေအခုပြောရင်ပြောတဲ့အတွေ့မုသားရဲ့တံပြန်အကျိုးသက်ရောက်မှုကလေမုသားစကားပြောဆိုညာမှုစကားမပြီးသွားမညီဒီပုံညီပါဇက်နှန်းဆက်ကိုစောအိန္ဒြေနောက်ပုံယွန်းဖောက်ဤမုသားစကားပြောတဲ့သူကစကားမပြီးဖြစ်တတ်တဲ့တဲ့သွားလဲမညီမညာဖြစ်တတ်တဲ့တဲ့ပါဇက်တွေလဲနံ့နေတဲ့ခန္ဓာကိုယ်လဲနံ့နေတဲ့ဒါကြောင့်မလို့ဒီကပြန်လို့ရှိရင်ကိုအင်းကိုပြန်ပြီးတော့အမှန်လေးနဲ့သွားလေးကိုစီပြီးတော့ကြည့်ကြည့်လိုက်ပါသွားလေးတွေညီလားမညီဘူးလားလို့သွားလေးတွေမညီရင်တော့အခုဘဝမဟုတ်ပါဘူးအတိတ်ဘဝကမူသားတွေပြောခဲ့လို့ဟုတ်လားဒါကြောင့်မလို့သွားလေးတွေမညီတဲ့ပုဂ္ဂိုလ်လေးသခေါလေးတွေရှိပါတယ်သခေါကိုသခေါလို့ပြောရင်မကြိုက်ဘူးတဲ့သဘောလေးလို့ပြောရတယ်အမှန်ပြောရင်လောကမကြိုက်ဘူးအမှန်တရားလေသခေါ့သခေါ့လို့ပြောရင်ကြိုက်လားအမှန်တရားကအမှန်တရားပြောလို့ရှိရင်ရွာပင်ထုတ်ခံရကြဘူးတော့မို့လားဟောတော့ကရွာတရွာအခုလေးတိုင်စင်ပြပါတော့ဗျာဒီနာရွာတရွာလေးတိုင်စင်ပါတဲ့လူတွေတတိထားအဲ့ဒီရွာကလူအခွားတယောက်ကသိပ်ပြီးတော့အမှန်ပြောတာဗျအမှန်ပြောတဲ့ခါရွာတဲ့လူတွေသာသတာမပြေဘူးအုတ်ချိုရေးမှုကညစ်ပိုင်နဲ့အမှန်ပြောတော့အုတ်ချိုရေးမှုသူ့မုံကျောင်းမရအိမ်မရွာမရှိတဲ့ရာအိမ်မှုတွေကလည်းအမှန်ပြောတော့မုန်းတယ်ဆဲအိမ်မှုတွေကအမှန်ပြောတော့မုန်းတယ်မုန်းတဲ့ကလည်းနောက်ဆုံးအဖွားရွာထဲမှာမနေတော့နဲ့ဟိုးရွာပြင်ဖုတ်လို့ရွာပြင်မှာတဲလေးနဲ့နေတယ်ဒါနေ့တော့အဲ့ရွာပြင်မှာအဖွားတယောက်တည်းနေတဲ့အချိန်မှာခြေထောက်တစ်ဖက်ပြတ်နေတဲ့စစ်သားကဂျိုင်းတောင်းနဲ့ဟုတ်တော့စောင်းပြီးတော့အဖွားရှိလာတယ်အဖွားနဲ့ရင်တွေးချမ်းလေးပါအဲ့ကံစကားလေးပါပြောအဖွားဘာလို့ဒီမှာတယောက်တည်းလာနေရတာရွာပြင်မှာမဟုတ်ဘူးကွယ်အဖွားရွာထဲမှာအမှန်တရားအရန်ပြောတော့ရွာထဲကလူတွေကအဖွားကိုရွာပြင်ထုတ်ထားတာဆိုတော့စစ်သားကစိတ်တူတော့ဒီရွာလူတွေဗျာအမှန်တရားပြောတာတော့မှအဖွားကိုရွာပြင်ထုတ်ရအတော်ဆိုးတဲ့လူတွေဘာညာအဲ့ဒီစကားတွေပြောပြီးတော့စစ်သားကတန်းတောင်းလေးကိုင်းပြီးတော့သူ့ခရီးသူဆက်သွားသူ့အုတ်တော့လေးကအဖွားနားမှာကြံနေခဲ့ရောကြံနေခဲ့တော့အဖွားစစ်သားကိုလှမ်းကုန်
ဲဟဲခြေထောက်တစ်ဖက်ပြက်နေတဲ့ကောင်လေးမင်းဖက်နဲ့မင်းအုပ်တို့ဒီမှာကြံခဲ့ပြီဆိုလမ်းအော်လိုက်ခြေထောက်တစ်ဖက်ပြက်နေတဲ့ကောင်လေးဒီမှာမင်းနာမည်လည်းမသိဘူးလေမင်းအုပ်တို့ကြံခဲ့တယ်ဆိုတော့ဟိုစစ်သားကသူခြေထောက်ပြက်တာကိုပြောရင်ဘယ်ကြိုက်လဲအဲ့နဲ့အကွာယွာမင်းထုတ်ရတာတော့နည်းသေးတယ်လေယွာပြက်ထုတ်ခါတော့နည်းသေးတယ်ဆိုအကွာကိုသူကပုံပြန်ပြီးစိတ်တူသွားတာအမှန်ပြောရင်မကြိုက်တဲ့လောကကြီးမှာတစ္ဆာတရားနဲ့ပတ်သက်ရင်တော့အမှန်ပြောရတဲ့တတ္တိမွေးရတယ်ဟုတ်လားဘယ်သူတွေမမမမပါကိုမမဖို့အရေးကြီးတယ်ဘယ်သူတွေဘလို့ပဲလိမ့်လင့်ကိုမလိမ့်မိဖို့အရေးကြီးတယ်အမှန်တရားကိုလူတိုင်းကြောက်တာပဲအမှန်ပြောတော့ဒါပေမဲ့တကယ်ပြည့်ပင်နိုင်စွမ်းရှိတဲ့လူတတိရှိတဲ့လူကအမှားထောက်ပြနိုင်လက်ခံနိုင်စွမ်းရှိရတယ်အဲ့ဒါတတ္တိရှိတယ်။အဲ့ဒီအသင်လေးနဲ့နေပြီလို့ရှင်ကိုကိုကိုယောသားစွာတိဆောက်ပြီးတော့တစ္ဆာစကားနဲ့အနိုင်ယူနိုင်အောင်ကြိုးစားရတဲ့မြတ်စွာဘုရားရှင်ရဲ့ပေကြီးဆက်တဲ့တော့ကြည့်တဲ့အခါမှာတစ္ဆာပြုထားတာပဲ။ဣဒံမေဣဒံမိသံဃေရတနံပဏိတံဧတေနသစ္ဆေနသုဝတိဟောတု။ဣဒံမိဗုဒ္ဓေရတနံပဏိတံဧတေနသစ္ဆေနသုဝတိဟောတု။ဤမံကန်းသောတစ္ဆာစကားကြောင့်တတဝါရီဘေးရန်ကင်းပါစေတစ္ဆာပြုလိုက်တယ်။အင်္ဂုလိမာလာတော့ကိုကြည့်လိုက်တဲ့အခါကျအင်္ဂုလိမာလာမထေကြီးကသစ္စာပြုတယ်။ဧတေနသစ္စာဝစေနသုတိတေဟောတုသုတိကပတာဤမံကံသောသစ္စာစကားကြောင့်ဒီအမျိုးသမီးကိုဝင်အလွယ်တကူမွေးဖွားပါစေဆိုပြီးတော့သစ္စာပြုပြီးတော့ရေလေးတိုက်လိုက်တော့အလွယ်တကူမွေးဖွားသွားနိုင်တဲ့သစ္စာရဲ့စွမ်းအားအင်္ဂုလိမာလာမထေကြီးအင်္ဂုလိကလက်ညှိုးမာလာဆိုတာပန်းလက်ညိုးတွေကိုဖြတ်ဖြတ်ပြီးတော့ပန်းကုန်းလိုတီကုန်းပြီးထားတဲ့အတွက်ကြောင့်သူ့အင်္ဂုလိမာလာလို့ခေါ်တာလက်ညိုးပန်းလက်ညိုးတွေပန်းလိုတီထားတဲ့အတွက်ကြောင့်သူ့ရဲ့မှုရင်းနာမည်ကအဟိန္တကအဟိန္တကဆိုမငင်းစဲဘူးတဲ့သူများကိုမငင်းစဲတတ်တဲ့သူလို့ဒီလိုသူတို့ဘေဒင်ကိန်းကနန်းရပေးထားတာအဲ့ဒါကိုဆရာသမားအမားနဲ့သွားတွေ့တဲ့အခါကျဆရာကဒါကြောင့်ဆရာတစ်ပါးလွဲချော်သွားကတပည့်အများအပယ်လာ၏ဆိုတာဆရာကိုဘေးကဝိုင်းတိုက်လိုက်တဲ့အခါဆရာကသူ့ကိုအာမင်းငါ့ကိုတကယ်ကြည်ညိုရင်လက်ညိုးပေါင်းတစ်ထောင်နဲ့ငါ့ကိုပူဇော်ငါကျေးဇူးဆက်ဆိုပြီးတော့ပြောလိုက်တော့ဆရာသမားကိုပူဇော်ခြင်းလို့ဆိုပြီးတော့လက်ညိုးတွေဖြတ်ပြလက်ညိုးဖြတ်တော့လက်ညိုးဖြတ်လို့မှမရလူသားတက်ပြီးတော့လက်ညိုးလေးတွေဖြတ်ပြီးတော့ပန်းကုံလေးလို့တီးပြီးတော့ဆရာကိုပူဇော်ခဲ့တာနောက်တော့မြတ်စွာဘုရားရှင်နဲ့တွေ့အမေကိုတတ်မဲ့ဆိုတော့ဘုရားကကြားကဝင်ပြီးတော့တရားဟောပြီးတော့အကျိုးတရားရတော့အင်္ဂုလိမာလာမထေရကြီးယန္တာယန်ဘဝကိုရောက်ယန္တာဖြစ်သွားအဲ့ဒါနဲ့ကိုဝင်ဆောင်အမျိုးသမီးကိုဝင်မဖွားနိုင်တဲ့အခါကျတော့မှအင်္ဂုလိမာလာမထေရကြီးကဖယ်ပြီးတော့လူဘဝမှာနေခဲ့တော့ငါအကျွန်ုပ်ဒီလူဘဝမှာနေခဲ့တော့ငါအသက်တွေကိုဘလောက်ပင်သက်ပင်သက်ခဲ့ညာတော်လဲပဲယန်ဘဝကိုရောက်ပြီးတဲ့နောက်ကံငါးပါးကိုလုံနေကိလေသာကုန်ပြီးတော့ပါဏတိပါဒကိုမလုတော့ပါဘူးဧတေနသစ္စာဝစေနသုတိတေဟောတုသုတိကပတ္တဣမံကံသောသစ္စာစကားယံတတဝါရေဤအမျိုးသမီးကိုဝင်အမျိုးသမီးအလွယ်တကူမွေးဖွားနိုင်ပါစေဆိုပြီးတစ္ဆာပြုလိုက်တော့အဲ့ဒီရေလေးတောက်ပြီးတော့မွေးလိုက်တာတစ္ဆာရဲ့ဆွမ်းအားချက်ချင်းကျိုးပေးတာဒါကြောင့်မလို့ကိုဘဝမှာလည်းပဲကိုကိုတစ္ဆာပြုနိုင်အောင်ကြိုးစားရတယ်ကိုကိုတစ္ဆာပြုနိုင်ဖို့အတွက်ကိုတန်တန်မှာနေ့စဉ်နေ့စဉ်ကုသိုလ်ကောင်းမှုလေးတစ်ခုကိုအမြဲလုပ်နိုင်အောင်ကြိုးစား24နာရီရှိတယ်5မိနစ်လောက်ပဲကုသိုလ်အတွက်အချိန်ပေးနိုင်တယ်ပြီးပြီဟုတ်9မိနစ်တောင်မပေးတဲ့သူတွေရှိပင်ပန်းလို့စေဖရဥသုံးချင်ချပြီးတော့အိတ်သွားတယ်အများကြီး24နာရီမှာကုသိုလ်အတွက်ပုံမှန်အစိုင်းနှကန်လေးတောင်မှာ9မိနစ်10မိနစ်မပေးနိုင်ဘူးလို့လုံးမလဲအဲ့တော့ဘာပဲဖြစ်ဖြစ်ဘလောက်ပဲအပန်းနေကြီးကြွားစေဘလောက်ပဲအလုပ်တွေများပါစေနေစဉ်နေစဉ်မနေ့ပိုင်း9မိနစ်လောက်နမောတတ္တသုံးကောင်းတဲ့ဘုရားရှိခိုးတရဏဂုံလေးရအောင်ဆောက်တည်မေတ္တာလေးဆက်တဲ့ချက်လောက်ပို့လုံစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေအများဆုံးကြာရင်5မိနစ်ညာအိယာဝင်ကနေဘလောက်ပဲပင်မန်းပင်မန်း5မိနစ်လောက်အချိန်ယူနမောတတဗုဂဝတ္တောအရဟတောသမ္မာသမ္ဗုဒ္ဓတ္တသုံးကောက်ရွတ်စွာဘုရားရှိခိုးဘုရတရဏံကိစ္ဆာမေဓမ္မတရဏံကိစ္ဆာမေသံဃတရဏံကိစ္ဆာမေတရဏကုံလေးယူလုံစုံများစွာတတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပါယံမေကင်းစင်ဝေငြိမ့်အေကြပါစေအဲ့လိုမေတ္တာလေးပို့5မိနစ်မနက်9မိနစ်ညအိယာဝင်ကနေ9မိနစ်မနက်အိယာတ9မိနစ်အဲ့ဒီလိုနေ့စဉ်နေ့စဉ်အစိဏကံလေးဖြစ်အောင်လုပ်6လတစ်နှစ်တစ်နှစ်မှမပြတ်ဘူးခရီးသွားရင်လည်းပဲကားပေါ်မှာခရီးသွားရင်လည်းပဲရောက်တဲ့နေရာမှာ
အဲ့ဒါလို့လေမပြက်အောင်9မိနစ်10မိနစ်အချိန်ပေးပြီးလှုပ်တတ်တဲ့အကျင့်လေးရှိလို့ရှိရင်6လတစ်နှစ်ကြာလို့ကို့မှာအခက်အခဲတွေတခုကြုံလာခဲ့တယ်ရှိတော့ဒါပြီးတော့ဒီပဲချင်းပဲရွယ်ကစားပြီးတော့မနက်ပိုင်း9မိနစ်ခန့်ညပိုင်း9မိနစ်ခန့်နမောတသနဲ့ဘုရားရှင်ကိုယ်တော်ရဏဂုံးဆောက်တည်မေတ္တာလေးပို့ပြီးတော့နေ့စဉ်နေ့စဉ်ဝတ်မပြက်အောင်အာစိန်နကံကုသိုလ်အဖြစ်လှုပ်ခဲတဲ့ကုသိုလ်ကောင်းမှုအစဉ်ရှိခဲ့ပါသည်ဧတနာသစ္စာဝဇ္ဇနာအိမံကံသောသစ္စာစကားယံသူတိမေဟောတုတပ္ပရာတပိရောဘေယံကိမာစေဆိုသစ္စာပြုသူတော်ကောင်းနေဒီတိုင်းမနေဘူးသိကြပေါ့အောင်မြင်မယ်အမေရေဖေရေအတွက်လည်းအဲ့လိုသစ္စာပြုနိုင်အောင်ကြိုးစားသစ္စာစွန့်အပ်သည့်တိတ်ထက်တဲ့ဂတိသစ္စာတည်တော်ကာဝဲဩဇာလေးနဲ့ပေါ်စီတွေ့ရင်ဉာဏ်မြတ်သဖြင့်ဆေးဘက်ဝင်၏အဲ့လိုမျိုးဖြစ်နေအောင်ကြိုးစားတာကြောင့်မလို့ကိုယ်ကိုနေစဉ်နေစဉ်သစ္စာပြုနိုင်အောင်ကိုယ်ကိုနေစဉ်နေစဉ်ကုသိုလ်ကောင်းမှုလုပ်ငန်းလေးတွေအာစေနကံဖြစ်အောင်လုပ်ပြီးတော့ကိုယ်တန်တဲ့မှာရှိနေတဲ့အလွဲတကူလိမ့်ညာတတ်တဲ့မုသာဝါဒကိုယုသစွာဝန်ခံတတ်တဲ့စိတ်ကလေးနဲ့တည်ဆောက်ပြီးတော့သစ္စာစကားတွေပြုပြီးတော့နေနိုင်အောင်ကြိုးစားအဲ့ဒါဗုဒ္ဓအလိုချက်မုသာဝါဒကိုအနိုင်ယူနည်းပဲတဲ့ခဲဆိုကြည့်လိုက်လိမ့်ညာမှုများထိုသူအားသစ္စာစကားဖြင့်အောင်ရမည်လိမ့်ညာမှုများထိုသူအားသစ္စာစကားဖြင့်အောင်ရမည်လိမ့်ညာမှုများထိုသူအားသစ္စာစကားဖြင့်အောင်ရမည်အလိကဝါဒိနမောမမလိမ့်ညာပြောဆိုတတ်သောသူကိုသစ္စေနအမှန်သစ္စာစကားဖြင့်စီနေအနိုင်၍အောင်နိုင်ရ၏ရဲ့လို့ဘဂဝါဘုန်းတော်၆ပါးတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်းဘုရားအလိုချအနံယူနည်းသည်သူများကိုအနံယူဖို့မဟုတ်ဘူးတဲ့ကိုကိုအနံယူဖို့ကိုသနမှာရှိနေတဲ့အမြတ်တော်သားတွေကိုမေတ္တာနဲ့အနံယူဖို့ကိုယ်တဏ္ဍာမရှိနေတဲ့မကောင်းတဲ့အမှုအကျင့်တွေကိုကောင်းတာလေးတွေနဲ့အနိုင်ယူဖို့ကိုယ်တဏ္ဍာမရှိနေတဲ့ဝင်တိုတတ်တဲ့စိတ်ကလေးကိုစွလွန်နိုင်မူဒါနာအနဲ့အနိုင်ယူဖို့ကိုယ်တဏ္ဍာမရှိနေတဲ့အလွယ်တကူလိမ့်ညာတတ်တဲ့စိတ်ကလေးကိုယုသသောဝင်ခံတတ်တဲ့တစ္ဆာစကားနဲ့အနိုင်ယူဖို့ပဲတဲ့အဲ့ဒါဗုဒ္ဓအလိုချအနိုင်ယူနည်းအနိုင်ယူနည်းဘယ်နည်းလဲဘုရားအလိုကြအနိုင်ယူနေလေးနေကိုလက်တွေကျင့်သုံးနိုင်အောင်ကြိုးစားရင်ကိုယ့်ကိုအနိုင်ယူနိုင်တဲ့သူတော်ကောင်းများဖြစ်ပါစေလို့ဆန္ဒပြုရင်ဘုရားအလိုကြအနိုင်ယူနေတရားဒီမှာပဲပုံပေါ်သွားပြီဖြစ်တဲ့အတွက်ကြောင့်ဥပမာလည်းပဲစောင့်နေပြီဖြစ်တဲ့အတွက်ကြောင့်တရားဤကုံအဆုံးသတ်ကြစို့ဇယံဝေရပတဝတ္တိဒုက္ခံသေတိပရာဇိတောဥပါဒံတော်ဒုက္ခံသေတိဟိတဝါစရပရာဇယံဇယံအနိုင်ရတော်သူသည်ဝေရံယံကိုပတ္တဝတိတို့ဘောစေဤပရာဇိတောရှုံနေသောသူတိကဒုက္ခဆင်းရဲစွာသေတိနေရတတ်ပါပေသရပရာဇယံအနိုင်အရှုံးကိုဟိတ်တဝါဆွန်ထားတဲ့သူတွေကတော့ဥပါဒံတော်ကိလေသာအပူငိမ့်တဲ့အတွက်ကြောင့်ဒုက္ခချမ်းသာစွာသေတိနေရတတ်ပါပေရဲ့လို့ဘဂဝါဘုန်းတော်၆ပါးတင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်အဝေါ်စာကရုဏာရှိတာပညာအပြင်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေသတည်း